ချဲဟိုင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် NK Storybook Channel ကနေပြီးတော့ပရိသတ်ဒီအားလုံးကိုပြန်လည်လို့ကြိုဆိုပါရစေ။ဒီနေ့မှာပရိသတ်ကြီးကိုရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့မမတတာမောင်ရေးသားထားတဲ့မင်းတယောက်သေးတာဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုရွေးချယ်ပေးထားတာဖြစ်ပါရစေ။ပရိသတ်များရှင်ဇာတ်လမ်းလေးမစသေးခင်မှာတော့အရင်ဆုံးချစ်တဲ့ရဲ့ NK Storybook Channel လေးကို Subscribe နဲ့ Notify Bell ဖြင့်ပြီးတော့အားပေးသွားဖို့အတွက်ပရိသတ်ကြီးကိုတောင်းဆိုချင်တာဖြစ်ပါရစေ။ကျေးဇူးပါဒါဆိုရင်တော့ပရိသတ်ကြီးအတွက်ကိုခြေထဲဇလန်းလေးအခုပဲစတင်ပြီးတော့တင်ဆက်ပေးပါတော့မယ်။မမတတာမောင်ရေးသားထားတဲ့မင်းတယောက်သေးတာဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ကိုဘဝတသက်တာမှာဟိုရှင်ကရောအခုရောနောက်ဘဝအတွက်ပါဆွဲလန်းမြင်လို့စွာချက်ခဲ့တဲ့မင်းကလေးကမင်းတယောက်သေးတာရှိရပါချို့။မင်းနန္ဒတစုံတယောက်အတွက်နဲ့စိတ်တရားရခဲ့ပါတဲ့မင်းကလေးအပေါ်မှာအသက်ရှူနှုံးနဲ့ထတ်တူထမ်းမြခွဲမရအောင်ချက်မိသွားလိမ့်မယ်လို့သူလုံးဝမထင်ခဲ့ပါမင်းကိုကိုယ်အသက်လိုတန်ဖိုးထားပြီးချက်ခဲ့မိတာပါချို့ညီထွက်တာလူတယောက်ပေါ်မှာကိုယ်စိတ်နှလုံးသုံးပါးစလုံးနဲ့ပုံချက်ခဲ့မိတဲ့ကျမအတွက်နောက်တယောက်ကိုထတ်ချက်ဖို့ဆိုတာကဘလို့မှမဖြစ်နိုင်တဲ့ကိစ္စတရက်ပါရှင်နှန်းချို့ပရိသတ်များရှင်ဇာတ်လမ်းလေးကတော့သုံးပွင့်ဆိုင်အချက်ဇာတ်လမ်းလေးဖြစ်မယ်ထင်ပါတယ်ရှင်။ Okay ဒါဆိုဆက်ပြီးတော့ခြေသေးတို့အတူတူနားဆင်အောင်ပါနော်။ Taxi ဘောဆင်းပြီးကားကကိုရှင်းပေးလိုက်ပါတယ်။ကားကိုပြန်မှတ်လိုက်ပြီးတော့ Coffee ဆိုင်ဘက်ကိုမျက်နှာမူလိုက်တဲ့အခါမနက်ခင်းလေးပြေကကျမမျက်နှာနဲ့တကူလုံးကိုဖြတ်တိုက်သွားရင်စောင်းလေ area ကကျမရှင်ကိုမအေးများစေဘူး။မျက်စိကိုစုံမိတ်ပြီးတော့လေဘူးကိုမှုတ်ထုတ်လိုက်မိပါတယ်။ကိုကိုကိုအချိန်ပေါင်းများစွာမေးခဲ့ပြီဖြစ်ပါလျက်အခုချိန်ထိစိတ်ကဒုံဒုံမချပြတ်သေးဘူးညချွတ်တာကိုတကယ်ချက်ပါရဲ့လားအဖြစ်အမရှိဘူးသို့တော့26နှစ်အရွယ်မိန်းမတယောက်အတွက်ဒီလိုမျိုးလူကငင်းပယ်စရာအချက်မရှိတော့မို့ခေါင်းငိတ်လက်ခံရုံသာရှိတယ်။ဖြချင်ပါချင်တဲ့အရွယ်မဖြစ်ချင်တော့တာဘာကြောင့်လဲမျက်နှာကို cream puff ပါပါလေးသာပုတ်လာတာမို့ခက်ပြောင်ပြောင်သာဖြစ်နေမိတာဒါဖြစ်အဝတ်စားရောတတောင်တတာရှိစေဖို့အသက်ရှူချောင်စေဖို့ခက်ပွားပွား blouse ကိုသာပြီးစလွယ်ဝတ်လာတာပါ။စပင်ကိုခက်တူတူရှင်းရှင်းမြတ်ထားပြီးတော့မိမဆန်တဲ့ဟန်ပန်တွေမရှိသလောက်ဖြစ်နေတဲ့ဒီမိမကိုဘာကြောင့်များသူကချေရတာလဲ။ကိုဒီမှာချိုးညက်ခင်းဆက်စပွင့်ဝိုင်းရနေလက်ထောင်ပြလိုက်တာကြောင့်ဆိုင်ထဲကိုဝင်မဲ့ခြေလမ်းကတုံငနေရက်သွားပါရယ်။ညီထွက်တာတို့ကတော့ထုံးစံအတိုင်းတက်ရက်ပြီးတော့ကြည့်ကောင်းနေတာပါ။သူပုံစံကိုမြင်လိုက်ရတာနဲ့ကောင်မလေးတော်တော်များများသဘောတကျနဲ့ကြည့်တတ်ကြရင်ဂျန်တယ်မန်အသေးစားလေးနဲ့ချောမောခန့်တယ်နေတာမဟုတ်ပါလားကြားပြီလားသိမကြသေးပါဘူးချို့ရဲ့နိုင်ဝက်တော့ပဲရှိပါတယ်နိုင်ဝက်တဲ့လားကျမအလေးတော်ကတော့15မိနစ်တောင်သီးမခံနိုင်ခဲ့တာဒေါသတွေထွက်ခဲ့မိတာအော်ဟစ်ပေါက်ကွဲမိခဲ့တာတဲကြီးမဲကြီးငိုကြွေးခဲ့မိတာတွေရဲ့အဆုံးသက်ကဘာများလဲကြံရစ်ချင်းဆိုတဲ့အရာကိုကျမဘဝရဲ့စာမျက်နှာထဲမှာဆွဲထုတ်ပြီးတော့ဖျက်ပြလိုက်ချင်တာအမှန်ပဲဖြစ်ပါရင်ချိုကြာသွားရင် sorry ပါရပါတယ်ကိစ္စမရှိပါဘူးချိုဘာတောက်ချင်လဲ coffee ပဲလားဆွဆွမြဲမြဲတောက်ခဲ့တဲ့ coffee ကိုတော့မပြတ်နိုင်ဘူးဘိုးလေးနေ့လေညနေညအိတ်ခါနီးအထိအမြဲတောက်တက်လုံးလို့ coffee ဆွဲနေပြီဆိုပြီးတော့မမတတိပေးတတ်တာcoffee ဆွဲတာကအသေးကွဲတာလောက်မပြင်းထန်တာမမတိရဲ့သားနဲ့ပြောရတယ်လို့ coffee မှားပြီးချိန်တဲ့အထိဘာမှမပြောသေးပဲဒီအတိုင်းထိုင်နေမိကြပါတယ်တွေးဖို့ရာခေါ်တာကကျမမို့ဘာပြောမှလဲဆိုပြီးတော့သူကမမေးဘူးတစ်ဖက်သားပေါ်မှာစာနာနားလည်ပြီးနိုင်စွမ်းရှိရကိုကသဘောကျမိဆုံးအချက်ပါပဲညီအမှန်ဆိုကျမကသူ့ထက်အသက်5လကျော်ကြီးရဖြစ်ပါတယ်ဒါပေမဲ့ရွေတူလိုလိုပဲတရင်တနည်းပြောတာကိုသူကသဘောကျတာကြောင့်ဒီလိုပဲခေါ်ပြခဲ့တာပါသူ့လို့သူ့နေရာမှာလူလေးစားခြင်းခံရပေမဲ့ကျမနဲ့တွေ့ရင်တော့သူပိုင်ဆိုင်ထားတဲ့အရှိန်အဝါတွေကိုဘေးဖယ်ထားပြီးတော့တငယ်ချင်းတွေလိုပဲပြောဆိုဆက်ဆံပြတာဖြစ်ပါတယ်ပြောမယ်တပြင်းကိုရှိုက်ထုတ်လိုက်မိပြန်ပါတယ်အပြေပြေးရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီနေရာကိုရောက်လာပြီးတော့မှဘာမှမပြောပဲပြန်မိရင်တော့မမဆူတော့မှာပဲရှင်နေမှာရှိခဲ့တဲ့သူ့ကိုစက္ကန့်မလတ်သတိရနေတော့မို့ကျမကိုကျမမုန်းနေမိတာဗန်နနစ်တောင်ရှိခဲ့ပြီလေကြာတော့လေလွမ်းဖို့မိတော့မှာပါဆိုပြောတော့ဖြစ်အလွယ်လေးပါပဲလက်တွေမှာတော့မုန်းဖို့ခံနေပါတယ်ချိုး
ยองเลี้ยงจะดีเนี่ยเท่าป่าเลยตัวเมียวันนี้อ้าหน้าสอนเนี่ยเปลี่ยนจิตไม่มีบ่อยเช่นอ้าหน้าจะเนี่ยเนเน่ลีมาไม่ได้ใส่เหล้าข้าจ๋าจะมากูจะมาเลี้ยงยาในไม่บีหลังลูกแต่เดี๋ยวเว้ยไม่เจงอ่ะมาเปล่าตาบ่อยเอชื่ออุศราบอกว่าจะได้ตามมาอันนี้ไม่ยานในจะตามยาละทีนี้ที่ใจใส่เนี่ยเฉยตัวเนี่ยจะได้ยาวเปลี่ยนสีสาสาอันที่เพื่อเรียสาอันเมื่อเดียวที่เช่นเนี่ยมามากะเอาหน้าเทมาว่าตีนี่ละไปเจ้ามาเลย ยูยูมูมูเช็ดเจ๊ยูเอ็มยูมาหอบเองเนี่ยเอชวีเอลเจ๊แต่เนสเซตเนี่ยมาปัจจามาอูซงจีปัจจามาอูซงนั่งลงตาปัจจามาอูซงเชียงคงด้านเนี่ยปัจจามาอูซงเอชโก้ปงบีบีโอเช็คเคมีดาวะเซจูโกดงเนี่ยเช็คเคจาร์เนี่ยจมารูดูนักกูดันดีกูตัวเบ้พิวชับยาสีเบียเคราพยาบาลเองเจ้าจารีปีไหนน้าละเดี๋ยวสามีมารีปีไหนน้าเมียจารีจะเกิดอะไรมาหรอ เนเน่กะกะเช็คเคเร่จะมาอบอมาตัวตัวสาวเผาเคราไม่เข้าบ้านอ่ะเช่นสุราเนี่ยมาป่าวเองอากาศตัวตาสุเรอเช่แมนเดียวจะมาตีชิลายาเล่เทียบไปนี่รู้จะเนี่ยพี่โอจีจะมาไปไหนฮะโชว์จะไปแม่สกังสับยอมมาโมตัวเนียนจะตัวไปด้วยที่แม่รู้พี่โอจะไปแม่ ไม่มารู้อินทรีช่วยไปลงมายาสุเรศกับปงกูเขาเนี่ยมาอ๋อนั่งลงด้านในมาว่าสวยเมียนี่อาโม่เพียวเพียวลงมายาอุลิช่วยอยู่ลีตาเช็คเองเพราะว่าแรงอ่ะมาเพียวผิวแก่ละแม่ไหมเสียงกูว่าเนี่ยพี่โอเช็คเองไม่ได้จวกกูนั่งด้านสุเรียาอ่ะจะมาเย่จะกูลงกูพีเตอร์เช็คเองอะไรเทียบไปอันนี้ซงนี่เสียเช็ดเดียวจูบยอดจริงหรือไรวะนี่ฮะใช่ไหมพี่ว่าจู นับไปเจ้าก็เดียวมาเลี้ยงยาจีมาพงกวยจีตัวสักกันเองเกาหลีเปล่าไหมตัวสักกันเองเกาหลีเปล่าไหมแต่พอดูได้ละแล้วก็มาอาคาขึ้นใจใส่น้ำอยู่กิซ่าจงน้ำอยู่ช่างเลยรู้ไม่ยากเนี่ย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 หรอดีมุดาวาลาแกงกูจูหลุนจะมาดาเพียบไปตัวเด็กขึ้นรถไปไหนเนี่ยใจดำอยู่ดาเพียบแต่แม่รู้ไรเงาหน้าเละท้าไปแต่เพียบจะมาในประเทศแค่ตัวเขาจะมาเลี้ยงพงกวยทารามอยู่ชิเกะปัตละชิเกะไป แล้วเจ้าผู้ที่ชีวิตพี่รอมาเนี่ยเจ้าเจ้าพี่แค่บาลีเนี่ยตัวมุเลซายะด้าตัวสามีเจ้าเนี่ยนี่จะอาศัยละเลี้ยงยาเจ้าแม่มาหอบบาละโอเคลูกมาเลี้ยงตามมาเช้าด้าช่วยเจ้าเศรษฐีใครสิยามอยู่ชิเกะกูรายตีมาปีจะนำอยู่เวสุบาร์ร์อะไรก็กูจะว่านี่จะเสร็จมาหอบเบียวใครเลยพี่บาร์ร์กูน่าเลยบาร์ร์โอเคในวันนี้ด้วยเจ้าลูกเช่นเนี่ยข้ามอยู่ ฟงซาจามิวอาศัยมาเปลี่ยนผู้บริหารเปลี่ยวมาเอเกลูน่าจะรำมิวเชียนเลยอาจจะนายส่งตีแขนไปยังไหมโอเคเพื่อใจนับไปตรงเปลี่ยวมือเปลี่ยวสูบไปเพื่อเพื่ออันนี้ใช่ไหมเพื่อเพื่อมันนี่ใช่เปลี่ยวมาไหมอยู่เลยเปลี่ยวไปยังไหมแต่ตีมามาลีฮาซาใส่เท้าคู่ไปอ่ะก็ยังมาเปลี่ยวรำมิวมาเล่ายาวเก้ามีนับไปเลยเดี๋ยวทารีเปลี่ยวว่าชอบมาตัวอู้สี่แกนจะดีแต่เราสี่เปลี่ยวเปลี่ยวนี่อาจจะมาใส่มาสูบเรื่อยละ แต่แกส่วนนั้นซีซ่าจะนอนไหนลูกจะเจอวิบันจะไม่ส่วนเลยชาในบาลีเนี่ยตัวซีชีในเนี่ยแกเลี้ยวกิวจะใส่กูตาไปเนี่ยเสียเวมูเวล่าซีชีตีแค่ในส่วนจีมาลงมาเลยเดี๋ยวก็จะบอกมาจุยแต่ไม่ที่จีฮะจารอมาเลยน่าจะบอกเลยชัวร์เลยชุดตัวว่าพี่มารอแล้วไก่น่ะไปคงพัดตาพันยารอใช่มาบอกจารอมาพี่บุชัวร์สุดละ แล้วมาเช็คเองการละจุยมาซีจอรามิโอวะโอ้จ้าละโน้ตโปรเบลมแต่พอดูเลยนั่นเป็นไงชีเดียบอกเลยใช่ไม่ใช่เนี่ยคุณทับอย่างไรพี่ป่านนี้โน้ไอเราไม่ยึดสบายเนี่ยสอรี่วะสกามาเปล่าเราขนาดไหนเนี่ยคันนี้กาแฟอยู่ตัวไรจ้ะใส่เพียวสบายไหมไอ้ยาตาชิยาวเพียวทาตาไปกาแฟสุราเนี่ยลิมวยไปอ๋อไอ้ยาตาคาเซนเซนชิมาดากาแฟสตาร์วะแต่พี่ชูเชตัวอ๋อ ข้าเส้นเส้นเนตเตอร์เจ้แมงกะลิโอชูมีอะไรเช่นนี้เนี่ยชุดสีแก่ละมองดีสักสักสีแก่ละนาจีบีอ๋อสีน่ารักก้าวเส้นตามมาไม่ยาวรอบุนั่นแม่มาจ้าเจ้ลูกมาด้วยเจ้เนี่ยตัวเจ้าเหนียวเส้นซาดีรอรำอยู่มาเพี้ยเช่นเอาข้าก็ดีดีสีแก่ละอาจจะจีโร่ไม่ยาจีเลยเว้สู้ๆเปลี่ยวเลยเปลี่ยวจับสีอ๋อที่กบ่าวมาน่าเท่าเจ้เปลี่ยนกูมาส่งเจ้าละแม่แม่เพี้ยไป ชูบอกมาสิเปียนิงวยาเว็บเพี้ยเพี้ยชูเธอบุบยอดเชียร์แม่ดูสิลายแม่เพี้ยเพี้ยมาเกวมาเว้แม่ใจยูดาสวาเปียวสิจันเนฮะชูยา
Banging she yalip yawes rao, Namunama piazamanani. She's a poor mammy and amyatara, a sam hope we met. Two bomb limazane, the sap of poker am you, a pimacan I lova. Do gowning yane, Lunges yawimo, queyama, tapon cos yamalo, Bina balema, draper daldari shinidalo, Ketocho nes mariale, and yai shinidam hobala. To my sound, I met a queen in your machine, darling. Leap ya alone, so she says an ammo. Tis a gow, tape you up your dab, your body. This are sound deep beyond Yonzizwa. Let Dre be carried to do yet, Liu Wakisao. Nemian go drink a ammo. Pay out daddy our goma. Say now, we are don't need your gala adrema. Tetsipo, Tayan combo, pure shrimp, gaysas rarigo. But the kuma say tail machine. Dinner, mamma, she nipped the care and you, you take a balo. Mamma negoes or Bionon Loda, since I so peck it in Tabari. Churuki Sama, Luji can get a new PLA. Now so Luci, so nine boat dress, since I'm Ellie. A to the pit, to let him get a neat dress. Now da, oh, Badazon de Yama, to Mayazanobe. Below, to a coup your air, chow checko, need the bodu namela. They tap Yansen Ladiba. Yotin it, ya, go, Mari. จับพี่ชัวชัวนี่จังสูมยอนเล่นทาราโอชัวและแข่งบีบามะฮะวันตาไล่จ่าชัวยาฮู้รูมเบอร์4ซอรี่ซอรี่วันตาตัวลูกซีลตัวราวะสเวทมาเดินทางจะมาเล่นกูเล่นไปอ่ะสู้กันนะโมที่ไปไล่เจ้าค่ะตัวเช็ดเช็ดเมย์ลูกไปไล่ไปยังวันนี้มาบ้างไหมกันนักแข่งสูมาวะตัวยันเนี่ยเป็นเราที่เพื่อนชนีเอสราโอตีตาในสิบไป นอกจากนั้นแล้วถ้าจะสงสารชินายบามาล่ะแต่ยังจะต้องชินีเรนนั่งลงด้านนี้นี่อีกประมาณเก้าเนี่ยไม่เกี่ยงอ่ะสี่จุดมาไม่น่าบูบีอ่ะอาณาไม่อยากรอแม่แม่เพียบไปจีซูบิวบิวพิวเซนส์ว่าทับยอดเช็คเป็นไปเลยว่าชุดอาเจเน่พิมพ์พิวบิยาซีเลยสาเจเน่เก่งวิบิยาซีอาณาที่อาเจเน่เล่นลงด้านอ่ะแต่ยังกูนี่เย่เช็คเช่นเน่พิมพ์มากูได้ในมาซีด้า ลูกเดียวบอกมากูเส้นนั่งลงตรงมาจะลงเนี่ยปงเชื่อมีเดจะมาจ้ะแล้วเดียวกูถ้าเชื่อพูดสุราก็ปลุกมาไม่เพียงไหนเนี่ยกี่สายเยอะบ้างยอมเล่นเจ้าจีจีมาทายรอดแล้วน่าวเชะงูจุยเจมิวน่าวเชะนาเจนเจมิวน่าวเชะเชนาเจนี่เนี่ยน่าวเชะน่าวได้ยารีฉันนั่งชูเทมาทับยอมไม่เอาปาจีเนี่ยลูกเบสู้เจ้าไม่เอาเลยเชื่อไป อีชูแค่ไหนนี่พี่อ๋อลีชงยันต์เชนี่ยีชงนี่ได้จ้าบีโม่ปีตาไลไปที่จ้าลงในส่วนอ๋อมามีเอ็ดรีเบดังโก้จ้ารอมาเอ็คแอมเบรนพ่อการนี่พี่อ๋อแล้วพี่อ๋อจีไลเจ้าเข้ามาเชนเอโอเวลาเอ็กก้าจ้าพี่อ๋อมีตัวไปวันเกิดมาเช้าลาวีตายมามีอดังโก้จ้าพี่อ๋อในจุดที่เส้นอะไรตาวน่าจะนำมาเป็นเจ้าเท่านี้ตัวเราเนี่ยเสียงมาจ้าวันยูอาร์มาจูบีเม่สิ่งที่อาจจะเจ้ากูตัดไปอุเน่มามาจวนนี่พี่โม่ เทคนิคส่วนนี้เนาะว่าสิบยี่ปีโอ้ตัวแทนกูชาวลาจะตามโอ้น้าบัวอะไรแม่แม่เพี้ยไปน้าบัวไปเนาะยังสิเล่นเอาอย่างออกมาแม่แม่เพี้ยจริงกังลีลาวาวีซึ่งเราสิบลูกพี่เนี่ยเลยลีกาเนี่ยเส้นลายเนี่ยแต่แล้วพี่เราอยู่ไรจริงที่มาการอ๋อพี่อาทิตย์ยานเนี่ยชาวลาไปอ๋อสกาวเป่าเป่าเป่าเอาพี่เรามาเว็บเพี้ยไป จะทำอะไรอยู่ตัวมีใจจ้าสวยมีวิมวะก็อุบาร์อ่ะเจ้าหน้าเนี่ยชีสาวชาไลจ้าแม่แม่เพียบไปกูไหนจะหนีไปเหรอจ้าโซโรมาละนายจูดีเซนทาราแม่มาอ่ะกูจินสาจะมาบอกเฮ้ยล่ะสอรี่ฮะโอ้งาตีจะน่ารีชิโลลาเกล่ะถ้าพี่เลยฟงสบิโอไม่เอาบอกอ่ะนี่เบียวมาละนี่เนี่ยน่าจีบิโอมาไม่มาบอกอะไรมาตีจะมาโมชาวลาบอกที่มาจ้าปะคงจนจะไล่ไม่ ที่มาจากจ้าเรียนในกูปอมาเนี่ยน่ากูไม่รักซีจ้าเจ้าหน้าแต่ในยามยาราอุดรจ้าจ้าในยามดามชิวยูมูเชตเอเยเล่มาฮอบบาเวเน่กูปอมาโรมาจ้าจ้าลิโอชิมิยาเล็บยาคาบิโอเตเต้ลูกบาเวกาแฟต้องเมซูไลเคลีกาแฟอาเยี่ยมจีอามามาจ้าเยี่ยมจีเบเม่จ้าจ้าจ้าเยี่ยจีเดจีเซ่เอเมเร่ตู้ตัวบ่จีเบ เอเดมาฮอดามูเอเกมาดูดกันเอ็มแคมเน่ทำไมสาเกนสิโอเบอุสังบิโอขอเกลัยปารอเร่เอโยลารายมามิโอโนเซสกามิโอตาบิโอบิโอจุนยี่กิสาโอตาตูเนจูจิจิใจเมนจิชีเอมามาเกบิโอปาพี่ลาบิโอมิเลมะปาพี่มาเลอะคูฟงเลมัสเซมัสซิชเลมะปูเนงาโอเดนเข้าทาราจาวีปาตาบอเลโลเมบิอาบิอามาอาโลนิมาบอ
မအားစရာလားအတိတ်ပဲမရှိရငါလဲအလုပ်တစ်ဖက်နဲ့ပဲလေအားလက်တဲ့အချိန်ဘမှရှိလို့လဲလူချင်းမတွေ့နိုင်ရင်တောင်မှအတန်လေးတော့ပေးရမှာပေါ့သူနှကောင်းရှုံလိုက်မိတယ်ခရီးထဲမှာနှက်ထားတဲ့ကော်ဖီခွက်ကိုခွက်ထဲကိုငဲထည့်ပြီးတော့တကြားနှဲငယ်ထည့်ပြီးတော့လို့ပါရောပြီးဖြောင်းနေမိတော့ညာမမကတော့အခုချိန်ထိရှိမှရှိရဲ့ပကံပြားပေါ်မှာမောက်ထားတဲ့ခွက်ကိုတောင်မှမလန်သေးဘူးအသက်30အရွယ်အပြိုကြီးမမရဲ့အခြေရာသူ့အဖျားခတ်တာတော့မကောင်းဘူးဟဲ့ဒီလောက်ပြောနေရတာနည်းနည်းပါးပါပြောဦးမှာပေါ့ဘာပြောရမှာလဲကျွန်တော်ကခရခင်ရှင်မမဟုတ်တာကိုဦးကနင်းစီနေရပဲဟာကိုဦးကကိုဦးညီထုတ်ကညီထုတ်တာပဲဟာဘာမှမဆိုင်ဘူးတခါလေးမိတ်ဆက်ပေးလိုက်ရုံနဲ့ပြဿနာဖြစ်တိုင်းလူကိုပဲဆွဲဆွဲထည့်နေကြတော့မမိုက်ဘူးဘာအမကိုအဲ့လိုပြောစရာလားနင်တော့လားလူဆိုတာဟိုကိုပဲသူပဲမျက်မျက်တတတွေးပေးတတ်ရတယ်ဗျမမဘက်ကကြီးပဲအမဲဒီလိုမျိုးတပူပူတဆူဆူလုပ်နေတာဟိုဘက်မှာဘလောက်စထရက်ဖြစ်မလဲမမစဉ်းစားကြည့်လေချက်တာဟိုဟဲ့ तू อ่ะအဲ့လိုပြောလို့လားလှောက်ချလိုက်ပြန်ပြီမောင်ဖြစ်သူရှိမှပြောတဲ့မပြောတဲ့မစင်စားပဲနဲ့ပြောချလိုက်တာမိစပယ်တို့ကတော့ပြောလိုက်ရင်ပွင်းပွင်းကြီးပါပဲအင်ဂျူရီသိက္ခာတွေဆိုပြီးတော့အချက်မှာထဲမထွက်တတ်တူလည်းဖြစ်ပါရင်လက်ရဲနှုတ်ရဲဒီအမကိုတော့ तू လက်လံပါရင် तू ကတော့ဖွင့်ပြောမလားဘေးမြင်တဲ့လူတိုင်းသိတာနေရပဲဥစ္စာနေမညာပဲအမှန်တိုင်းပြောတော့ခန္ဓာကိုယ်ရှိတ်ကိုင်းပြီးတော့မေးလိုက်တာကြောင့်ထိုင်ကုံကြောမီကိုသူမိပြီးတော့ရှောင်လိုက်ရတယ်။ကိုဦးလည်းဒီလိုပုံစံမျိုးတွေကြောင့်အမဖြစ်သူကိုလက်နေရပဲထင်တယ်။ဒီလိုမျိုးအခွင့်အရေးယူတဲ့ယောက်ျားမျိုးနဲ့တွေ့ရင်တော့ဒီချိုးမျိုးကအန်တရယ်ပဲဖြစ်ပါရင်။မောင်နှမတွေဘာဖြစ်ကြပြန်ပြီလဲ။စပယ်ကဒီနေ့ off မို့လား။မဟုတ်ပါဘူးအန်တီလေးရဲ့ဟိုသွားစရာရှိပါတယ်။ဟိုတည်ကျင်တာလေးရှိလို့ဝင်လာတာ။ထမင်းစားသွားပါလား။ဟုတ်မစားတော့ပါဘူး။မမေကပမုံကိုမိုက်ခရိုဝေ့ထဲမှာထည့်ပြီးတော့နှွေးပြီးထုတ်လာပေးပါတယ်။ခရင်ပါညာတုတ်ပြီးတော့မှသူ့ရှိမှလာချပေးတယ်။အစိမ့်နဲ့မို့ချို့စိတ်ထရနေတော့သတိရသွားမိတယ်။အချို့မကြိုက်တဲ့ကောင်မလေးကသူ့ရဲ့အာယုံကိုဖန်ဆားနိုင်လို့နာမဟုတ်ပါလား။ဘာပြဿနာရှိလို့လဲ။စပယ်ကိစ္စပါ။ကြီးမဝက်သက်ပေါက်တာလဲကြီးပေါအောင်နော်။လူသိရှင်ကြအော်ကြီးဟစ်ကျဲတကယ်ပါပဲ။အန်တီရိုးကစပယ်ကိုအပြိုကြီးမဖြစ်စေချင်ဘူးဆိုဒါတော့ဒါပေါ့ညီအိမ်တော်မြေမြန်ပြုမှပဲငါသားနားဘူးတက်တာမှာဘယ်နဲ့တဆိတ်ရှိရောက်လာပြန်ပြီအန်တီလေးနော်မဟုတ်လို့လားမမကမမိကိုမျက်စောင်းခဲလိုက်ပြီးတော့မကြည်မနှံ့နဲ့မျက်နှာစူပုတ်သွားပါတယ်မမိကိုကြီးကသမီးတစ်ယောက်မွေးထားပြီးတော့မမိကသားတစ်ယောက်မွေးထားတာမို့တူဦးတဲ့သောသားသမီးတွေဖြစ်ခဲ့ရတာဖြစ်ပါတယ်သို့တော့ငယ်စဉ်ကတည်းကသူကတည်ငြိမ်ပြီးတော့အေးဆေးသလောက်မမိစပယ်ကတော့မက်ရှက်ပြာဖြစ်ခဲ့ရတာပါဘာမင်းမလို့လဲကိုဦးအသက်တွေ့နေပြီလားသူဘာမို့ဝါနေရင်လည်းအသင်ထွက်အောင်တောင်မှအော်ပြီးတော့ရှင်နေပါတယ်နောက်ဆုံးတော့ဒီလိုတန်တရားမိကုန်းမဲထွက်လာတာဒီမတယောက်ကတော့မမြင်ဘူးမူးကိုမြင့်တင်တယ်လို့ပဲကိုဦးပေါ်မှာစိတ်အာယုံအကုန်လုံးပုံထားတော့တာပါလားကိုဦးမမို့ပြပြခါခါမပြောရပေမဲ့အမြင်ကက်စရာတောင်မှကောင်းနေတာဖြစ်ပါတယ်ရှင်မနေနဲ့လေငါပေါ်မှာဒီလောက်ထိ तू ကအေးဆက်တာဟိုအเจ้าတော့ရှိရမှာပေါ့မမမဖြစ်နိုင်တာကိုပြောနေတာကိုနင်တို့ယောက်ျားတွေကလေတယောက်ကို၄၅၆လတွဲရုံနဲ့ညင်းငွေပြီးတော့ဟိုပြင်းသွားတတ်တာမျိုးဝလုံးသိမ့်ပြီးတော့ရမ်းပြန်ပြီနင်းစီနေရဆိုပြီးတော့ဘန်းမလိုက်နေတော့ကောင်းလေးငါသိရင်တော့မလွယ်ဘူးမဲ့ကြံကြံဖန်ဖန်ဗျာအပြော်တွဲရမယ်အရွယ်မျိုးမှမဟုတ်တာနည်းနည်းပါးပါးမျက်စင်းခက်ပြီးတော့ကြည့်ပါဦးငါစိတ်ကိုနင်မမဖတ်တတ်တာစာနာပြီးတော့ဘလို့လို့တွေးတတ်ပါမလဲသူကြိတ်ပြီးတော့ပြုံးလိုက်မိတယ်။အချစ်ကိုဒီအရွယ်မှတွေ့ဘူးတဲ့။မိန်းကလေးပါလား။မိန်းကလေးနဲ့ယောက်ျားလေးရဲ့ရှင်တွင်ခံစားချက်ဆိုတာကတော့အမြဲတမ်းတဟဆတာဖြစ်ပြီးတော့တူညီနိုင်တာတော့မဟုတ်ဘူး။စေကျော်သက်အရွယ်ကနေစပြီးတော့ပြောင်းလဲလာတဲ့ဟော်မုန်းတွေအရွယ်ရောက်ပြီးတဲ့အချိန်မှာစတင်ခံစားတတ်လာတဲ့ရှင်ခုန်မှုဆိုတာတွေကတီးစိမ့်နဲ့မတီးစိမ့်ကိုရှင်တွဲချိန်ပြီးတော့ချင့်ချိန်ပြီးထိန်းချုပ်ရမှာ။စီးချောင်းတက်နေစမှာရှင်မခုန်ရဦးတဲ့လား။ပညာရေးကိုပထမဦးစားပေးအရာဖြစ်အဓိကထားခဲ့တာမို့ရှင်ခုံချင်းအတတ်ပညာကိုတမင်မိခဲမိယုံလာရှိတာပါရှင်ခုံယုံနဲ့အချစ်တစ်ခုအပြည့်အပြင်ဖြစ်တတ်တာမျိုးမှမဟုတ်တာစန့်ကျင်ဘက်လူသားအချင်းချင်းရဲ့ကွဲပြားခြားနားမှုကိုနားလည်ထားပါကဒီကိစ္စကိုအလွယ်တကူပဲဖြေရှင်းနိုင်မှာအမှန်ပဲကျွန်တော်မချစ်တတ်ဘူးဆိုပြီးတော့လှောင်တာလားဘလို့ဘလို့နင်ချစ်သူရှိနေလားဘာလဲအန်တီတို့မသိဘူးလားလောလောဆယ်မပြောသေးတာပါဘုသူလေဘဲရလေချောလာ
မိခိုးနေရတတိကြီးကိုထွက်လာပါတယ်။မိမဆိုတာဆက်စုတတ်တဲ့အမျိုးတဲ့သူ့ရဲ့ချိုကတော့သူများကိစ္စအကြောင်းဆက်စုတတ်သူမဟုတ်ဘူး။အချစ်မှာလှတာ၊ရုပ်ဆိုးတာ၊ရုပ်ချောတာ၊ရွေးချယ်တတ်မှဆိုတာတွေကဆိုင်လို့လား။ဒီအတိုင်းနှလုံးသားသူ့ဘာသာပဲရွေးချယ်သွားတာမဟုတ်ဘူးလား။မမကိုပြောလိုက်တယ်ဆိုရင်တော့ပွားကုန်မှာပေါ့။အမ်မာငါ့ကိုနေကဆလောင်းပုံးလို့ပြောချင်တာပေါ့လေ။နင်းကိုမပြောလဲကိုဦးကိုမေးရုံပဲစေးရုံကမှမဟုတ်တာကိုဦးဘလို့လို့သိမှာလဲဒါဖြင့်အပြင်ရပေါ့မမဒီလိုလားတခြားကိစ္စမဟုတ်ဘူးလားဘယ်နဲ့သူများကိစ္စကိုစိတ်ဝင်စားနေရတာတော့နင်းတော့မပြောပြဘူးဆိုရင်တော့ငါအန်တီလေးနဲ့တိုင်ပါနော်ကျောင်းနေတဲ့ချက်တိတွေမှမဟုတ်တော့တာအဆူခံရမယ်လို့တော့မတွက်ထားနဲ့နော်နင်းကလူလေပဲကော်ဖီတောက်ချင်းကိုလက်စားတက်လိုက်ပါလေဒီအမားကတော့ကိုကိစ္စကိုမေ့ပြီးတော့သူများကိစ္စကိုဝင်ပြီးတော့တည်ချင်စိမ့်နဲ့ဆက်စုနေပြန်ပြီဒီလောက်စိတ်အပြောင်းလဲမြန်တော့နဲ့မမကိုကိုဦးတယောက်ဘာများမျက်စိကျသွားလဲမသိဘူးနောက်ခံ background တောင်းတာကတော့အမှန်တရားပါပဲမပြောပြဘူးလားဒါပေါ့ဘယ်လောက်ကြာပြီလဲအဖြေပြန်ရတာသိမကြသေးဘူးဒါဆိုနင်ချမ်းသာတာကိုမျက်စိကျသွားတာပဲဖြစ်လိမ့်မယ်မှန်ရဲ့လားမှားတယ်သူစီရအဖြေရဖို့ကျွန်တော်ဘယ်လောက်ဆောင်ခဲ့ရလဲဆိုတာမမမသိအားမာနအကြီးစားဗျဘာမာနလဲပြုတ်စားလို့မှမရတာအဲ့ဒါပါပဲအဲ့လိုမျိုးမာနမရှိလို့ကိုဦးနဲ့စတွေ့ပြီးတော့မြ мян ဆန်ဆန်ကြီးကိုချက်သွားတာပါကိုဦးကဘာမှမပြောပေမဲ့မိန်းကလေးရှင်ဖြစ်ရတဲ့သူကတော့မျက်နှာပူတာမျိုးဖြစ်ပါတယ်မမတို့ကတော့ချက်တာတစ်ခုတည်းသိပြီးတော့ဘေးဘီကိုသိပြီးတော့မထည့်ထွက်တာခက်တာပါပဲလူကြားထဲမှာစိတ်ကောက်ခြင်းကောက်ထအော်ခြင်းအော်နဲ့စိတ်ကိုလှုပ်ချပြတ်တက်တာမျိုးဖြစ်ပါရင်ငါလုံးဝမကျေနပ်ဘူးကိုဦးကိုလားနင်းဦးနင်းတိုင်ရဲ့အမှုကပတ်ပြန်ပြီဗျာငါရအောင်စုံစမ်းမယ်အန်တီရေစပယ်ပြတ်မိအေးသူ့ကိုမျက်စောင်းခဲလိုက်ပြီးတော့မမေကိုလှမ်းပြောပြီးတော့နှုတ်ဆက်ပြီးမမပြန်သွားတယ်အချစ်ကိုတွေ့ရှိစဉ်ကကံရကံရှင်နှစ်ဦးစလုံးအပျော်ကြီးပျော်တတ်ကြမှာပါဒါဖြင့်သူ့လက်မှာရောပျော်ခဲ့ပါသလားတစ်ဖက်သက်ခံစားချက်တွေနဲ့အရေးတကြီးကြီးချစ်ခဲ့မိတာသူ့ကိုယ်သူပဲသိနေတာပါချိုကိုအပေါ်မှာတကယ်စစ်မှန်တဲ့မြတ်တာမျိုးနဲ့ချက်လာနိုင်မဲ့တနေ့ကိုစိတ်ရှိရှိနဲ့စောင့်နေတာမင်းသိပါလေစားအော်ကိုရင်ထဲကချက်သောချို့ရဲ့တိုင်လက်တက်ချင်နေတဲ့မမနဲ့ရေချိုးကန်အထွက်စင်မှာကျမတို့ဆုံတွေ့ပါတယ်မမချန်ကမမျော်လင့်တဲ့မျက်စောင်းကိုရပြီးတော့ခေါင်းထက်မှာစုံနေတဲ့စပင်လေးကိုတပတ်နဲ့တုပ်ပြီးတော့ရေစင်အောင်လုပ်လိုက်ပါတယ်။လုပ်နေတဲ့အလုပ်ကပြန်မှန်းလာမှုတငယ်ချင်းစင်မာကိုသာခက်တူတူစပင်ထားပြီးတော့ကျမလည်းတူတူကက်ကက်ပဲညံ့ဖြစ်တာဖြစ်ပါတယ်။ခေါင်းပြရလွယ်တယ်လို့ခေါင်းရှော်ကလည်းမခက်တော့ဘူး။ရုံးယူနီဖောင်းကိုမမမီးဘူးတိုက်ပေးရကြောင်းကိုခန္ဓာထက်ချက်ချက်ရဲ့ဝတ်လိုက်ပါတယ်။သူများကုမ္ပဏီတွေလိုမျိုးစကက်အတိုတွေဝတ်ရတာမျိုးမဟုတ်ဘဲနဲ့ပေါင်းမီရှေဝတ်ပြီးတော့စပင်အတိုထားပုံနဲ့တိတ်ကိုလိုက်ဖက်လုံးနဲ့လို့ထင်မြင်မိပါတယ်။ဒရိုင်ယာမမုတ်ဘူးလား။မမုတ်တော့ပါဘူးမမရဲ့။ဒီနေ့ငါတို့ကုမ္ပဏီက CEO ကိုအစ်စ်ရောက်လာမယ်တဲ့။အန်ဇရဲကလက်ပတ်နိုင်ကိုယူဝင်ရဲနဲ့နားဆွလိုက်ပါတယ်။မမလည်းအလုပ်သွားတော့မှာမို့ကျမရဲ့နောက်ကျောဘက်မှာအဝတ်လဲနေပါတယ်မမလည်းကျမလိုမျိုးအလုပ်ရှုပ်တာမှန်ပေမဲ့စပင်ကိုတော့စီးရထုံးရလွယ်ဖို့တုံးလေခန့်အရှိထားထားပါတယ်ကျမမှာဒါခေါင်းစီးရမှာကလစ်ပန်းအမာတွေကိုမနှက်တတ်တာမို့ခက်တူတူပဲညက်ဖြစ်တာဖြစ်ပါတယ်ချိုးပြောလေမမနင်းနဲ့ညီချိုးအဆင်ပြေသွားပြီလားဆိုပါတော့ဘလို့ကြီးလဲဟဲ့မမပဲသူ့ကိုရွေးချယ်ခြင်းလဲဆိုဒါနဲ့ပဲခေါင်းငိတ်လိုက်ရောလားနည်းနည်းပါးပါးတော့ရှင်ခုံအောင်မပေါ့မျက်နှာထမ်းမှာဘာမှမပြင်းမဲနဲ့ခရင်ပပားလေးကိုသာလူလိုက်ပါတယ်ဘက်ဖ်နဲ့ခက်ဖွားဖွားတို့လိုက်တဲ့အခါမှာစပင်ကိုဘေးခွဲချောင်းညီစေဖို့အတွက်ဘီးနဲ့တစ်ချက်နှစ်ချက်တောက်ပြီးတော့ဖိလိုက်တယ်ဘေးမှာမမကလာရက်ပြီးတော့အမှန်တန်ကုန်ရှိမှထားရလိုက်တယ်မမအလှပြင်ချိန်ပို့ပြီးတော့ကြာမှာမဟုတ်ပါလားပြောတာကြားရလားရှင်ခုံနဲ့အရွယ်မမဟုတ်တော့တာမမရဲ့နင့်ကိုနဲ့26လို့မမြင်ပဲနဲ့62နှစ်အရွယ်လို့နင်ကထင်နေရလားမမပြောလိုက်ချင်ဘူးမမရာဟိုပြောရမယ်ဆိုလို့ရှင်လေမမရောကိုစောထောက်ခံလို့ခေါင်းညိပြီးပြီလေဘယ်လိုမျိုးထက်ပြီးရောဖြစ်စေချင်နေသေးရလဲကြည့်ကိုတကယ်မချစ်ပဲနဲ့မျက်စိမိတ်ပြီးရောခေါင်းညိတော့ဘယ်ကောင်းမှာလဲညီချွတ်တာသိလို့ရှင်တော့စိတ်မကောင်းဖြစ်အောင်ပဲသူသိရပဲဟာဘာရဲ့မမကနှက်ခမ်းဆိုရင်နဲ့အံ့ဩသွားပြန်ပါလေစစစစသူ့အကြောင်းပြောနေတာမို့ဟိုတယောက်ကတော့မျက်ခုံးလှုပ်အောင်မှအမှန်ပဲဖြစ်ပါတယ်ချစ်သူထားတယ်ဆိုတာတာမန်ကိစ္စဖြစ်တယ်လို့သူများတွေအတွက်
ပေါ့ပေါ့ပါပါလေးပဲကျမတို့အရွယ်မှာတော့အလီအနဲ့ထားမယ်ဟိုအပျော်ဆိုတာထက်ကိုလက်ထပ်ဖို့ထိယူရတာမျိုးပါအဲ့ဒါတောင်ဘာမှမပြောဘူးလားမမလည်းသူ့အကြောင်းသိရတာနဲ့ချိုးမပြေချင်တာကို तू ကဘယ်တော့မှအတင်းမေးဘူးလို့လဲနင်းကတကယ်ချစ်နိုင်လို့လားစူးစားမှာပေါ့မလေးနော်ဟိုကကြားလို့ရှိရင်လေနယံနဲ့ခေါင်းနဲ့စောင့်ပြီးတော့ဟိုတည်ချင်တော့မှာပဲဘယ်နဲ့ဟာလေးမှမသိတော့ပါဘူးချစ်ရင်ချစ်တယ်ပဲရှင်းရှင်းပြောလိုက်ပေါ့မပြောချင်ပါဘူးဟဲ့အဲ့ဒီချစ်တာရဲ့နောက်ဆက်တွဲတွေကိုမလိုချင်လို့ပေါ့မမရဘာနောက်ဆက်တွဲတွေလဲရောဒီအမအဖြစ်ကျမရင်ထဲအထိမြင်ကျင်နေပြန်ပါပြီကိုစော်နဲ့ချစ်သူသက်တမ်းသုံးနဲ့မှာတရားဝင်စိတ်ဆက်ပြီးဖြစ်ပြီးတော့ဒီနေ့ထဲမှာလက်ထပ်ဖို့မမတို့ကရည်ရွယ်ထားတာကိုရရင်စော်နဲ့မမနန်းတာမုံတို့ရဲ့ထောက်ခံမဲနှစ်ခုတငယ်ချင်းစင်မရဲ့ထောက်ခံမဲတမဲအပါဝင်သုံးမဲနဲ့အတူသူ့ကိုလက်ခံပြတာပါဒါလည်းမကြည်မနှမ်းနဲ့အပြစ်မြင်မြန်တဲ့လားမခွဲနိုင်မခွာရဲ့သမှုရိယာတွေပြီးရင်အရင်နောက်မှာကပ်ပါလာတဲ့အမုန်းတွေနာကြီးချက်တွေဒဏ်ရာတွေကိုပြောတာလေရှော်အသေးတစ်ခါလေး꿰ဘူးယုံနဲ့ဟိုအမက်ရနေုံပဲလားအနာဆိုတာအရှင်းပြောက်သွားရင်တောင်မှအမာရွက်ကကြံခဲ့တာမျိုးလေချိုးပြီးတော့ရေကလက်ဆွဲအပြော့လေးကိုဒါလေးထောင်မဲလေးကိုထုတ်ယူလိုက်ပြီးတော့ရှူသွားမဲ့ fire ပါဝင်ကတင်ထက်မှာပုံထားတဲ့ပစ္စည်းတွေကိုအိတ်ထဲကိုကောက်ထည့်လိုက်ပါတယ်ဝက်ပုံစားပုံပင်မကကင်နေကြပစ္စည်းတွေတောင်မှအယောက်ျားဆန်နေရလို့ကိုကူကိုမြင်ပေးမယ်ထုံးစံလို့ဖြစ်နေပါပြီနင်အခုထိသူ့ကိုချစ်နေတော့မယ်လားရှင်ထဲမှာအောင့်သွားပါတယ်အနာကိုပြန်ပြီးတော့များစွကြနေရလားအင်းပေါ့လေကျောင်းအတူတူပြီးခဲ့တဲ့တငယ်ချင်းအိမ်ကိုဝင်ထွက်ပြီးတော့တရင်တနည်းရှိခဲ့တဲ့သူတို့မတို့တအုပ်စုတဲ့မို့928တန်ရောစင်ကဘယ်ကုံနိုင်ပါမလဲတကယ်ဆိုရင်တော့အဲ့ဒီလိုမျိုး928နဲ့သာတင်းတိမ်နေတဲ့လားဒီလိုမျိုးရောက်ရင်းနေရဆိုရင်တော့ကျွန်မအတွက်ရင်နေရစရာအဖြစ်ပြက်မျိုးကဖြစ်လာနိုင်မှာမဟုတ်တာကိုထက်9နှစ်ကျော်အသက်ကြီးရဲ့သူ့အပေါ်မှာအားကိုးမိတာစိုးနွဲမိတာဘိုးချမိတာတွေအားလုံးကချစ်ချင်းကြောင့်ဖြစ်တည်လာတဲ့အကျိုးဆက်တွေပါဒါကိုသိပါလျက်နဲ့သူ့အသီးခံခဲ့ပါလျက်နဲ့နောက်ဆုံးတော့မထင်မှတ်ပဲနောက်ကျောကိုဓာတ်နဲ့တဆုံးထိုးခဲ့တယ်လို့မျိုးအဖြစ်ကိုကြုံခဲ့ရတာကိုအသုံးပြုတဲ့ဓာသွားတဆုံးကကျမနှလုံးသားအထိစူးနစ်ပြီးတော့ဝင်စီခဲ့တာပါဟုတ်လို့ညီနဲ့ချို့မမသဘောမတူလို့လားမဟုတ်ပါဘူးဒါဆိုအဲ့ဒီမိကောဘာလို့မရတာလဲလူကိုကြည့်မရဖြစ်နေရလားဒေါသအခုထိမပြေသေးတဲ့ပုံထောင်ရင်တော့သူ့ကိုနေမမေ့သေးဘူးလားချို့သက်ပြင်းကိုရှိုင်းလိုက်မိပါတယ်ယုံကြည်စွာတွဲပစ်ခဲ့တဲ့သက်တမ်းကနှစ်နှစ်ပါဒါလောက်အတွင်းသည့်စိတ်အသည့်ကိုမြင်နိုင်တဲ့ချစ်သူဖြစ်ခဲ့ရတာဘာကြောင့်မလဲသူကအနည်းငယ်ရန်သူပြန်ဖြစ်သွားတာကြောင့်လေသူကြောင့်နောက်ထပ်မချစ်ရတော့တာသူကြောင့်နောက်ထပ်ဘသူ့ကိုမှမယုံရတော့ကျမကိုယ်တိုင်ပဲသိနေပါတယ်မမေ့သေးဘူးတဲ့လားမှတ်ဉဏ်ထဲမှာနှလုံးသားထဲမှာအုံနောက်ထဲမှာဆွဲနေတဲ့သူ့ရဲ့ပုံရိပ်သူ့ရဲ့လေတံသူ့ရဲ့အငွေ့သူ့ရဲ့ရနက်နေရဖျောက်ဖျက်လို့မှမရတာမမမသိဘူးတဲ့လားအမုန်းဆိုတဲ့အရာကချစ်ချင်းနဲ့အလွာပပလေးသာကာထားတာမို့မုန်းတယ်လို့သာအောင်းဟင်းနေကြတာဖြစ်ပါတယ်။နာကျင်ခြင်းကအဆုံးမဲ့ပဲမဟုတ်ပါလား။မိမယ်လို့လွယ်လွယ်မတွေးတော်ညာတကယ်လက်တွေ့မှာခက်ခဲလို့နေမတွေးချင်မမြင်ချင်တော့ပါဘူးလို့ပြောခဲ့ပေးမယ်။ဒီအသားအညိုရောင်ဒီရံမောင်ဒီခန္ဓာကိုဒီစပင်ပုံစံမျိုးနဲ့အမျိုးသားကိုတိုက်ဆိုင်စွာမြင်လိုက်တိုင်းသူများဖြစ်နေမလားဆိုတော့မတိစိတ်ကအလိုလိုလှုပ်ဆော်ပြီးတော့ကြည်မိတတ်တာအယူတစ်ပိုင်းလိုပါပဲ။ကိုထားခဲ့တဲ့နေ့မှာပဲကျမအပျော်ရင်းပြတ်သုံးပြောက်ွယ်ခဲ့ရတာပါမိနိုင်အောင်ကြိုးစားနေရပဲညီထွတ်ကိုတနာလိုက်တာဘာဆိုင်လို့လဲဆိုင်တာပေါ့သူ့အပေါ်မှာတကယ်မချစ်နိုင်မဲနဲ့ခေါင်းငိမ့်လိုက်ရတယ်လို့မမပဲအုံနောက်နဲ့ရွေးဆိုဒါတော့ဒါပေါ့နှလုံးသားကိုလည်းဟိုအပီးမပီးနိုင်ရင်တောင်မှတန်ရောစင်ဖြစ်ဖြစ်လက်ဆောင်ပေးတင်တာမလားအဲ့ဒီအရာကိုဆွဲထုတ်လို့ရရင်ဆွဲထုတ်ပြလိုက်ချင်တာဟဲ့သူ့ကိုဦးစားပေးပြီးတော့ရွေးချယ်ခဲ့ပြီလို့ချိုးစာမျက်နှာမှာအမားတွေဖြစ်ကုန်လားအချစ်တွေအသက်တွေမျက်နှိုးတာတွေတွေ့တာတွေတန်ရုံးစင်ရှိရတဲ့မန်သမီးကိုချိုးကကြောင်ထိုးလိုက်ပြီတကယ်ပဲလားချိုးသွားပြီမမအခန်းထဲကနေထွက်ခဲ့ပါတယ်ကျမအခန်းကကျင်းတယ်လို့အလုတ်ခန်းအဖြစ်တုံးတက်တာကြောင့်အဝယ်စားအသုံးဆောင်ပစ္စည်းမန်သမီးကိုတော့မမအခန်းမှာပဲထားတာဖြစ်ပါတယ်
အလာလေတိတ်မပြင်းဖြစ်တာမို့မမနဲ့ပဲအတူတူသုံးလိုက်တာပဲဖြစ်တယ်။မမကကျမထက်ခန္ဓာကိုယ်ပြည့်ပြီးတော့အရက်ကလည်းမဆူစလောက်လေးနှိမ့်ပါတယ်။သို့တော့ကျမကယောက်ျားဆန်တဲ့လောက်ခန့်မမတောင်းတောင်းကြီးမမကတော့နူးညံ့ပျော်ပြောင်းပြီးတော့မိမဆန်နေမျက်နှာခက်ဆင်ဆင်ရှိပြီးတော့စိတ်ကအဆစန့်ကျင်ဘဲဖြစ်နေတဲ့ညီမတွေပါ။အေကန်နဲ့ရန်ထမ်းမှချိတ်ထားတဲ့တော်ရဲကတခုကိုဖြုတ်ယူလိုက်ပါတယ်။အင်းတို့တော့ပြိပြီးတော့စောစောပြန်ရောက်တဲ့လူကတော့ရှာစရာမလိုအောင်တော့ရံတစ်ခုပါတဲ့တော့မျိုးကိုသုံးထားတာဖြစ်ပါတယ်။မယူတော့ဘူး။ထမင်းဆိုင်ပြောတာမယူတော့ဘူးလို့ကြည့်စေဒနာနဲ့ပြောတာကိုဘိုက်အောင်နေအောင်မယ်။စာရင်ဝယ်စားစရာရှိပါတယ်မမရ။ကလေးလည်းမဟုတ်ပဲနဲ့ပူမနေပါနဲ့။ကလေးမဟုတ်လို့ပို့ပြီးတော့ပူနေရတာပေါ့အေး။ကလေးဆိုလို့ရှိရင်လေလူကြီးပြောတာကိုနားထောင်ပါ။အခုချိုးကနားမထောင်လို့လား။ရင်ပေါက်ကနေကြည့်နေတယ်မမကဘာမှထပ်မပြောတော့ဘူးလေကားသုံးတစ်ကိုဆင်းခဲ့ပြီးတော့မှခြံထဲမှာတကားအသေးလေးကိုပြန်ပြီးတော့ပေးလိုက်ပါတယ်လမ်းထဲကနေထွက်ရင်းနဲ့လမ်းထိပ်ဘက်ကိုခက်ဆက်ဆက်ရှောက်လာခဲ့ပါတယ်ကုမ္ပဏီရှိရာကိုတက္ကစီစီးတယ်ဆိုရင်တော့1500ပဲမို့အသွားရောအပြန်ရောတက္ကစီပဲစီးပြပါတယ်ကားမတိုင်နီးမှာခြေစုံရက်လိုက်ပါတယ်ညီချွတ်သားကိုတနာလိုက်တာတဲ့ကျမကိုမတနာဘူးတဲ့လားတနာစရာမှမလိုတာလေဘသူမပြုမိမိမှုဆိုတဲ့စကားလည်းရှိရမယ်မဟုတ်ပါလားကို့ဘာသာရင်ခုန်တံမြန်ပြီးတော့ချစ်ခဲ့တာအချစ်ကိုစားတွေ့ခဲ့တာမမြင်ဘူးမူးကိုမြင့်ချင်ဆိုတဲ့စိတ်နှလုံးအတူနဲ့ချစ်ခဲ့မိတဲ့ချစ်ချင်းရဲ့ပုံစံကိုအပြည့်မှန်အောင်မတွက်နိုင်ခဲ့တာကကျမမှသာအပြည့်ရှိခဲ့တာပါတက္ကစီခလန်းလန်းမှလာနေတဲ့တက္ကစီကိုလက်နဲ့လှမ်းပြီးတော့တားလိုက်တဲ့အခါအနားမှာထက်ဝက်ထားတဲ့အပါစာအင်းကြီးအိတ်ကတ်ထဲမှာဖုန်းမက်ဆေ့ချ်မိတဲ့ကိုကြားလိုက်ရတယ်။ကားနောက်ခန်းထဲမှာဝင်ထိုင်ပြီးတော့ကုမ္ပဏီနေရာကိုအရင်လေးစာတက္ကစီသမားကိုပြောလိုက်တယ်။ဖုန်းကိုယူကြည့်လိုက်တယ်။ထင်းတဲ့အချိန်မှာညထွက်တာစီကဖြစ်နေတယ်။ Good morning Chu. Morning. We're going to come a new hospital. Message နဲ့ဆောင်ပြန်ပို့ပြီးပြီမို့မလိုတော့ဘူးထင်ပြီးဖုန်းကိုပိတ်လိုက်တဲ့အခါမှာနောက်ထပ်ဝင်လာတဲ့ message ကြောင့်မို့ကျွန်မပြုံးလိုက်မိပါတယ်။အလိုမအားတဲ့လူကစောစောစီစီဖုန်းသုံးနေပါလားကလေးစံတဲ့အလိုမျိုးလုပ်ရတယ်လို့ I love you so much Chu I miss you busy အသေးပုံလေးငါးကူးက Fiber မှာပေါ်လာတာမို့ပြုံးမိရင်လည်းဖုန်းကိုသိမ်းလိုက်ရပါတယ်ဒီလိုအယူထတာမျိုးကရနန့်ချိုရဲ့အထိတ်တကားရက်စွဲတွေမှာကျင်ရင်ခဲ့ပြီးရေမောချင်းတွေရဲ့အဆုံးသတ်ကဘယ်မှာလဲတိတ်ချစ်တယ်ဆိုတဲ့စကားကိုမကြာခဏဖောဖောတီတီသုံးခဲ့တာမတွေ့ရရင်တွေ့ချင်တယ်မကြာခဏပြောပြတာဘလောက်ချစ်လဲလို့မရှက်မကြောက်မေးခဲ့ဘူးတာတွေကအိမ်မက်တီအဖြစ်သာဖြစ်ခဲ့မယ်ဆိုရင်ဘလောက်တောင်ကောင်းလိုက်မလဲအိန္ဒြေသိက္ခာရီဘေးဖယ်ထားပြီးတော့သူရှိရာတိုက်ခန်းစီကိုခြေဦးလဲခဲ့မိကြတဲ့အခါကျမချက်ချေခက်ဖြစ်ခဲ့ရတာမလားအချက်မှာချွေရင်ချက်ရှိတတ်ပါသလားရန်နန်းချိုအဲ့လိုမျိုးအတိတွေချွေရင်ခဲ့တဲ့မိန်ကလေးပါကားကိုကုမ္ပဏီဝင်းထဲကိုကြွေဝင်လိုက်ပြီးတော့ underground parking မှာနေရာယူပြီးတော့ထားလိုက်ပါတယ်ဒီကုမ္ပဏီမှာလူကြီးနေရာအဖြစ်တာဝန်ယူရမှာမို့စိတ်ထဲမှာသိပြီးတော့မသက်သာဘူးအသက်30ဆွန်းဆွန်းအရွယ်သာရှိသေးရမို့ရွေတူအင်ဂျင်နီယာတွေကိုအုပ်ချုပ်ရမှာကသူ့အတွက်အတားအဆီးလိုပါပဲနေအောင်ဓလေကနေစီးပြီးတော့ရုံးခန်းရှိရာအထက်စီကိုသူကတက်ခဲလိုက်ပါတယ်လူကြီးပိုင်းနေရာသာကိုပိုင်ကားနဲ့လာတတ်တာမို့လစ်စီးရဲ့လူကတော့အသိမရှိဘူးလော်ဘီထဲကနေမဝင်တာကြောင့်သူ့ကိုလူသိမ့်မမြင်ဘူး MD ကိုရိုင်းမီတင်ရုံးကိုသာလာဖို့မှာထားတာကြောင့်ကော်ရတာနေပြီးတော့ပုံမှန်ခြေလမ်းနဲ့ရှောက်ခဲ့ပါတယ်။တကားနီးမှာခြေစုံရက်ပြီးတော့ neck တိုင်းကိုတတဲရက်တေချာလေးဖြစ်စေဖို့ပြန်ပြီးတော့ပြင်လိုက်မိတယ်။လက်ကအနာရီကိုတစ်ချက်ကျလိုက်တဲ့အခါမနက်10နာရီကိုညွန်ပြနေပြီလဲဖြစ်ပါတယ်။အချိန်အတိကျပါပဲ။တကားကိုသူကခက်သက်သာလေး3ချက်ခောက်လိုက်ပါတယ်။စီထားတဲ့တကားကိုဖွင့်ပြီးတော့ဝင်လိုက်တယ်။အစီဝေကန်ထဲမှာလူဟာအပြေပါပဲ။ဝန်ထမ်းတွေအကုန်လုံးကိုခေါ်ထားတာများလား။သူအံ့ဩသွားတဲ့အခါမှာ MD ဦးတက်နေကမတ်တက်ရက်ပြီးတော့ကြိုလိုက်ပါတယ် Welcome Monada အားလုံးပဲမှတ်ထားကြပါ December ကုမ္ပဏီရဲ့ CEO အဖြစ်ရောက်လာတဲ့ဦးမင်းနန္ဒာဖြစ်ပါတယ်လက်ထုတ်တန်တွေတဖြောင်းဖြောင်းထွက်သွားပါတယ်တကူတကကြီးကြိုသလိုဖြစ်သွားတာမို့သူမျက်နှာပူသွားမိတာတော့အမှန်ပဲဖြစ်ပါတယ်သူရက်နေတဲ့စင်ရဲ့ရှေ့ဆုံးခုံတန်းအမျိုးသမီးလေးကမတ်တက်ရက်ပြီးတော့ရှေ့ကိုထွက်လိုက်တယ်သူလက်ထဲကို order မှာထားတဲ့ခက်လက်လက်ပန်စီယာရောက်လာတာကြောင့်သူငုံကြည့်လိုက်တယ်။ကျိုးစိုးပါရဲ့ရှင်။မုံဟောဗျာမောင်နန္ဒတို့ကတိထားကြတာကို classmate တွေပါအန်ကယ်။
ရှာလို့ရှိတဲ့သူနဲ့လက်ဆွဲနှုတ်ဆက်နေရပါတယ်အားလုံးကကိုယ်နာမည်ပြောပြီးတော့မိတ်ဆက်နေပေမဲ့သူဘာလို့မှမမှန်မိဘူးသူနဲ့မလမ်းမကမ်းမှာရက်ပြီးတော့စကားပြောနေတဲ့ရှင်ရင်စောနဲ့မုံနဲ့တာဟုတ်တာလက်ကြည့်လက်ကြည့်နဲ့စိတ်ကပြားများနေမိပါတယ်မုံမြင်တာနဲ့သူမဟုတ်တွေ့ချင်တဲ့စိတ်တွေကပြားများလာတော့တာမင်းဘယ်မှာလဲဘာတွေလုပ်နေလဲချို ရမလာမသေးကြတာနဲ့တီးတဲ့ရုံကန်တောင်မှမစီစဉ်ခိုင်းထားအောင်မောင်းနှံတာလောလောဆယ်မှာတော့ဟိုရရင်တို့နဲ့တခန့်နဲ့ရုံးထိုင်ပေးပါအောင်နော်နောက်တော့နှသားစီစဉ်ပေးပါလိမ့်မယ်ရပါတယ်အန်ကယ်အန်တီကအရင်ဆုံးထွက်ခွာသွားတာမို့ရရင်တို့နဲ့အတူသူလိုက်ခဲ့ရပါတယ်အင်ဂျင်နီယာရုံးကန်ကအတော်အသင့်ကျယ်ဝင်းပြီးတော့စပွဲတစ်လုံးစီနဲ့အစီအရေရှိနေပါတယ် အခန်းရဲ့အလယ်မှာတော့စပွဲရှိပြီးတော့အစီအွေတလူရအောင်စီစဉ်ထားတာကြောင့်အခန်းထောက်သားမှာရှိတဲ့စပွဲကိုအလင်းရောင်ရတဲ့နေရာကိုရွှေ့ပေးဖို့မုံကညွှန်ကြားနေပါတယ်။မတွေ့တာအတော်ကြပြီ။ကို့အထက်လူကြီးမို့ဘလို့တော့မလဲလို့စဉ်းစားနေတာ။ဘလို့ပါဦးရဲရင်ကမင်းရလဲစပွဲပြင်ပေးပြီးမို့ခုံအရှင်တစ်ခုံကိုသူကိုယ်တိုင်ယူပြီးတော့ရွှေ့လိုက်ပါတယ်။စပွဲရှိမှာရက်နေတဲ့မုံနဲ့မျက်နှာချင်းဆိုင်ဖ
လားနောက်မှဟိုဘက်အခန်းကိုရှင်းပေးပါမယ်မုံကို့ကိုစကားတော်မှမပြောချင်တော့ဘူးလားမဟုတ်ပါဘူးအရင်တော့အထက်ပို့ပြီးတော့လှလာတယ်လို့ပဲမုံတို့လက်ထပ်ပေးကြပြီလားဒီနေ့တည်းယူပြစ်မှာပါပြောစရာစကားမရှိတော့သလိုပဲဖြစ်သွားပြန်နေသူစပြောမှသာပြန်ပြောနေရမို့တော်တော်လေးကိုဥကြောင်ကြောင်ဖြစ်နေသလိုပဲဘလို့ဖြစ်ပြီးတော့ရှင်းနှစ်ကျော်လောက်ပေါင်းလာတဲ့တငယ်ချင်းတွေကစိတ်ကားနေရတာလေရင်းရင်းကတော့ထားပါတော့မုံကတော်လက်ချက်ချတဲ့မိန်းကလေးဖြစ်ပြီးတော့ဘာကြောင့်များနှုတ်ဆက်နေရတာလဲမုံလှုပ်စရာအလုပ်တွေရှိပါတဲ့စီးကိုနန္ဒလိုပဲခေါ်ပါလားဘယ်ဖြစ်ပါမလဲကိုထက်ရာထူးကြီးရဲ့ CEO မှုံရအပြစ်မှာပဲခေါ်ပေးရစီချိုရောမကြားရအောင်ဆောင်ပြီးတော့သူမအလုပ်စပွဲစီရာကိုလှည့်ထွက်သွားပါတယ်အမေးတောင်မှမခံမလားအမဖြစ်သူအိမ်တော်မပြူသေးတာမို့ချိုလည်းမယူသေးဘူးထင်ပါတယ်ဖခင်ရေတော်ကြသူ့ကိုစိတ်နာရင်ဆိုပြီးတော့ဟိုစိတ်ပေါပေါနဲ့ကောက်ယူလိုက်ရင်ဘယ်နဲ့လုံးမလဲမဖြစ်နိုင်ပါဘူးနော်အလုံးရှင်ထဲမှာအဲ့လိုမျိုးတွေးမိရနဲ့အောင့်လာပါရောလားသူနဲ့လမ်းခွဲပြီးတော့နောက်ထပ်ချစ်သူအသေးရပြီးတော့တွဲများတွဲနေပြီလားတွဲနေရလဲဖြစ်ချင်းဖြစ်နိုင်တာပဲဖြစ်နိုင်ပါမလားသူ့အပေါ်မှာချိုဘလောက်ထိချစ်ခဲ့လဲဆိုတာသူသာလည်းအသိဆုံးပဲဖြစ်ပါရဲ့ရင်းရင်ကိုမေးချင်ပေမဲ့သူ့ကိုဘယ်နည်းနဲ့မှမကြည့်ပဲနဲ့အလုပ်ကိုပဲတဲကြီးမဲကြီးရှုပ်နေတယ်လို့လုပ်နေတယ်ဒီနေရာကိုဆက်လုပ်လို့ရပါမလားနေစင်နဲ့အမျှမုံကိုမျက်နှာကိုမြင်မရခုံရင်တော့ချို့ပဲသူကအမြဲတည်းရပြီးတော့မေ့နိုင်ပါမလားရှင်းရဲ့ဗျာစီကိုခဏလေးခမ်းမရဲမှာမပြောချင်တာကြောင့်ခုံကနေထားပြီးတော့ရှင်းရဲစော်ကိုခေါ်ပြီးရုံးခန်းထဲကနေပြီးတော့ထွက်ခဲ့ပါတယ်ရုံးချိန်မို့ဝန်ထမ်းတွေရှိနေကြကြောင့်အတွင်ရေးကိစ္စတွေကိုမသိစေချင်ဘူး lift နဲ့အပေါ်ဆုံးတက်ကိုတက်ခဲ့ပါတယ်မိုးပြန်တိုင်းအပေါ်ဆုံးထက်မှာရှိနေတဲ့ရှုမြင်ခွင့်ကျဲကျဲမှာကော်ဖီဆိုင်ရှိရမို့နားချိန်မှာအပြင်းပြေလာတောက်လို့ရပါတယ်စိတ်ကူးကောင်းတဲ့အင်ဂျင်နီယာကန်ထရိုက်တာပါပဲဝေတာတွေမထားပါပဲကိုယ်တိုင်ယူစနစ်နဲ့ထမင်းစားလဲရတဲ့ကုမ္ပဏီကန်တင်းဖြစ်နေပါတယ်အစင်ပြေလိုက်တာအဲ့ဒါနဲ့ချိန်ထားတယ်ဆိုရင်လည်းကုမ္ပဏီထဲမှာဝင်စရာမလိုပဲနဲ့အပြင်ဘက်လေကားနေပြီးတော့တက်လို့ရတာကြောင့် okay ပါတယ်ဘာများတောက်ချင်လို့လဲစီးကိုခဏနေ lunch စားမှာမလားရှိပဲတော့မယ်တန်မြာကြီးမာပြီးမယ်နော်သူကလမ်းမကြီးကိုအပေါ်စီးကနေပြီးတော့မြင်နေရတဲ့ဇပွဲမှာရွေးပြီးတော့ထိုင်လိုက်ပါတယ်လေဟာနယ်မှာဆောက်ပြီးတော့အော်ဒတိုင်းမဟုတ်ပဲစတီဒန်တွေကထားတာမို့လေတွေကတဝီဝီနဲ့အသက်ရှူချောင်းတလို့မျိုးခံစားရတယ်ရင်းရင်းကဖြော်ရည်နှစ်ခွက်မာပြီးတော့ပလတ်စတစ်ပိုက်ထည့်ပြီးတော့ယူလာပါတယ်ရှင်မောနေပြီလားအေးတော်ဝင်ကြီးရမှန်ပေမဲ့ငါတို့တွေတင်ထားတဲ့လုပ်ငန်းစဉ်တွေကိုပဲစစ်ဆေးရမှာပါနောက်ထပ် project အသစ်တွေကိုတော့မင်းဦးဆောင်ပြီးတော့မီတင်လုပ်ရမှာပေါ့အာ sorry မင်းနဲ့ငါပဲတုံးခဲ့တာအကျင့်ပါနေပြီရပါတယ်ရင်းရင်ဟာပြဿနာမှမဟုတ်တာရင်းရင်ဟာမတက်မတာပြုံးလိုက်ပြီးတော့ဖြော်ရည်ကိုစားတောက်နေပါတယ်ဒီလိုမျိုးအေးရသူ့ရင်ထဲရမိသားကိုရင်းတက်လို့ရနိုင်ပါမလားမတွေ့ဖြစ်တော့တဲ့သုံးနှစ်ကြာကာလအတွင်းမှာအလူအလိမ့်ကြေကွဲခံစားရတာသူကိုယ်တိုင်ပဲသိတာပါကံကြမ္မာဆိုတဲ့အရာကမထင်မှတ်တဲ့အချိန်မှာရုတ်တရက်တိုက်ခိုက်တတ်တာမဟုတ်ပါလားမှုံတို့အရင်အိမ်လေးမှာပဲလား
အေးရှင်ရင်မြန်နာတမျိုးကြီးဖြစ်သွားတယ်။ဒါလည်းမပြောချင်လို့လား။ကိုချစ်သူရဲ့မိသားစုအကြောင်းကိုအနေအချင်းတော့ပြောပြနိုင်ရမှာပေါ့။ငယ်တငယ်ချင်းအရင်ခောက်ခောက်ကြည့်ရပါ။သူ့အပေါ်မှာသစ္စာမဲ့သူအဖြစ်ကိုတတ်မှတ်လိုက်ပြီလား။သူသစ္စာမပြေတာကိုသူပဲသိထားတာဖြစ်ပါရဲ့။ချို့ရောအလုပ်ဝင်နေပြီ။အလုပ်လား။ကုမ္ပဏီမှာပဲလား။ဆိုပါတော့ decoration ဆင်ရတဲ့အသေးစားကုမ္ပဏီမှာ။ဩဝါသနာပါတဲ့အတိုင်းပဲရွေးချယ်ရဲ့လမ်းကိုဆက်လျှောက်ခဲ့ပါလား။သူနဲ့စတွဲတဲ့အချိန်ကကျောင်းပီးကာစားတင်နန်းနေတက်နေတော့မှာပဲ။လမ်းဆန်းတက်ကြတဲ့အရင်အပြုံးနုနုတွေနဲ့အချစ်ချိုချိုလေးတွေပေးခဲ့ပါတဲ့။ကောင်မလေးရဲ့ပုံရိပ်တွေကအခုချိန်ထိသူ့ရဲ့အာရုံထဲမှာတင်ရှိနေတော့တဝဲလည်းလည်းထွေးနေမိတော့ပဲဖြစ်ပါတယ်။သူအခုလက်ရှိငါလုံးစရာတွေရှိနေသေးရဲ့နန္ဒာရခဏလေးပါရဲ့။ငါနဲ့တောင်မှစကားမပြောချင်တော့ဖြစ်နေပြီလား။အဲ့လိုတော့မဟုတ်ပါဘူးချိုနဲ့ပတ်သက်ပြီးတော့ဖြေရှင်းစရာတွေငါမှရှိနေတယ်ချိုကမှုံညမမို့သူ့အကြောင်းကိုမှုံမဲကောင်းကောင်းသိမှာပါနန္ဒငါမှုံလောက်ပဲသိပါမလဲပြီးတော့ချိုကငါကိုယ်ကလေးကမင်းလောက်ငါ့အပေါ်မှာရင်းနေနေပြောဆိုဆက်ဆံခဲ့တာမဟုတ်ဘူးဆိုတာကိုမင်းသိပါရဲ့အပြက်ပါပဲလားနောက်ထပ်စကားဆက်ပြောခွင့်မရှိအောင်ကိုအပိသက်ကိုပြောလိုက်တာပါရင်းရင်တောင်မှစကားပြောတွေကျွဲနေပါရောလားအညူတွေအချွဲတွေအခရာတွေစကလုံးတွေကိုသူ့ရဲ့ချိုတယောက်သာပြောတတ်ခဲ့တာအထူးသဖြင့်မိုးလောက်ကြီးချက်ပါရဲဆိုတာကိုနှုတ်ဖျားကနေပြောမထွက်ရင်လဲမျက်ဝန်းတောက်တောက်လေးကအလိုလိုမျိုးပြောနေတတ်တာပါအော်ချိုရဲ့ငါချိုနဲ့ပြန်တွေ့ခွင့်တောင်မရှိတော့ဘူးလားနှုတ်ပိတ်ထားပြန်နေပြောစရာစကားမရှိတာလားတူဒီမဟုတ်ပြောချင်စိတ်မရှိတော့တာများလားဘာမှမရေရာပါနဲ့မင်းနန္ဒာဆိုတဲ့သူကိုကြောင်ထိုးထားကြသလိုပဲသူကဒီလောက်အထိအသုံးမကျတဲ့အပေကံဘဝနဲ့လူသားရဲ့လားရှင်းလာလိုက်တာနော်အဲ့ဒါငါဆုံးဖြတ်နိုင်တဲ့ကိစ္စမှမဟုတ်တာမှုံကရောခြုံနဲ့ပတ်သက်ပြီးတော့ဘာမေးမေးမပြောနဲ့တဲ့ငါ့ကိုခြုံပြီးတော့ပိတ်ထားတယ်သေစံတိုက်ပွဲကမမြတာသလိုပဲချိုးဘက်မှာအင်အားတောင့်တင်းနေပြီးတော့သူ့ဘက်မှာတဦးတည်းသာရှိတာပါအာရုံစရာပါပဲချိုးမင်းထွက်ဆိုရင်မင်းကိုရှေ့မှာမမမမရက်ပြီးတော့ကာကွယ်ပေးတာအမားဖြစ်သူနဲ့ခဲအိုလောင်းနေလားကိုကမင်းရဲ့ဘေးမှာရှိပြီးတော့စောင်းရှောက်နိုင်တဲ့ကိုရန်တော်ဘော်ဒီကက်ရာထူးတောင်မှမရတော့တဲ့တောင်ပါလားအဲ့လောက်တောင်မုန်းလာလေလားသူကကန်ရကန်ရှင်လေကွာပို့ပြီးတော့ခံစားရမှာပေါ့သူ့အတွက်မင်းကပထမဦးဆုံးငါရောအချစ်ဦးမဟုတ်လို့လားဖြည့်ရှင်းခွင့်ဆိုတာသူပဲပေးနိုင်တာမျိုးပါနန္ဒအနာဆိုတာဟိုဖြစ်ဖြစ်ချင်းကုမာပျောက်တာမင်းအတိပါဟိုမင်းခွဲခဲ့တဲ့နှလုံးသားနဲ့မင်းကလေးကိုကြားလို့ဖြစ်တဲ့ငါတော်မှတော်လေးသနာခဲ့ရတာရှင်ထဲမှာအောင့်သွားပါရဲ့ဒါဖြစ် तू ကရောမနာကျင်ခဲ့ရလို့လားဖွင့်ပြလို့ရရင်တော့ဒီရင်ဘတ်ကြီးကိုစုပ်ဖြဲပြီးတော့ဖွင့်ပြလိုက်ချင်ပါရဲ့သူကကြတော့မနာကျင်ခဲ့ရတယ်လို့ပဲပြောနေကြတာကုမ္ပဏီကားရက်ပြီးတော့ပစ္စည်းတွေလာပို့တာမို့ခြုံတဲ့အစင်မှာထွက်ပြီးတော့အစီအစဉ်ရပါတယ်စတိုးပစ္စည်းတွေကိုကုမ္ပဏီနောက်ကနေဂိုဒေါင်ထဲကိုတင်ရမှာပါမှားထားတဲ့ပစ္စည်းအရေးကြီးပစ္စည်းလေးပုံးကိုဒါရုံးခန်းထဲကိုပို့ခိုင်းပြီးတော့တည်ခိုင်းရတယ်ဝင်တဲ့အနေငယ်သာရှိတာမို့စနေတကျတည်တက်စီဖို့အတွက်အလုပ်ချိန်တူတူနဲ့အမြန်ပြီးဖို့ခေါင်းဆောင်ဖြစ်တဲ့ကျမတို့နှုတ်ဦးပေါ်မှာပဲတာဝန်ရှိပါတယ်ရပြီအဲ့ဒီပုံးတွေအကုန်လုံးကိုဟိုအနောက်ဘက်ကိုရောင်ထဲကိုပို့ပေးပါမကွဲစီနဲ့နော်ပြစ်ချလို့မရဘူးအထဲမှာပါတာမီးဆိုင်နေမလို့စင်မားပြောလဲပြောရှေ့ကနေလဲဥဆောင်ပြီးတော့လှုပ်သွားပါတယ်ကုမ္ပဏီဘေးကိုရွှေခိုင်းလိုက်တယ်တာဝန်ရှိသူကကျမအနီးမှာဆိုင်းယက်ဆာရန်နေနဲ့စင်ရင်ကြံခဲ့ပါတယ်ပစ္စည်းဖို့ပေါင်ရှာမှာ list ကရေးထားပြီးသားမို့ပစ္စည်းစင်ရင်နဲ့တိုက်စစ်ပြီးတော့လက်မှတ်ထိုးယုံသားရှိရလဲဖြစ်ပါတယ်ခဏအကြာမှာကားပြန်ထွက်လာပြီးမို့စူပါဗိုက်ဇာကိုနေလင်းကကျမကိုလက်မှတ်ထိုးခိုင်းပါတယ်ဒီသုံးရက်နော်ဟုတ်ပါရဲ့ချိုပြီးပြီလားချိုဘော့စ်မလာသေးဘူးလားမလာသေးဘူးပစ္စည်းပို့ကုမ္ပဏီကထွက်သွားတဲ့အခါမှာပဲရုံးခန်းထဲကိုပြန်ဝင်ခဲ့ရပါတယ်အသေးစားကုမ္ပဏီမို့တစ်ထပ်တိုက်ဖို့လေးသာဖြစ်ပြီးတော့ဘော့စ်တို့ရုံးခန်းကလွဲပြီးတော့ဟော်ကန်ကြီးအတိုင်းပစ္စည်းတွေကပုံထည့်ထားရတာမျိုးလည်းဖြစ်ပါတယ်ဘော့စ်ယုံကန်းသာအလုံးဖြစ်ပြီးတော့ကျမတို့ရှိနေတဲ့ဟော်ကန်းက
แม่จะถูรีดากาทาราเจ้าเปลี่ยนแล้วมาอยู่เมียนยาตะลุอเทียลูบาลูนี่เลยสราโกเลยเนียวารีตีไหนมารีเมงคลีง่ายเอาตาเมียชินียาเจ้าอากาเกวชิบุอุดรเลี้ยงเลยยาเกวเลี้ยพิเศษบุอุดรเบิดพัดเจ้ามาไล่กาอภิญูโกแม่จะบีบมากาทาวารีในบุญข้ามิวมาสวยเนาะไล่กาอุสวยบีโอกาทาจะตาบ้าทีนี้เปลี่ยนช่วยมาเสมาละ จะพี่แต่ในจีบยาวอะไรมาบอกเสมามาโหดชุดตัวมาสวยอ่ะแต่จะไล่เข่งพี่เจลี่ในยามมือว่าโอ้เจ้าในลูกเชนตัวมาทำไมใจบาละฮึ่มเก่าเนี่ยเจ้าเนี่ยมาซาจาระบอกโอเคเข็นใจยาเปลี่ยนช่วยมาโมเปลี่ยนไปเลยเปลี่ยนช่วยใจมาในปูระเป็นแม่นาการไก่ดำมีพี่เจลี่ตีชาบาลีเนี่ยเปลี่ยนยามโมแอนออมีไป สักกูบอกเนี่ยใจดีกูสวยเพื่อนไปเยอะจะซีรีส์จะคู่เจนใจเสียไปตัวพี่ว่าเป็นเสียงแม่เองด้วยรู้อาจารย์ไม่ใช่เอาชูเจนไปเยอะซีรีส์ทำอยู่เลยเพียบไปฮะแม่เนี่ยลาบีก็มันดีไปแล้วมาเว้ก้าผิวเลียเช็ดตัวไปก้าผิวบอกว่าผิวสู้ๆมีแต่มีละลายอะเส้นลายแม่แม่เนี่ยไล่เพื่อเอาไหมบอสมามาผิวยาวเนี่ยแต่ไปเยอะเนี่ยว่าจะไปช่วยเลียซะยูเจนจะเวชีไปเยอะสีทาเลจะโดนลิ้วผิวเจนดูเลยเพียบไป มอนี่มามามามอนี่มาอ่ะจอเวชูอาล่ะเขาแกมามาอาวารีจะสู้ยงเงี้ยเนี่ยขนาดเนาะเขาแกบอสขอละมาเอาเปลี่ยนลุยยาบามาละเสมาอเมียยี่ปีอะไรไปเยอะแล้วเลสซาโลโก้สับเยอะเลิกใครเลยยาวารีชูตัวแม่เสียงโก้โจเจนเลิกท้าจะได้เอเจนชิยาโมจอบาร์ดีไปมาสู้อเมียใจเป็นไปเยอะเลิกจะจ้าจ้าจะมาไม่ใช่เลยเสมาเส้นตีจวนเนี่ยเลิกจะไปแต่ก้าเข้าแต่ไปไปเยอะยงเงี้ยเด็กเอาตาเพื่อนไปเยอะเวลาไป แม่เนี่ยส่งเลขของเลขไปเยอะจะมาเวลาไปเอาโก้จอบิทารามุฟงเบียวเนียวจอบะโก้มียาเร่สวัสดีมาเยสังเบียวแต่มาปีจันนาเจ้าอปาวะตะการนี้มาเวชีจงเยชามีบารีฟงเบียวเนียวช่างเบียวน้าทองเนียมอยู่เลยมาเพื่อเสียจงเนี่ยเบียวไปวิลีเดรีเอตัวเนี่ยมาเอาจีไม่เห็นนี่ดีละโอ้เข้าไปเลยเดรีเบียวเราเนี่ยจะพบเปล่าไปเลยนี่เลยมันเนี่ยเมาขะจ้า เนี่ยตัวบ้าจุลเชียนติดเบี้ยวเสียมาชิบเน่อีสัสจีพี่นี่รู้บ้าอันนี้เนี่ยจูซาบ้าเม่จะไปไหนเดี๋ยวดีจะเอเน่จูนี่เดต้าพ่ะอะคุโรฟงเบี้ยวบุลูดละไอ้บอลีนี่เป็นนี่กงกงนี่นี่ยามาเล่าเล่าไปอ๋อยามไปมาเลยทำไมเล่าสงสารบูดามาอะใช่มาปีไหนจ้าเรมีทางสุริชิเอาจะเล่าดอกชิมาบ่ลาลิชูใช่อะคุมาเวจะมาเอาเมียตัวไปอ๋อขอทายใครมาเลย อารมณ์กิจสัตย์ใจเป็นยังจะมาเอาเสมาบ้าจู่ๆขอพี่อ๋อซีเวจจะต่อเลยกูยิ่งกูรักกิจสัตย์ดูติดพี่อ๋อมาที่สิจันเนี่ยเรื่องว่าชัดเจียวพี่อ๋อไม่สวยเนาะน้องลงเนี่ยจะมาเอาตาที่เอาเทชงจีจวนเนี่ยใจเป็นได้จ้ามาเนี่ยจะพี่นี่ว่าวิโชเช่พี่อ๋อจะอยากชิลูขอไล่จ้าวะโอเคสักเอาเสมาพี่อ๋อไปเนี่ยยังตัวเลยยันอาเทมาพี่อ๋อไม่เยี่ยลิชนี่ว่าวิ บ้ามาดีเซมาเนี่ยยังวันนี้เดมาอ่ะเชื่อสุเรียอยู่เพียแค่เนี่ยยังไรยาวะล่ะชูเขาแกมามาเชื่อสุเราเป็นลมยังไงเช่เทมทารีเมกอนจะเอาจะมาอะไรจะจำเชื่อตัววารีอะลูใครสวยเพื่อจะดีเนี่ยใส่สุราเอสุรามิวมามาส่งเพื่อเช่แม่ยังลาสุรามิวซาโจชูบุตัดตีนี่ยามาแล้วแม่ทูบีวางกุญยบีวางสุเรสกามิวดาเปียวเกล้าวะ อะคุณรอเมียวเล่นมาทายกางเสียงอ่ะอาจจะสุดเรื่องกางเสียงเช่นนี้ไปแล้วอ่ะอ๋อนี่รู้ละจูเน่ยูเอ็กลีกซ่าหรือเปลี่ยนนี่เลยชูรอลืมอยู่กลีกซ่าหรือเปลี่ยนนี่สุดยอดเช่นนั้นมาไหมมาเข้าป่ามาไหมชูเทมทารุบะอีโบลีชูเล่แต่นั่นเสียงเช่นนี้เปลี่ยนมาสุดยอดอันนี้เจเนอเชื่อสุดเรื่องเขียวแค่ซาบุมาไหมอันนี้เจเน่ละไปยังละ จีจีมามาบ้าเว้ยเช็คเคมีอ่ะฉันเป็นยามาเนี่ยแหละพี่ที่กูโอ้เช็คเคอร์เช็คเคอร์กันละนั่นเนี่ยจอยมีอะไรมาเข้าบ้าละก็มีอะไรรู้เปล่าแต่เต็มอยู่เนี่ยชีสันทากี่รามิวมามาเข้าด่าแต่ด่าแล้วจะบอกพี่กูอยากได้ไปชีสุกี่ร้านที่ยังได้เนี่ยรู้จีเลยแต่พอใจอยู่เนี่ยลุงเอเจนเอ็งลูกเก่านี่รามิวมันรู้จะน่ารอแม่ไหมจู่ที่เว็บพี่ไปไหมฉันเองมารอฉันคงจะได้เลยชัว โจ้เอเทมตีไล่ป่านเนาะเสกอาเจโก้เพียแค่นั้นเลื่อนตัวรามิวเนี่ยเจ้าเมียนเพียงแค่ไล่ยาเลยบอสมามาพี่อันนี้ดาวอายุมาสามีละพี่พี่บีมาหัวปลาละแม่เนี่ยพี่อันนี้จะมาเอาจีไล่ได้อาจารย์เนี่ยเจ้าเจนโอ้สาบิวรามิวปาบิวอามาเลย
ယောက်ျားလေးကကြိုက်တဲ့ဘာကြိုက်တယ်လဲအရက်တို့ပြာတို့စပြောတော့မပြောလိုက်နဲ့နော်ကျွန်မပြောလိုက်မိပါတယ်စီးပွားရေးလောကမှာခြေချနေပြီမို့ယောက်ျားတွေရဲ့သဘောကိုမနှင်းလဲတည်တယ်လောက်တော့တည်နေမှာပဲဖြစ်ပါတယ်ယောက်ျားတွေဘာကြိုက်တတ်တယ်သူဘာကိုနေတဲ့လေဆိုတော့အယောင်ပစ္စည်းအနှံ့အစအကုန်လုံးတိခဲ့ပါလေနဲ့ကြောခိုင်းခဲ့ခြင်းဟာခြေခွဲစရာအဆုံးသက်ပဲမဟုတ်ပါလားချိုးမမလူကဘာလို့လှုပ်တာလဲဘာဖြစ်လို့လဲသူလိုအပ်မဲ့ပစ္စည်းမျိုးစဉ်းစားနိုင်အောင်လို့မေးကြည့်တာပါဥပမာဆရာဝန်ဆိုရင်သူအသုံးပြုရမဲ့ဆေးပစ္စည်းမျိုးဆိုတော့အင်ဂျင်နီယာပါဟမ်ရှင်ထဲမှာတိမ်ကနေတော့စောင့်ခုံသွားပါတယ်ဖခင်ရင်တွေးထားတာနဲ့တွေးဖြီးပြီးတော့တိုက်ဆိုင်တဲ့လေလားအဲ့လိုမျိုး BE တွေ BD တွေနဲ့ဖွဲရတဲ့လူတွေရင်မဆိုင်ကြတဲ့ယောဂကအခုချိန်ထိကျမရင်ထဲမှာစူးစူးသလိုရှိနေတော့မယ်မဟုတ်ပါလားကံတရားကမျက်နှာသာမပေးပြန်တော့ရနန်းချူအကြံပေးနိုင်မယ်မလားမိန်းကလေးဆိုရင်စဉ်းစားပြီးတော့ပေးလို့ရတဲ့လက်ဆောင်ကအများကြီးပဲလေသူဘာအရာအများဆုံးဝတ်တတ်တယ်လဲရေမွေးစွတ်လားအင်ဂျီအဝတ်အစား brand မျိုးလဲရွေးလို့ရတာပဲအများဆုံးဝတ်လေးရှိတာကတော့ဟိုမိုးပြာရအောင်ဖြော့ဖြော့ပဲနှလုံးသားမှာဆက်ခနဲတုံရင်သွားပါတယ်အလို့ဒါလဲတိုက်ဆိုင်မှုပဲလားအဲ့လိုအရာမျိုးတွေကိုစင်ကြယ်အောင်ကျမကိုယ်တိုင်ပဲရှော့ဖို့ပေးခဲ့တာအပြာဖြော့ဖြော့ချစ်သူကအစင်းရင်းရင်းမျိုးပြောင်းလဲသွားတတ်ပါတယ်ရေမွေးစွတ်တာမစွတ်တာတော့တို့လည်းမသိဘူးဘာပစ္စည်းသုံးသုံး brand အကောင်ပဲသုံးမှာပေါ့အဝတ်အစားပေးရမျိုးကတော့ရိုးပါတယ်ချို့ရဲ့မျက်နာမမဲမိအောင်လို့စိတ်ကိုထိန်းလိုက်ရတယ်။ရိုးတဲ့လားစိတ်ကူးကောင်းနေမလို့ဖြစ်ပဲနဲ့ရိုးရှင်းတာမျိုးပဲရွေးပြီးတော့လှုပ်ခဲတာချို့ပါ။အဝယ်စားရွေးပေးတာမျိုးပြီးဆိုရင်ဖိရအစင်ပြောင်းဝယ်ခဲ့ပေးတာတပုတ်တန်နဲ့နှစ်လတစ်ကြိမ်ပုံမှန်ဝယ်ပေးခဲ့ရတာသူအတွက်ခရယူကြီးဖြစ်ခဲ့တာလား။ရှူးစည်းရင်ပဲဖြစ်ဖြစ်နောက်ရက်စီးမောင်ကိုအစင်သက်ဖြစ်အောင်တိချာပြောင်းလဲတဲ့အထိတိုက်ချွတ်ပေးမိတာတို့ကမလို့အပ်ဘူးလေ။အဖိုးတန်ပစ္စည်းမျိုးဆိုရင်ရောစိတ်ကူသွားမှဆိုးရတယ်။ဒါဆိုရင်ချိုလည်းမစင်းစားတတ်တော့ဘူး။ချိုချစ်သူကိုရောမပေးတတ်တယ်။ဖေယားအလင်းငိုက်မေးကုန်ပါလား။ပထမတစ်ယောက်ကိုရောဂီယူဒီဇိုင်းနဲ့အမတ်တရလှုပ်ပေးခဲ့သမျှအားလုံးကိုမေ့ထားခြင်းလို့အခုတစ်ယောက်ကိုရောကျွန်မဘာတစ်ခုမှမဖြည့်ဆည်းပေးမိဘူး။ညီရလည်းလိုချင်တာကိုဘာမဆိုမတောင်းဘူးတာကြောင့်ဒီအတိုင်းပဲဘာတိဘာသာနေနေမိတာမျိုးလည်းဖြစ်ပါရဲ့။အာနေဂျက်ဆိုတာတွေကအချို့စီမှာအများကြီးရှိနေမယ်ညီကတော့သိနေမှာပါအဖြေပြန်ပေးတာတိတ်မကြသေးတော့ဘာမှမပြီးဖြစ်သေးဘူးမမရဲ့ခေါင်းလေးစီကြိုက်တဲ့ရင်လည်းဂျယ်ဖြစ်ဖြစ်စပရေးဖြစ်ဖြစ်သိပြီးတော့ဝင်မကြည့်တာမျိုးကောင်းမှာပါโอเคဘာအနဲ့မျိုးကောင်းမလဲတိတ်မစူပဲအနံ့တင်းတင်းလေးလောက်ပဲ thanks ချိုအကြံဉာဏ်ပေးတာမျိုးမဟုတ်ပဲနဲ့ဒီအတိုင်းရေရွတ်လိုက်ရုံသာအမျိုးသားသုံး facial foam နဲ့ lotion နဲ့ရောအော်နေစသဖြင့်နိုင်လိုလက်ဝဲရလစားရိအထိအများကြီးရှိနေပါလေ။ကျမထံနေပြီးတော့အကြံဉာဏ်ယူကြတဲ့လား။ဟိုတော့ကတော့လန်ဆန်တက်ကြွတဲ့အုံနောက်ကနှလုံးသားစိတ်ကူးအစုံနဲ့သူ့လိုအသည်များပစ္စည်းတွေကိုရွှင်မြူးတဲ့စိတ်တွေနဲ့ဖြည့်ဆည်းပေးခဲ့တဲ့ရနန်းချူအခုတော့လာပြီ။ဘာလို့လဲ။မနက်စောစောရောက်လာတဲ့ဂါဒန်ကြောင့်အိမ်ရှိဥရဏာလေးကိုထွက်ပြီးတော့ကြည့်မိပါရဲ့။အလုံးဘလို့ဖြစ်ပြီးတော့ဒေါက်တာညီထွတ်တာကျမတို့အိမ်ကိုရောက်လာတာလေဟာဝမ်းမတာဘူးလားကားပေါ်ကနေဆင်းလာတဲ့သူကအခက်ပြုံးပြုံးနဲ့လက်ပြပြီးတော့နှုတ်ဆက်နေပါတယ်မမလည်းအလုံးမသွားသေးတာမို့သူ့ကိုအမြန်ကြိုးရတော့မှာမဟုတ်ပါလားလေကားသုံးတစ်ကိုဆင်းပြီးတော့ခြံရှိကိုထွက်လိုက်တဲ့အခါသူကကားတကားဖွင့်ပြီးတော့နောက်ခံထဲကပစ္စည်းကိုငုံယူနေပါတယ်အလုံးဘာရီများဝယ်လာတာပါလေညီโอเคလာကြိုတယ်ပေါ့လေချိုအလုံးသွားတော့မှာလားဟွန်းဟွန်းမတော်သေးဘူးညနေမှာ boss နဲ့တွေ့ချာတာဟိုခြံသွားကြည့်ပို့လေဘလို့ boss နဲ့ဘာဖြစ်လို့လဲ boss ကအမျိုးသားလားကျမပထမအံ့ဩသွားပြီးတော့မှနောက်မှသူ့စိတ်ထဲကိုမြင်လိုက်တာကြောင့်ရှင်းမိပါတယ် boss နဲ့တွေ့ချာရဲဆိုပြီးတော့တဝင်တူနေရအောင်ကျမသိပါတယ်လောင်နာတော့မဟုတ်ဘူးကျမကိုအလွန်ချစ်နေတာသိနေတာမဟုတ်ပါလားအံ့ဩရပါတယ်ညီထွက်တာရဲ့ချုံပြောလေမောင်မေးတာကိုပြောပါကွာဟဲ့ဘာကြီးလဲဖြေပါဆိုနေမှဟာဘာလို့လာရည်နေရလဲရှိရပေါ့ညီရချို့လာပြီးတော့ဥတုံနေရကိုမောင်ပြောတာမှားလို့လားဒါပေါ့ချို့နော်ဘာလဲစိတ်ကောက်မလို့လားသူငြိမ်နေလိုက်ပါတယ်ခက်စောစောလာပြီးတော့တွေ့ကျင်တဲ့စိတ်ကိုမမြင်ဘူးလေလားအနောက်ရှက်ဖြစ်မှာဆိုပြီးတော့သူကစင်ကျင်နေတာ
သူမကတော့သူနဲ့ပတ်သက်ရင်ပေါ့ပေါ့ပါပါတာဆက်ဆံတတ်တာမျိုးလည်းဖြစ်ပါရဲ့အနောက်ရှက်ဖြစ်မှာဆိုပြီးတော့စဉ်းစားချင်းချင်းရတဲ့အချိန်တိုင်းစက္ကန့်မိနစ်တွေကဘလောက်တောင်များခဲ့ပြီလဲချစ်တဲ့စိတ်နဲ့စာနာစိတ်နဲ့အတူတူရှင်တွဲပြီးတော့ဖြစ်တဲ့လာမျိုးကိုဒါကိုသူရဲ့အချို့ကမသိကြအောင်များဆောင်ရတယ်လို့ boss နဲ့တဲ့ဒီတတိယနားရဲ့ဆိုလဲအပြည့်ဝပေးမှာပေါ့အခုတော့ညနေကြီးကိုချိန်တဲ့လားညဘက်ကြီးဒင်နာပါတီတွေသွားတဲ့ရင်တော့ပြဿနာကြီးစီမှာရှင်ပူအောင်တက်မဲများလုပ်နေသလားချို့ရဲ့ဟဲ့တကယ်ပဲမျက်စိမျက်နှာပြောင်းနေဘလို့ဖြစ်ရတာလဲချို့လို့ပုံမှာမဟုတ်တာဩကိုထင်ရတွေဆွတ်တွေးနေတာကြတော့မပြောဘူးလေ boss ဆိုတာအသက်ကြီးကြီးအဖိုးကြီးကိုပြင်းမြင်လိုက်တာပဲလားမဟုတ်ပါဘူးမဟုတ်ဘူးဆိုရင်ညီမြင်လေအသေးတွေပြုတ်ကြလို့မတက်ခိုက်သွားစေမဲ့မမလလလေးမျက်လုံးတောက်ခဲ့ပြီးတော့ပြောလိုက်တဲ့မိန်ကလေးကဘလောက်တောင်မှချက်စရာကောင်းလိုက်လေဝရဏလေးကိုတက်နေရုံမို့ချိုးရက်လက်တစ်ဖက်ကိုသူကဆွဲလိုက်မိပါတယ်ရုပ်တရံမို့လန့်ပြီးတော့လဲကျလာတဲ့ချိုးရောသူပါတဲမြေထက်မှာပုံလဲတော့တာပါလက်ထဲကိုတင်လာတဲ့အထုပ်တွေကိုလွတ်မချသေးပဲချို့ထွေးပိုင်းမိကြတာကညီထွက်တာပဲဖြစ်ပါတယ်။ဟိုအရန်လောက်ရသလား။ချို့ကမောင်အသေးရအောင်လို့လုပ်တာ哦။ဟင်ဘာလုပ်ပြမိလို့လဲ။ချစ်မျက်ဆောင်လေးခဲလိုက်တယ်လေ။ဟဲ့လူမြင်ကွင်းထဲမှာဒါကဘလို့ဖြစ်ကြတာရော။အလုတ်သွားဖို့ထွက်လာတဲ့မမရဲ့အထီးတလန့်အော်တန်ကြောင့်လဲနေရကနေပြီးတော့နှစ်ယောက်သားကျုံပြီးတော့ထားလိုက်ရပါတယ်။အခုချိန်ထိမျက်နှာမှာအပြုံးတွေရရှိနေတော့မယ်။ပစ္စည်းတို့တွေကိုကုသေးပေးဖို့ပြန်လိုက်တဲ့အခါသူကကျမလက်ကိုထိမိပြန်ပါရဲ့ညီနော်မတော်တဆထိမိတာပါချိုရဲ့အဖြစ်သေးနေလိုက်တာအိမ်ထဲဝင်မယ်ဆိုလဲအမြန်ဝင်ကြတော့ကြာလာချိုမမကလူမမြင်နိုင်တဲ့နေရာကိုဝင်ကြတဲ့အဟဲ့ဒီကလေးနှစ်ယောက်ကတော့လေပီပီပီငါပဲကူတယ်ပြီးတော့မယ်လူလာရင်လည်းပြီးရောပေါ့ဘာလို့ဓာရီကိုဝယ်လာရတာတော့ပတ်စံကုန်တာပေါ့ညီချိုရဲ့ဖားထားတာလေမမရဲ့ဘာလို့လဲချိုချထားတဲ့စီးတွေကိုနည်းနည်းလျှော့ရအောင်လို့အမေကြည်စမ်းရီးစားကိုစီးနင်းစီးကဲနေနဲ့ပေါင်ခတ်ထားရတာလို့မကြားဘူးတာတွေကြားနေရတာရှောက်လို့နေပါလားချိုစောစောကပဲနာနာကက်ပြီးတော့ခတ်တူတူစနေရမို့သူ့လက်မကိုဆွဲပြီးတော့စိတ်လိုက်နေပါတယ်မမကသူ့ကိုခွင့်ပြုပေးခဲ့တဲ့အမမန်းသိနေတာမို့သူကမကြောင်မယွန်းတဲ့ပုံစံမျိုးဖြစ်နေတာမဟုတ်ပါလားချစ်သူရီးစားဆိုတာနှစ်ကိုယ်တစ်စိမ့်နဲ့နှလုံးသားတစ်ခုဖြစ်တာရှိပြီးတော့စိတ်တူကိုယ်တူဖြစ်ရမှာလေအခုတော့သူကနှုတ်ဖွာတာနဲ့ချိုနဲ့သူ့ကြားကစီမင်းဥပဒေတွေကိုမမပါသိကုန်ပြီစိတ်တုံမိပေမဲ့စိတ်ဆိုးစရာမဟုတ်တာတော့ကျွန်မသိနေပါတယ်ချစ်တယ်ဆိုတဲ့စကားတစ်ခုကိုရဲရဲပြောမထွက်ဝေမခံရတဲ့အဖြစ်ကကျွန်မမှာပဲရှိတာမဟုတ်ပါလားမမအလုပ်သွားတော့မှလားမနှင်ကျမနဲ့တော့ငါလူကလာကြုံနေပါပြီကြားလာချိုမမကြွားနေပြီငါလူတဲ့ချိုရောမကြွားချင်ဘူးလားကြွားစရာမှမဟုတ်တာဘူးကော်ဖီတောက်မလားညီထွက်တာprefers ပါစားလာလဲဘာမှမစားဖြစ်ဘူးမမရဲ့အတော်ပဲမနှက်စာမမပဲပြုံးတဲ့နံပြားဝယ်ထားတာပဲစားရမှာပေါ့မမကလည်းအကောင်းစားမဟုတ်ပါမဟုတ်နဲ့နင်ကြိုက်တဲ့အရာကိုညီထွက်လဲတည်တနာပေါ့ချို့ရဲ့နေရာတကာမှာမြုံမထားကြနဲ့တော်ကြမှာပွင့်အံပြီးတော့ထွက်ကုန်မယ်မမကိုမျက်စောင်းခဲလိုက်မိပါတယ်သူကပြုံးစားစားနဲ့ကျမကိုကြည့်နေပါတယ်အလုံးမအားတဲ့ကြာအိမ်ကိုလာလဲတဲ့လားအေးပေါ့လေချစ်သူဖြစ်မှာတော့နေတိုင်းဖုန်းဆက်ချင်တယ်လို့တပတ်တခါတော့မြင်ကြမှာပေါ့ကျမအလဲတုံးကတော့တင်တန်းပြီးရနဲ့သူ့တိုက်ခန်းကိုတိတ်တိတ်လေးသွားခဲ့တာအစားကတော့သူနဲ့ကိုယ်စောအတူတူနေတဲ့တိုက်ခန်းကိုမမနဲ့အတူတူသွားပြီးတော့ရှင်းလင်းပေးခဲ့ရတာပါဘယ်သူမှမရှိတဲ့အခန်းမို့မမကမိဖို့ကတ်ကိုရှင်းနေတဲ့အခါကျမကအိတ်ခန်းနဲ့အဲခန်းကိုတာဝန်ယူပြီးတော့ရှင်းခဲ့ရတာအဲ့ဒီတနေ့မှာပဲအမတ်မထင်သူနဲ့စုံခဲ့တာပါပထမဦးဆုံးအကြိမ်ပထမဦးဆုံးအထီးတွေ့ပထမဦးဆုံးရှင်ခုန်တန်နေတဲ့အတူကျမရဲ့နှလုံးသားနုနုထွထွလေးကိုသူကအပိုင်သိမ်းကျုံပြီးတော့ရှုံငင်သွားခဲ့တာကြာတော့ကြာခဲ့ပါပြီသို့တော့မနေ့တနေ့ရလို့ပဲနှလုံးသားအနာကျင်နေသေးပါပဲချို့ဟမ်ဘာတွေစဉ်းစားနေရလဲမောင်ရောက်လာတာမပြောဘူးလားရဲရဲများပြုံးလိုက်မိပါတယ်ကျမဘေးမှာအချစ်တဲ့ချစ်သူရှိနေရတော့မှရီစာဟောင်းကိုမသိစိတ်တွင်ရနေပြီးတော့တန်းတားနေမိမယာညိပေါ်မှာဘယ်တရားပါမလဲပုပ်ပွလင်းလင်းပြောတဲ့နာမှန်ပေမဲ့တကယ်တမ်းပြောပြရင်တော့ဒီလူငယ်လေးကစိတ်မကောင်းဖြစ်ပြီးတော့ကျမအပေါ်မှာဝင်တူတော့မှထင်မှမထားတာမောင်လို့ခေါ်ပါလားချိုရအင်းရှိမှစားမလားယူလားမလားနေပါစေမမကျွန်တော်တို့ထမင်းစားခန်းထဲမှာပဲလာတော့ပါမယ်ဒါဖြစ်လဲပြီးရောအပြင်သွားရင်တော့ခက်ဖို့မမိနဲ့အောင်ဟုတ်ဟောကိုစောလာကြုံနေပြီမမ
Chen Shi Ma Ye Ta Re Kuzo Ye Ka Bia Li O Mian Na Zao Ka Bo Wa Ni Sin Lai De Pari Pao Ni Ya Khou Ma Thai Ni Ya Mo Kuzo Yao La Ra O Mian Ni Ya Ra Phit Par De Khe Wu Lang Wa Aing Bo Tat La Ro Ma Ba Ni Ne Mian Na Chen Sai Jui Ro Ma Mian Na Pu Si Ya A Phit Par Be A To Be Kuzo Ne Mai Sat Pe Bo Lo Wi Bu Tu Le Mo Ni Chut Ta Le O A Ga Ma Song Ja Ye A Ka Kuzo Ye Mian Na A Thin Tha Re A Dai Me Ta Myo Le Phit Ni Ba De ตุ้นเนี่ยปะทะไปแล้วผิดแค่แต่ซะลั้นตะบုတ်ตุ๊ดีไม่ห่อปုံเพียงตนายีตะบုတ်ชื่อแก่บูราโอญีอ่ะพ่อยวยซอเนี่ยละเซนโนซะไลตาโอมะอ๋อจม้าบาจีเป็ดนี่บาเรหมုံเปียวปะทาราจาบีอะคุมาเวถุยบูเหรอเรยันยินซอบานี่โอเคบาอะกูตะเพ่กูรู้วัดดิ้งโหซงด้วยตะเพ่มาบ่หุล่ะจูบามาไม่เปียวเป็ดบูกูซอเนี่ยลีตันเนี่ยมาวันตาไล่เยเรอะอย่างမျိုး มาป่าวินาตังเงินจีนผิดตัวด้วยกูชูเนี่ยญะนาปูไปแล้วอ้านาไปสกาเยเยเปียวมาถั่วดอราตีตานี่ยาเวผิดไปแค่อะไรกูดีญะนาริกูเมียดูไรนะตันตาจีนตะเพ่นาจีนจีนตะเพ่เนี่ยคันซานี่ยาราโอจม้ากูไรตาตีนี่ยาผิดไปเวดดิ้งก็ไปรอดเลยกูดิซัมเบอร์แลสต์วีคนี้นี่ไปเวหุเตะแต่เจ้าอะลุชุ่งนี่ยาบ่ตั้วจ้าซุกูโอเคกูรู้ตั้วไล่เอาแม่นี่น้องมาเวแทบไปแล้วส่งจาราบ่ โอเคกูมะมาเนี่ยกูซออิ่มบัวนี่ซินตัวบาเรมะนัสสาอาสาดีซาโบอะตั่วตูเนี่ยอะตูทะเมซาแกเนี่ยโหไล่ဝင်แกบาเรอิ่มติเตเตเลียวจีเยเนี่ยตูอ่ะแค่เปียงๆเนี่ยไล่ลาบาเรตูบาโหซินซานี่บีเลยสร้าเชมีบาเรชูอืมมะมาละแทบไปโลษิยบะมานี่มาเลยดีมาเวนี่มาบ่บ่ผิดโหลเลยเบ้ผิดบ่มะเลชูเยอิ่มอ่ะจิ้นๆเลียวผิดเอาเนียมาบ่ชูอ่ะมะมาเนี่ยมามะคว้ยไหนนะ မောင်နဲ့ဟောစကားမြတ်လိုက်တာနော်ချိုးရလေစကားများတဲ့သူကိုသဘောမကျဘူးမောင်ပြောတာလူကိုချုပ်ချယ်ရလဲမကြိုက်ဘူးနော်အစိုးရကြီးကချိုးပြီးတော့ပြောထားပါရဲ့နဲ့မောင်ကချက်လုံးလို့ပါချိုးရဲ့ရှ်ဘာဖြစ်လို့လဲကျမကောင်းဟိုတာရမ်းပြလိုက်တယ်မနက်စာကော်ဖီနဲ့နံပြားကိုညှက်ထည့်ပေးထားတယ်ဘယ်ပြုတ်စီစမ်းထားတာကိုစားလိုက်ပါရင်ခုနှစ်ခုကမျက်နှာချင်းဆိုင်ဖြစ်နေရမို့ จะมาไปอยู่ตัวช่วยไปอ่ะไทม์มาเลยตรีไปเนี่ยเหมือนว่าเนี่ยเมียนมาเอาจุ๊กไล่ได้อีกครั้งตัวตะโบจ้าซอเนี่ยชี้ไปเลยลูกไม่ทีตะทีเนี่ยซ้าเอาฉินในบ้านตีไล่ออกไปบอสมะมะม้องลาได้อีกครั้งเส้นใหญ่กว่าเทมาชื่อแลนตะคู่เดียวกูกล้วยวนลาได้เนียงแลอย่าไปอ่ะอเป็นจี้ฤเนี่ยอเยยะนี่ได้แลหมดคันนุ้ยๆคันซาแจกกูย้ายไล่ไปญัตนี่ซองเนียงก็อาไม่ชื่อหรอกสุบิเมอเน้งเหงอเล้นนี่ชาดีเอ้พี่รออเน้งเหงอปู่นุ
ဟုတ်တယ်ပြီးအောင်ပြီးတော့မှာပဲအဲ့ဒါကြောင့်ချို့ခေါ်လာတာပေါ့ဒဂရီရှင်းစနေစင်ဘာလို့အဲ့တလဲချို့ကပို့ပြီးတော့တည်ရလေလာလိုက်တာလာမှာပေါ့သူကိုယ်တိုင်ဂျွိုင်းဆွဲပြီးတော့စောင့်နေတာအော်ကောင်းယူပြီးတော့ပြောနေရဲ့အပြောကအသက်ဝင်လို့လာပါလေကားဖြူလေးပေါ်ကနေပြီးတော့ဆင်းလိုက်တယ်မမအစိတ်ထားတဲ့ချန်တကောက်တွန်းဖွင့်ပြီးတော့ဝင်လိုက်တယ် အကျန်းသာခင်ထားတဲ့လမ်းမှာတောက်ချွန်ဖနဲ့နဲ့ဝင်လာတဲ့အခါမှာတော့ဒီစင်ပါနဲ့အတွက်လမ်းလျှောက်ရခက်ခဲပေမဲ့ကျမကတော့ပို့ပို့ပါပါပဲစီးလာတာမို့အစင်တည်ပါတယ်။မြေကြီးကပြင်ထားတာပါလား။ဟုတ်တယ်။ဂျပန်မြက်ခင်းဆိုင်ဖို့လေ။ကျမကောင်းကြီးပြလိုက်ပါတယ်။နေရာကတိုင်းနောက်မှာလေမုံရောင်ချင်းရဲ့ပူပေးနေပါတယ်။ဒါဖြင့်နေရှိရာအရက်ကိုမျက်နှာမူပြီးတော့စောက်ထားတာပေါ့။တိုက်ပုံစံအခက်
ွေချိုးပြီးတော့မှန်တက်ဖို့ကြေးပေါင်းခွေထားတယ်။အပြင်ပုံစံကိုလှည့်ပတ်ကြည့်ရင်လည်းရှင်ထဲမှာအမျိုးမျိုးမသိတဲ့ခံစားချက်ဖြတ်ခနဲရောက်လာတယ်။သူတခါတော့ကပြောပို့တဲ့ပုံစံအတိုင်းမျိုးဖြစ်နေတာပါလား။အထဲမှာသာဟိုတယ်ပုံစံလှေကားနှစ်ဆင်းတက်ပြီးတော့ဧကန်ကိုမြင်နိုင်တဲ့အလယ်နေရာကျွန်းလေးတစ်ခွဲဝရဏာလေးထုတ်ထားတာလုံးဝကိုကွက်တိဖြစ်တော့မှာပါ။အလိုဖွလွဲပါစေ။ဘော့စ်မမနဲ့စီစံမဲ့လူကသူများဖြစ်နေပြီလားကြိုက်နေပြီလားကျို့ဟုတ်ဒီလိုပါပဲအထဲကိုဝင်နေလေမမဖုန်းဆက်ဆရာရှိလို့နှမ်းမလိုက်လာမယ်ဟုတ်ကဲ့အောက်ထပ်မှာပါကျွန်တော်ကတက်ထားပြီးမို့အသာတွန်းဖွင့်ရင်လည်းဝင်လိုက်တယ်ကျွန်မပါဇက်ဟောင်းသားနဲ့အခြေစုံရမ်းမိတယ်တိုက်ဆိုင်မှုလို့ထင်ထားတော့ညာထင်မှားတဲ့အရာတွေကကျမကိုစောင့်နေပါတယ်ဖခင်ကြီးတကယ်ကိုသူပြောဖို့တဲ့အတိုင်းအတွင်းမှာစောင့်ထားတာပါအေဂန်နီယာကိုခက်ကြဲကြဲယူထားပြီးတော့ဟော်ကန်မကြီးအဖြစ်ပြင်ထားတယ်။
အခန်းကြီးစာဖွဲ့နေပြီမို့ဒါဘာခန်းလဲဆိုတာကိုကြိုပြီးတော့သိနိုင်ပါတယ်ဒါစာဖတ်ခန်းဒါအိတ်ခန်းစသဖြင့်မှန်းစားလိုက်ပြီးတော့ထမင်းစားခန်းမရောစာဖတ်ခန်းမပါခြံဝကိုလမ်းကြည့်လို့ရဖို့စီမံထားတယ်ဒါဖြင့်မိဖို့ခန်းနဲ့တွိုင်လက်တို့ကတစ်ဖက်အနေပိုင်းစီမှာရှိနေတာမဟုတ်ပါလားစောင့်နေစေအိမ်ထဲကိုဖန်းနှမချွတ်ပြဲပဲဒီတိုင်းပဲဝင်ခဲ့တာပါတဲ့သားစားရိအင်္ဂဒီမုံလေးအမုံမွားအဆနာရိကတအိမ်လုံးမှာပြည်နေပါတယ်အတွင်ကန်ဘတ်ကိုကွေ့ဝင်လိုက်တဲ့အခါမှာတော့ကျမတွေးထားတဲ့အတိုင်းပဲလေကားသုံးတစ်ကိုဆင်းခဲ့ရပြီးတော့မိဖို့ကန်းကိုရောက်တယ်လူကခြေလန်းကိုရွှေလိုမရအောင်တန်တအောနဲ့မင့်တက်နေမိတယ်တကယ်ကိုသူ့စိတ်ကိုယ်ရဲ့အိမ်ကိုစိတ်ရှိလက်ရှိမျက်စိရှိမှာမြင်နေရတာမဟုတ်ပါလားအာယုံကအတိတ်ကိုလွင့်ကနေလွင့်သွားလိုက်လက်ရှိပြဿနာကိုပြန်ရောက်လိုက်နဲ့နှလုံးခုန်တမ်းမမှန်တော့ဘူးရှီမောတန်နဲ့စားနောက်တန်နဲ့ပျော်ရွှင်ခဲ့တဲ့အတိတ်ကမနေ့တနေ့ရလို့ပဲပါလားအဲ့ဒီနေ့မှာမမနဲ့အတူတူလိုက်ခဲ့မိရအဲ့ဒီနေ့မှာမှတိုက်တိုက်ဆိုင်ဆိုင်သူနဲ့တွေ့လိုက်ရတာအဲ့ဒီနေ့မှာပဲသူ့ရင်ခွင်နဲ့ရုတ်တရက်လဲပြိုကျပြီးတော့နှလုံးသားလေးအက်ဆီဒန့်ဖြစ်ခဲ့ရတာနှွေးထွေးစွာလိုက်ပိုစွာရှင်ရွံ့စွာရှင်ခုန်စွာသွေးခုန်နှုန်းတွေကမြန်ဆန်စွာနဲ့ရှင်ဘတ်ထဲမှာပိုးကောင်လေးရွာစီရွာစီဖြစ်နေတဲ့လိုမျိုးအသေးတရားရနဲ့ပြောခဲ့ရတာပါအသက်21နှစ်အရွယ်နောက်ဆုံးနှစ်ဖြစ်ပြီးတော့တန်တန်တက်နေတဲ့ကာလမှာအချစ်ဆိုတဲ့အရာကိုခလုတ်တိုက်မိပြီးတော့တိုက်တိုက်ဆိုင်ဆိုင်ကြုံတွေ့ခဲ့ရတာပါရှင်နဲ့အမျှချစ်ခဲ့ရတာပါကိုမြင်မြင်ချင်းချစ်ခဲ့မိတာမှန်ပေမဲ့ရှင်နဲ့မှာတော့တနှစ်တပိုးကြီးကိုချစ်ခဲ့မိရလဲဖြစ်ပါတယ်ကိုအတွက်ကိုအသက်ကိုရွယ်နဲ့တော့ချိုကပပလေးဆိုပေမဲ့ချိုအတွက်ကတော့ကိုအကြီးပဲချစ်ခဲ့မိတာပါအမှန်ပဲဒါရီကိုကိုတိပါလေးရဲ့နဲ့ချို့ကိုတမင်ချင်ရင်ခဲ့ရတယ်လို့အယူအမူချစ်တဲ့အရွယ်မဟုတ်တော့ညာယူမမိုက်ချစ်မိတာကိုတော့ဝန်ခံပါရစေအချစ်ဆိုရာရဲ့နောက်ွယ်ကအမုန်းတတိုင်းကိုမမြင်တတ်ခဲ့ဘူးကျင်နာခြင်းနဲ့တွဲပတ်ဖြစ်နေတဲ့နာကျင်မှုကိုလည်းမသိခဲ့ဘူးစိုးနေတဲ့ချစ်ချင်းတွေရဲ့အဆုံးတိုက်ကရင်နှင်းခြင်းဆိုတာကိုလည်းနားမလည်နိုင်ခဲ့ဘူးတကယ်ကိုအယူတစ်ပိုင်းကိုဖြစ်ခဲ့တာပါကိုတဲကြီးပြက်ခဲ့ရတဲ့နှလုံးသားမဲ့လူသားအဖြစ်ဗန်နနစ်လောက်တောင်မှရက်တီခဲ့ရတယ်လေကျမကိုမချစ်တော့လို့မကျင်နာတော့လို့မတွေ့တာနိုင်တော့လို့တန်ရုံးစင်မထားတော့တဲ့လူတယောက်ကိုမျောလင်းခြင်းဆိုတဲ့အရာတွေကိုဖျက်တောက်ပြစ်ခဲ့တာနောက်ဆုံးတော့နောက်ဆုံးမှာတော့အချစ်ဆိုတာကိုမခံစားဘူးတဲ့မလဲမဝဲကောင်မလေးလူတလူလှဲ့ပတ်ကစားသွားတယ်ဆိုတာပဲနောင်ဒတွေပဲရှာနိုင်ပါသလားရတာပေါ့နောင်ဒအဲ့ဒီနောင်ဒအထုပ်ပိုးကြီးကိုရှင်မှာလေးပင်စွာနဲ့တိမ်ဆဲထားခဲ့တဲ့မိန်းကလေးအဖြစ်ရနန်းချိုကဆက်လက်ပြီးတော့ရှင်သန်နေခဲ့ရတာပါမိဖို့ကန်ကနေဖြည်းဖြည်းချင်းရှောက်ကြည့်မိတာကိုရှင်းလိုက်ပါတယ်ဒီအခန်းမျိုးကတိတ်ကြီးအလားဆင်စရာမှမလိုတော့အပေါ်ထက်မှာမှဆင်စရာတွေများမှမို့လေကားသုံးတက်ကနေပြီးတော့ဧည့်ဆောင်ကိုပြန်တက်ခဲ့ပါတယ်အပေါ်ကလေကားထဝဝိုက်ပုံစံနှစ်ဆင်းတက်ပြီးနေပြီမို့မိဖို့ကန်တဲ့နေ့ရက်လေကားကနေပြီးတော့တက်လာခဲ့မိတာဖြစ်ပါတယ်မှန်တကားတွေဆင်ပြီးနေပြီမို့အယောင်ဖြော့ဖြော့လိုက်ကြပြီးတက်လိုက်မယ်ဆိုရင်တော့လှပသွားမှာဖြစ်ပါတယ်အိတ်ခန်းတွေလည်းဖွဲ့ပြီးနေသလိုအခန်းတွေပါတက်ပြီးနေပြီဟိုတယ်ပုံစံအခန်းငယ်ဖွဲ့ထားပုံကဒီအိမ်ရဲ့စိတ်ကူးမှုကိုပို့ပြီးတော့စိတ်ဝင်စားမှုမြန်ဆန်စေတာအစွန်အခန်းတွေကိုတကားအတာတွန်းပြီးတော့ကြည့်ဖြစ်ခဲ့ပါတယ်အလင်းရောင်ကလေဝင်လေထွက်ကောင်းတာအစပြေစုံနေပါတယ်ခေါင်းရင်းဘက်အခန်းတကားကိုတွန်းလိုက်တဲ့အခါမှာတော့လော့ချထားတာကြောင့်အရင်ထိတ်သွားပါတယ်အလိုဘလို့ဖြစ်ပြီးတော့ပိတ်ထားတာလဲအရေးကြီးတဲ့ပစ္စည်းတွေကိုထည့်သိမ်းထားရဆိုရင်လည်းတော့ခက်နိုင်ပါလိမ့်ရနဲ့တကားလော့တာလှဲ့တာကိုဒီတိုင်းထားလိုက်ပြီးမျက်နှာစမ်းဝရဏရှိရာကိုရှောက်လာလိုက်ပါတယ်နေရည်နေမှာမီးဆိုင်လှလှလေးတွေဆင်ဖို့အဲ့ဆောင်မှာပန်းမီးဆိုင်လှလှလေးတွေဆင်ဖို့အတွက်အခန်းထဲမှာလည်းမီးချောင်းကွေးကွေးလေးတွေနဲ့လင်းစေပြီးတော့ညအိတ်မီးပြပြလေးတွေထွန်းထားဖို့စိတ်ကူးနဲ့ရောင်ရောင်လေးပြုံးလိုက်မိပါတယ်ဒါလို့အကုန်ကြများပြီးတော့စောက်ထားမှာတော့ပစ္စည်းစပယ်ရှယ်ရီနဲ့အလားဆင်ဖို့သုံးပါတာဖြစ်တယ်စစောကခြံထဲမှာဖုန်းပြောနေတဲ့ဘော့စ်မမကိုမတွေ့ရတော့ဘူးကားထဲမှာရက်ထားစဲမို့အိမ်ထဲများဝင်သွားပြီလားကျမကိုလိုက်ရှာနေတာကအခက်ပဲမို့အိမ်ထဲပြန်ဝင်ဖို့စဉ်းစားပြီးကိုယ်လှည့်လိုက်ပါတယ်ရုတ်တရက်ဘွားကနေအနီးကမြင်လိုက်ရတဲ့အယောက်ျားတစ်ယောက်ရဲ့ခန္ဓာကိုယ်ကြောင့်ရှင်ထဲမှာဆန့်ခုံသွားပြီးတော့အထိတ်တလန့်ဖြစ်သွားတယ်အမလေးအနောက်ကိုစုံမိတဲ့အခါတစ်သားအပိုင်းစားတွေကိုနင်းမိပြီးတော့လူကရှိုင်းလဲကျသွားတယ်ကျမရဲ့လက်မောင်းတစ်ဖက်နဲ့ခါးနေရာပေါ်ပါသိမ့်ဖက်ချင်းခံလိုက်ရတာကြောင့်လဲကျမသွားခြင်းဖြစ်တော်ညာရှင်ရွတ်ကြောင်လန့်တဲ့စိတ်နဲ့အမြန်ယုံထွက်လိုက်မိပါတယ်ချိုးဟမ်ဖခင်ရေဒီအတန်ဒီရင်ခွင်ဒီအငွေသက်တည်းကကျမနဲ့တင်းရင်တည်းရှိခဲ့ဘူးပါတယ်နှလုံးသားကတဆက်ဆက်ခုန်ခြင်းတွေနဲ့ရင်ခုန်ခြင်းတွေမြန်ဆန်လာတယ်မောကြည့်မိခြင်းကအကြည့်ဆူဆူတွေနဲ့အတူ
အကြည့်ချင်းစုံစည်းသွားပါတယ်။စကန်နေမိနစ်တွေဘလောက်တောင်မှကြာသွားမှမသိပဲခေချာမြငေးကြောင်သွားပါတယ်။ချိုအစ်စ်ပါပဲလား။ဘာလို့တော့လဲလှုပ်ပါ။ချိုရှင့်ကိုကျွန်မမသိဘူး။လှုပ်လို့ပြောနေတာမကြောက်လား။ဖဲ။ချိုကိုအတင်းရုံးထွက်နေပြီမို့လှုပ်ပေးလိုက်ရပါတယ်။ဘလို့ဘလို့ဖြစ်ပြီးတော့သူကသူ့အဒီနေရာမှာရှိနေတာလဲ။ဖဲရတကယ်ပဲကျွန်မထင်နေတဲ့အတိုင်းဖြစ်လာပါသလား။ဒါဖြစ်ဘော့စ်မမပြောတဲ့လူကသူဖြစ်နေတာပေါ့လေ။မမျော်လင့်တဲ့အခြေအနေမျိုးနဲ့မထင်မှတ်ထားပဲနောက်ထပ်တစ်ကြိမ်ပြန်ပြီးတော့စုံရပြီချိုဒါဒီတိုက်ကကိုတိုက်ပါချိုအော်ဒီလိုမှန်းကြိုသိရင်နေပါအောင်ကိုရှင်းပြတာကိုနားထောင်ပါအောင်လားချိုမမပါလာတယ်ရှင့်ရှင်တဲ့စကားစမြည်ပြောရင်အချိန်ဖြုံးဖို့မအောင်မမဆိုတာဘော့စ်မမကိုပြောတာလေဒီဇင်ဘာနှင်းအော်နှင်းလားညနာပြတ်မသွားပါလားဘာကြီးလဲတကယ်ဆိုလက်ရှိတွဲနေတဲ့ချစ်သူနဲ့အရင်ကတွဲခဲ့ပူတဲ့ကျမကိုအတူတူတွဲပြီးတော့တွေးရမှာမို့စိတ်မပူဘူးတဲ့လားတကယ်ဆိုရင်တော့ခက်အန်းအန်းမျက်နှာနဲ့အားနာမှုတော့ဖြစ်ရမှာအခုတော့ဘာမှမဟုတ်သလိုပဲကျမကိုသာတန်တအောနဲ့ငေးနေပါတယ်ရှင်ဘာသဘောလဲကိုမင်းနန္ဒကျမတော့တော့မယ်တဖြည့်ကိုတိုက်ကို decoration ဆင်ပေးမှချိုပေါ့လေဟုတ်တယ်လေသူနဲ့ချိုကတိနေကြရလားသူနောက်ကနေပြီးတော့လိုက်ထွက်လာတဲ့ဘော့စ်မမကြောင့်ခန္ဓာကိုယ်ကအလိုလိုတောင့်တင်းသွားပါတယ်။တီးလို့မဖြစ်ဘူး။ကျမတို့အတိတ်မှာကြံခဲ့ပြီးမို့လက်ရှိပြစ်ဆုပ်ပံမှာသူနဲ့ကျမကသစိမ်းသက်သက်အဖြစ်သာတိတ်ထားတဲ့နာပါ။ဒီကချင်းလေးကိုသူတိမှာပါနော်။တိရဲ့မတိဘူး။ဟဲ့ဘလို့ဖြစ်ရလဲ။နှစ်ယောက်သားအဖြစ်ကမတိဘူးဆိုတာအခုမှတွေ့ပြီးတော့မိတ်ဆက်နေတော့မမရောက်လာလို့ပါ။သူကနှကန်းတစ်ဖက်တွန့်ပြီးတော့ပြုံးလိုက်ပါတယ်။ကြည်စမ်းလူကိုအသေးရစေတဲ့အပြုံးမျိုးနဲ့ညှို့နေပြန်တာသူဒီပုံစံမျိုးလုပ်ပြတိုင်းကျမနဲ့စကားများခဲ့ပူတာမဟုတ်ပါလားအခုလည်းတမင်တကာပြုံးမှန်းကျမအလိုလိုသိနေပါတယ်စိတ်တွေရှုပ်လိုက်ပါပြီဒါမမပြောထားတဲ့တယောက်ပဲချို့မင်းနန္ဒာတဲ့သူလည်းမှတ်ထားပြီးပါနော်ဒါနှင်းရဲ့တောင်ဝေးလေးရနှန့်ချို့ပါနှစ်ယောက်သားဘာမှပြန်မပြောပြစ်ကြဘဲနဲ့ခက်တီတီနဲ့ရနေမိကြတယ်လူကသာတည်ငြိမ်နေတော့ကြရှင်ထဲမှာတော့မုံတိုင်းထန်နေတာပါအုံနောက်တွင်ကအချက်ပေးတဲ့နေရအဆက်မပြတ်မြည်နေပါတယ်။သတိထားပြီးတော့ရနန်းချူဒီလူနဲ့သာဒီချက်ပို့ပြီးတော့ရက်ရှည်တွဲပြီးတော့တွေ့ရရင်တော့ဖုံးခွဲကျတဲ့အတိတ်ပုံမြင်ကပေါ်လာတော့မှရှင့်ကိုမုန်းတယ်ကိုမင်းနန္ဒအဲ့ဒီအပြုံးမျိုးပို့ပြီးတော့မုန်းတယ်ရှင့်။ကြာတော့ကြာခဲ့ပါပြီ။သို့တော့မနေ့တနေ့ရလို့ပဲသူ့ရင်ကိုနှွေးထွေးစေတော့မှပဲ။ဖူသစာအရွယ်နှုတ်ငယ်တဲ့အပြုံလန်းဆန်းတဲ့အလှတွေနဲ့အတူသူ့ရင်ကိုလှုပ်ခဲစေခဲ့တာအဲဒီအချိန်ကသူတို့အုပ်စုကြောင်းတက်နေတဲ့အချိန်လေးပါအုပ်စုထဲမှာမိန်းကလေး၂ယောက်နဲ့သူ့အပါအဝင်ယောက်ျားလေး၃ယောက်ပေါင်းဖြစ်ကြတယ်။နတ်သားမုံထမြက်ကအိမ်ကိုစီကနေအသီးသီးကြောင်းတက်ကြတာဖြစ်ပါတယ်။သူနဲ့ရင်းရင်းစောကတိုက်ခန်းကားပြီးတော့နေရသလိုတနေတဲ့ကနေပြီးတော့ကြောင်းလာတဲ့မိစပေးကအဆောင်မှာနေခဲ့ကြတာပါကြောင်နဲ့တက်ဖြစ်တာမို့ကျောင်းမှာစုံပြစ်ပေးမယ်တနည်းအားစီမှာနေကြရတာပါမုံနဲ့ရင်းရင်တို့ချစ်သူဖြစ်မှာပဲသူတို့တိုက်ခန်းကိုမကြမကြာလာတတ်တယ်လို့အခန်းတော်ရှူထားပြီးတော့သူတို့မရှိချိန်မှာလာပြီးတော့ရှင်းလင်းပေးတယ်လို့ချက်ပြုတ်စားတော့ပြကြတယ်အဲဒီနေ့ကလည်းသူတို့မရှိတဲ့တညနေမှာမထင်မဲ့ပဲခြုံနဲ့စုံခဲ့ရတာပစ္စည်းတို့ကိုကုသေးပင်းရင်နဲ့လိုက်ခဲ့ရပါတယ်ပေးရမှာအိမ်အလုပ်ဝိုင်းကူပေးပြီးတော့မမချုပ်ခိုင်းတဲ့လိုက်ကာတွေပါချိုပဲချုပ်ပေးရတာပါနေပညာတက်ကတူတက်ခွင့်ရတဲ့မမကစာအများကြီးချက်ရပြီးတော့ပင်ပန်းနာကြောင့်အန်တီလီနဲ့အတူချိုတာကူညီပေးရတာမဟုတ်ပါလားရိုးရိုးမိကြနဲ့ကြောင်းအမြန်ပြီးခဲ့တာကချိုအတွက်ကံကောင်းတာပါကိုစောရှိနေမှာလားမရှိဘူးအပြင်သွားဖို့ကိစ္စရှိရဲ့ချိုကမမြန်ကူလုပ်ပြရနဲ့ပြန်မာနော်အကြိုင်မနေဘူးအေးပါတကယ်တည်းမှာပဲတယောက်ထဲလာရင်မကောင်းတတ်လို့ခေါ်လာမိပါတယ်တကယ်ကစီကြောင်ကြတာပဲကိုစော်တို့ကမမဘော်တာတွေကိုချိုနဲ့မှမဆိုင်တာစာအတူတူဆွေးနွေးရင်လည်းဘာမှနားမလဲပဲနဲ့ချိုပဲဥကြောင်ကြောင်ဖြစ်ရမှာပြင်းစရာကြီးတန်တန်းပိတ်လို့လည်းခေါ်ခဲ့တာပါပြင်းစရာလားကျမကနှာခေါင်းရှုံလိုက်မိပါတယ်ကိုယ်စောကအိမ်ကိုမကြမကြခဏလာနေကြမို့ခင်မင်ယနေ့ကတော့အမှန်ပဲအန်တီလေးဒေါ်ရွှေဝမုံကလည်းမမနဲ့ကိုစောကိုသဘောတူတာကြောင့်အိမ်မှာခေါ်တွေ့ခွင့်ရနေတာမဟုတ်ပါလားအခုတော့မမကကိုစောတိုက်ခန်းကိုဝင်ထွက်နေရတယ်လို့လူကြီးတွေသိရင်တော့အဆူခံရမှာမို့ချို့အဖို့ခဲခေါ်ရမှာသိနေပါတယ်အကြောင်းပြချက်ပြဖို့ပေါ့အုံနောက်ကောင်းတဲ့မမဖြစ်နေတာကိုအဖို့ခေါ်ရင်လည်းဘာမှမသိမနာမလဲတဲ့ဆယ်ကျော်သက်အရွယ်လေးကိုရွှေမခေါ်ပဲနဲ့အရွယ်ရောက်ပြီဖြစ်တဲ့ကျမအောင်မှခေါ်ရတယ်လို့မြမဖြစ်သူကိုတော့ထွေရလို့နဲ့ကြိုက်သွားမှအောင်စိုးရင်တက်တက်မှ
อาจารย์จะน่าเอาเสียในปีอ๋อเสียสาวเลี้ยงยาลงในตลบเช่นนี้เอาไม่ติดตลบบ้างละมามาบาลีฮะมาอะไรจ้าเร่มาอะไรจ้าเร่ทะเลกาเสียใจแค่มามันเหนื่อยไงมามาเลยจะเล่าเรื่องกันจะเดี๋ยวมีอะไรใจอะไรที่ใจมันเหนื่อยลูกปีรอพอสองเดือนมาเส้นเสียงมามาแค่ตัวโตสีลายไปจะมาสักมาป้าอาม่าป้าอะไรลูกเลยเอ็มมาไม่พอเนี่ยจ้า ที่พี่เขาคลีสันนี่รู้ไหมเด็กซาจัสยารีมีอะไรมามาคุณมาเล่าไปไหนนะโมอันที่ลิขิตนั้นยาวเท่าตัวแม่ยาแม่ดันยาจะมาจีบได้แทนแค่เล่าไปได้ด้าพี่เขาจะมาเล่ากันในภาษาภาษาเดียวกันไหมและการรอเส้นเด็กเล่าไปได้ด้าจะมาเอจะมาไปแต่ในจังหวะคลีสันนี่รู้ไหมมีในจังหวะนะตัวพี่เขาบอกว่าเรื่องชู้ยังจังดันยาเราโมขนาดเวนี่ยาวะฮึชิซูเมซูวิดีโอจ้าวะบี นี่ไรจ้าเหรอพ่อเลี้ยงจานี่อะเวลีรอยาวไปหมดมามาก็ทางโซ่แค่หัวโตเป็นไรไปช่างนี่จ้ามามาบ้ามันมาแซมไปไหมจะมาคุมายาวตามหมดซัสซูเจนซีเน่ใจแค่แน่เว้นไปยอดเล่เล่เจนเน่นักข่าวโชว์มีเดียเน่ยาวจารีเนี่ยยาวนี่เด็กแค่เน่โชว์ป้อนยาวไปมาหัวปลาละแต่เจ้าเลยมามาจะลาจะเจนลาไปยอดเชื่อเล่นไปบุจ้าวันอยู่ทาร่าชีบ่าวจวดไตล่ะเงาไตล่ะป้ามันไม่ตียงกูโชว์ป้อนยาวเว้ เดี๋ยวเราจะเล่าด้วยเราจะปูเบี้ยวเล่าเบี้ยเลยช่วยเอแกเนี่ยไอแค่เราจะวันอยู่มาละแต่มาไม่หกเชื่อเบี้ยวจะวันอยู่มาละเบี้ยวเอแค่ยอมเชื่อไปจะมองแล้วสิไอแกเนาะเชื่อไปไหมแต่สุดเลยเบี้ยวแต่เชื่อไปมามาเนี่ยจะด่ากูเล่าไปบ่โอเคจะวันใครอยู่เบี้ยวมามาไม่บอกกันไปกูเสวยตัวเลยแต่แกมาจ้ารอเชื่อเบี้ยวเล่าว่าละซีจะว่าละเลยตัวมาเป็นหกปานะ มาทุกวันเลยไอ้แค่เอเยนเชนไปยอมมาเว้ยไอ้แค่เอาเปล่าเชนยอมบ่เอเยนซงไอ้แค่เด็กเขาจงเป็นไรเด็กค่ะในยาวไอ้กระเด็นจีจ้าวมีลมพิวตัววันเลยแต่ยาวสีไม่ไอ้จ้าเว้ยเนี่ยปลาลูกยาจู่ๆไอ้ยาลาวันเลยชูรุนี่มาดาวมาไอ้เรื่องยาวจ้าเนี่ยไอ้ยาเคยไปยอมไอ้เพื่อจ้าวมามารอชูมากูนี่ลิชิเอสไปยอมมวยอะไรสวยเนาะไอ้ซาวด์เรนเอเยนเชนเนี่ยยามยูรีสวยเนาะไอ้จู่ๆไอ้พวกคอตีจ้าวเลย ชัวกูตาอุทิ่งชาติเดชเจนสิยามุที่พี่ยอมใจบุกูมาโมมาพิจารณาเวชีวารีชูเช่เป็นมาเลยไอแค่เนี่ยเช่นนี้เลยชัวจะยารีเพทอะไรเนาะมามาเวชอมเอ๋อมาไอแค่ว่าไอแกมาเช่นเป็นชูทารีไลการีจะทันเนาะฮู้ไอยาเกมาแค่เนี่ยเช่นนี้ก็จะเพทอะไรไปกันสุดที่ว่าชูพี่ยอมแค่เนี่ยวันนี้ในยังกันนี้คงช่วยพี่ยอมเจนทารีไป ทุกเรื่องเรียนทาราเรียบางมีเรื่องสูรีก็งงโอ้ชอบดาวเนี่ยสวยเท่าไรไปแต่เพื่อจะว่าก็แต่มาไม่ละที่ได้เรียนทามาเราอันนั้นแต่ก็ไปก้าวหน้ามาเลยจะไปจีรียะทุกข้ามาไปจารามุชูบิโอดาวเนี่ยสวยเท่าไรไปอันแรกก็อันแรกซาจะว่าก็ยันนั่นแค่นักอุปโภคไปนะต้องจะด่าจ้าแล้วอยู่บิโออันนั้นแค่ไรเด้นั่นเองเนาะชอบมาโมเพียไป เอ็งเอาตัวไปเช่นฮัตโลมิโอแนนเป็นมาหัวเป็นเนี่ยเขาบอกว่าแนนลีดาไม่เนี่ยเชมโบยันนั่นละบริสเปรย์นั่นละตีชาอายุสั้นไปไหมมาหัวบุแต่แกโอ้กูแนนเดนลีบะกูจะละแต่มาหัวน่าจะยาวละตัวนี้เนี่ยจู่จะมาเปลี่ยนอะไรไม่ไหวตัวเราลีจู่จะเอาใจในเกษาไปแต่เจ้าเจ้าลีกูตัวนี้มีอะไรเชื่อใจไปไหมแต่แบบกูต้องลีงาจะขายไปอ่ะ เช่นเอาลูกเปลี่ยนไปอยู่แลนทาร์ไลไปโชว์ซีอารีจะชูแค่ในเว็บไปอ่ะไอยังส่งสิเม่ประตูบ้านมีริโก้ปงทาร์ไลไปเอ็นจีพิโอริโอเดสโลมวยยาเก่งกับฮงสุดิโอพลังสุดิโอตัดตัดสโลเน่เซ็นทาร์ไลไปสบยามัวว่ามียาพิโอเททาร์ไลเดย์จามาแม่มาโชว์เรื่องข้ามาจีเซนยังพิโอไปชูเชื่อมามาว่าตาไปรู้เช่นมาเลยซีเบียนเชื่อมามาละลองไปอยู่ในไลในไลเลยมามาอ้าวรู้เหรอลาวิลาวิ เห็นใช่ไหมเต้มากูเปลี่ยนมามาฉันนี่เปลี่ยนนี่เดียวโชว์นี่ไปแล้วนะไอแค่อะไรเช่นเราเปลี่ยนไปหมดขนาดทาร์บิโอมามาชิยาวเวตัวอะไรไปจะมาลงมาเวปีมาเปลี่ยนไปไหมมามามีโบแค่ไหนมาเปลี่ยนสีนี้อะไรเนี่ยเราโชว์นี่ลงเปลี่ยนไปลีชาบีบีละอืมไอเช่นเปลี่ยนว่ามาลาโลไม่ละมาเปลี่ยนในรอลีแต่ใครลงเชลูเปลี่ยนได้ไหมงาไอเย็นโจนี่อะไรเอ้งาน้องนี่จะจวนมาละที่นี่สามเมฆาริโอไอเช่นเช่ามาบอกมามาเอ๋ มามาเปล่าเลยมากูบูกว่างาสีเดกันไปไล่จ้าโอ้แหงงาลิอาจารย์เลยนี่ลิอาจารย์งาโอเย็นจ่อไล่จ้าเชื่อมาโอ้ไม่ทราบิดา
เนี่ยเลยเปลี่ยวทาร์เลยเป็นยังไงเลยเนี่ยเล่าไปอาลูเล่นหน้าทาร์บิดาชัวโอ้เปลี่ยวเราจะเล่าไปไหมงาจอดเดี๋ยวไปมาไปสาวนี่เดี๋ยวมาบาลงมาไม่เปลี่ยวแต่เจ้าหมูเอ็นดีเลยอะมาหมูเอ็นเช่นหน้าตากูเคยเปลี่ยวไม่รู้จังเกี่ยวกับโชว์เนี่ยจู่ๆเราเลยเชียร์ว่าเช่นจู่ๆเนี่ยเราเปลี่ยวมาหมูเราจะบุ๋มสีเวลาเราหมูเปลี่ยวสีส่งปลาเจ้าเช็ดไปลูกยาเราว่าเจ้าจะเลี้ยงอะมาเช็ดเด็ดลูกเปลี่ยวม
bari. Okay, let's learn piazza so too. But that on the dao, a needle lady don't like be all. Jane to the future to need town be all. A young demo, no no modine ado. Caesar, Hinka modine, John be all. She's a silly teta like bari. Aluo, tell what by be all piansanga. She's in sense be all. She is in it piansing talade. Nicola, a needle pian be all by piaga. So so what town be da, Saturnine, shall be all near like bari. Seeing a piai Hinka modio, look the long man be all piansing talade. Bengobi went, Betty down Govido, Mona Uni, Mona Dodio, Nazi, little be all pet out Ibe, a saint or a drago, Piensin Talibari. Eraga, now so much or mammo, the Obi to O Sadeo da Shibarori, Shayan Yasia, Pahin Tava Mesore, Mamaya Segu, Chuabe, Piensin Biarama Hobala. Chen Ua, Ti Dine Deo Meno, Sula and Mibio, Lu Atao Teva, Beno, Nanabe Obio Tali. What the whole day in a numa, Alu yobio, she tap you on a native daylight. Alu no nudes only, Messala Olino, Alon be my Saint Old Joba. Eva, Chua, Mianabe. Ama, lonely tao, mamae, Alon be in all, Saint Obiobe. Mamao, ma get be all, Lola Sanya, Bientra Kivari. A wee short day, Michel be in all, Yabet Bien de Tima, Pitanashi Niamo, Chobe, a go shall be all, a Pienbet Uranama, Tobio, Lenai Barry, now so ma, egg o de Biesile, Pontan Shen, Bidorari, or Miomlo, Mamma Piotari a dime, bring about you like a depo, three yabi all, Debouting like your debby name Barry, bring about ya, GBO Mianada. ควีเจกงเนยูปิยอมะมิตะมิเตยอะไรอะเวนวะเบมาชีเยอะแคนตะกาวะมาไลกาตะเนซิอะแคนตะกายุติยะป่วนตัวบาเรมอมะลิยุติยะออคอไลเจอะตันจองคอมโบอะนิยุติยะยันจาตัวเรอะกาลุติยอกกะโชซีปิยอแพนป่วยทาบาเรชินเนมาเด็งเนเนมีเดเนอะดูลูอะชะยุปิยอทูปูตัวบาเรอะโลดีโกเต็งเนงะโชดั่วชินนีเนตะโลบาเวลา แค่อีนุ่ยๆแค่นั้นก็ว่าตู้เย็นประเทศมาทวีไปไม่ช้าอ่ะอภิสุสุมยันอะไรอ่ะทวีกันเนี่ยนี่เย็นตัวเราโก้อันนี้แค่ยังไงยังไงเงี้ยนู่นนู่นเนี่ยเชื่อสัญญากันมาเลยอ่ะตู้เย็นกันเนี่ยมาลูลูช่างลาเรลูไม่ประตูเลยกันมาเลยเออลูกป้ามองอ่าถ้าลูกพี่อะไรกว่าเขาเปล่าชัวร์ละตู้เลยจะมาโมพันเลยจ้ะลูกพี่ว่าส่วนนี้มาเขาตาเว ปะคงจอยงดาชีเมสเป็นซินซินเลียวนะเพ่ควยปิ๊อแค่เมียนเลยสีทาบีชินซวยอะแทแทโกปูปิ๊อนุ่งเงินในตะโลเวชูเรนะแมเนไลแพเจอะตันลีชูชูลีโอปายซายทาราวาลาเมมะชอลีลุตัวมะแทชะไลมีเดเตนเตนเจเจปุ้ยแพ่ทามียาโมชินยุปิ๊อเมียนนาปูนีฮันลีโกวาปูปิ๊อจีกาวนีตะโลเวชินนีอะซะมะจันคงป้องนียาโอเมลีติเยลาชูมองอ นอพี่มากูจะบ้ามาทำแบบเบลเบมามาชิยาวเว้นตัวลีรอเลยไปรู้เลยช่วงนี้ตัวที่อาจารย์ใช้ชาลชาทาเกียร์ตลาดรู้ว่าคู่เชิงที่เชนพี่นี่รู้ไหมตัวเมียนาวมาจีวันเดียวฉันเลยมาตะเกียบตะมิวีบาร์เบตัวเลยไล่ตัดที่ช่างตัวรามิวมาชิเวเน่ช่วยชิมาสับปิโอฉันนี่รู้ไหมโมอันนี้อยากแคลาวารีเนี่ยเมียช่วยจะลงในเวลาฉันนั่งชัวร์อ๋อมองยังมาลีบอลีกูเนี่ยไม่ทันอ๋อ แม่น่ะได้แล้วจะไปแกมไปไล่เด็กอ่ะตัวมาเปลี่ยนไปอ๋อมันเอาเสบียงเนี่ยแล้วนั่งเพื่อสงบน้องพี่ไปอ๋อว่าทาร์ไลบารีมองยามาลีอ่ะมาหน้าอจีซาลีบาร์ละจะไปกับข้อเดินเต้เต้เจ้าเนี่ยวันนี้พี่แค่ไหนแล้วไปอ๋อจีไลบารีอ๋อลูลาป้าต้องเวลนี้เนี่ยวันไปเชียงลีบาร์ละช่วยลาบีมามาเล็กแค่ไหนพี่เวลตัวเรียนเจ้าตัวเปลี่ยนไลมีบารีคลิสเนี่ยลูกแค่ไหนชินีเจ้เอเยลีมาหัวบาร์ละ แต่เองลงแต่เช่นแต่ยังไปอ๋อมูยังเพียวๆรีเน่ตื่นเต้นเจ้าป่านในวันนี้มองมาจากขนาดลาบยังไปไหมตัวใจแข็งอ่ะแต่เราอธิเล่นเล่นเจ้าป่าเราอยู่ไม่ใช่ดีบ้างเช้าลาบีละ
ขณะนั้นพี่ยอยิ่งชูโรลีนี่เลยจะสายเอาบารีเช็คยังไม่ได้สายเองตีมาบอกนั่นได้เองมองเน่มองยังมาเน่ทริปไปบินมาละทริปเดี๋ยวบ้าทริปยามาไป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 เน่เฮียวยังยังสอรี่บ้ามันพ่อวูอารมณ์พี่ยังกามาสุดๆพี่ยังไม่สบายอ่ะทริปท่าร่างเอเชียนี่เดี๋ยวเราไปมุทัยยาแค่ไหนบีพี่ยอมาเล่กูจะเนี่ยส่งเนี่ยส่วนอ่ะเช็คเช็คพี่ยังไม่มาเที่ยวจะเก็บไว้ จำมาดีมาอาจารย์ไม่ได้เจอหลบอยู่ท่าดาวมาคู่หลบเชียร์เลยลูกเชนีตรงไรจ้าเนาะคู่ที่ตัวเล่นยันเราเชื่อมส่งเอาตรีท่านี่เราไม่เชื่อไปเชื่อใจจ้าอาทิตย์เดียวเท่าท่าเลยเชื่อแต่ผู้กันไรใจเอ๋ก้าจำมาเล่ากงบอกลาบีโอกันมีเดียเล่ก้าตัวเล่เชนีเดียมาเลยฮะมาเอากูสบายชีวิตไปตัวจำมาเล่ากูหลบไปไรใจ แต่ว่าจะคู่อยู่ไรไปอ๋อชีวิตว่าแค่สิ่งที่ไปอ๋อตัวจะคว้าแกไปไรใจแล้วถ้าจะคว้ากูล่ะกูจะทำไปไรใจอะกูเจนที่จะขาดตาส่งบุหรี่ตัวจะมาเอาเงินที่ไหนมาสิที่อันนี้ไปอ๋อโลโลที่นี่ไปเลยชูเชื่อมามาพาพี่โลเลยพามามาพี่เปาหึอ่ะเมียเนี่ยเปาเปาโลจะได้ตัวอะกูมาเงี้ยนี่อะไรลูกสอรี่ว่าชูมาโดนจะทราบเชื่อตัวเราวะ ตัวแค่ตัวเปล่าจะไปไหมไม่ตีตัวเวนี่เลยไม่ไหวกูจะรอสกับพี่เจนี่ไปไหมที่จะเสียหัวเจนี่จะนี่มันจะน่าป้าเจ้ามีอะไรซ่าส่งสิ่งอะไรอ่ะอันนี้ทำมาเนี่ยเจนี่มีเนี่ยส่งแกยาลูกมีอะไรมันจะน่าจะเห็นเนี่ยเนี่ยสาวจะเช็คกูตาทุเรียนมีอะไรพ่อเปล่าชัวร์ไอ้โหลเลยเราจะไปละพ่อเลยกูนั่นเอาเนี่ยสาวทุเรียนจ้าลีชัวร์เนาะกูจะจีโอ ชัวร์พาลูกไม่รู้เลยมาไม่เอ๋งาเต้มาเปลี่ยวเจ้าเนาะแกว่าเชื่อเงินชัวร์พี่ออกมาทำเป็นซาจ้าจุในยาวตาไอ้แค่สิโอเวงแกจ้าเลยไอ้แค่ตะกุลงกูเชื่อเล่นแต่เป็นยาจ้าแต่พอจ้ามีตะลุบยองไรเด็กค่ะเชื่อเงี้ยที่จะเล่นท่าออกไปคาร์ไรเล่มาจ้ามาจ้ามองว่าลาบีเอาลูกไปจะไปไหมที่เด็กค่ะปู่พี่เอาแต่เชื่อในตะลุบไปฮะมองว่าเราลูกชายเปลี่ยนไหมป้าพี่จ้าเลยไอ้นี่พ่อไม่ได้ใช่ว่าไม่ใช่หรอวะ ช่วยใช่ไหมจุดจ้ามากลายไม่กว่าเมื่อวานเราไม่ใช่บุล่ะในยาวเทียจะยาวเราไม่มีเลิกจ้าเนาะที่มาช่วยเปลี่ยนใจในวิโนในยาวสโลมองว่าลาออนในวิโมชีช่วยแค่สิโอลูกเย่พี่ยาวไปตัวชีเป็นมาช่วยไปไหมเชียร์เราชีพลานเนี่ยโอเคเนี่ยในวิโยแค่ช่วยในวิโอเช่นแบบเช่นมาคู่เจนที่เขาในโรงมาไปละไม่กลีเนี่ยจะดูจ้าได้แค่วิโยเป้ามีอะไรมีให้ชีเก็บไปตัวเดียว ตู้ยังกูเล่าชาสิเดไล่ผู้เสียไม่กลีจะอุดยาวมาไม่ชีเกวที่อยู่เปียวด้วยหามยมาชิวเทมารีอีสิกลีบาบานยานเน่ชาวตัวชาวสาวยุ่งเชิงจียามยูรอจะโดนเมียชีเกวารีอะไรจะด้วยรีเป็นเน่ชะตาสุเรสกามยูรอตู้ยังเอาการเปียวมาเปียวบุตรลูตู้กูไรเล่มาจงบัวดีเอเยียเปียวไปแต่เงี้ยเจนสุเรกางเซนเปียนเปียวนี่เกล้า ฉันคงจะเจ็บยาวอันนี้เนี่ยมีอาจจะเมาท่าบาลีเนี่ยที่จะใจมายิ่งคงเล่าช้ามุ่งอยู่มาเพียแค่บุ๋วจะตีเวียงกันในท่าตัวเราน่าเรียมาลีรีจะห่อทว่าเราอุ่นเนี่ยฉันไปที่ตะคุโลนั่นเราเอเตส่งคงเป่าเกวทว่าตัวมันโลสุญญานิยาป้าเจ้ามีอาจจะลบเพี้ยใจเลยที่จุยเจ้าโลเรื่อยๆมาเต็มมาสี่เจ้าที่เรื่อยมาที่กี่สามโยอาศัยมาห่อตัวเราและกายนาปะคงพระจ้าป้าญาเรากันเราเดี๋ยวมีเพี้ยเสียมาโล ยูเชียวเนี่ยมาเว็บเพียบๆก้าซี่เนี่ยเว็บเพียบๆนี่นี่ก็แค่ใช้ไปอ๋อส่งด้วยรีและมองเจนที่ยามอยู่เลยที่เรามีจงเก็บบูราไปแต่แค่โอ้เซนเจียยาวไปแต่ขณะลีดามยังจะแก้อะไรกันมาเลยอ่ะตัวเย็นนั่งลงดาวแต่เราจีดามาเราแค่เสียอะไรละไม่ประตูเลยยันนั่นจูไม่เช็ดเชี่ยเสียงอย่างเอเนียลีละแต่มาโมโหพิวซาจะได้เสียดมาละฮะนั่นอ่ะอืมบ้าเพี้ยนอะไร แม่ดีใจเจ้าอยู่หรือไงเนี่ยงาพี่เนี่ยมันเจ้าละไปเลยชีไปดูเลยวะแม่ชีเสพเนี่ยงาเป็นลูกชีเล็บสูงวิโรยมาเลยเอ๋บ้าไปเรียกทวีโลนี่แม่มันตีเราเปล่าตัวชีเป็นขลุกแล้วไปเจอกาเชียร์ชะตอนนี้ชีตัวที่ไปดูว่ากงโชไลจ้าจ้าตัวเราจะรอดูข่าวยาวกงนาวะเชียร์จะยาวสูบปนี่ยามาเปียวบานเนาะตัวเราแค่ปงเสน่ห์ดังเราเสียชีวิตสับยอดลงในไล่ไปมองว่ามันเศร้าละ มองโลโลไปซ่าไหนมาหรอมเลยในโนเวซ่าจ้าบ้าชีเดียมีอากงโชไลจ้าก็ไม่ปะพี่โลเลยมองโชรามาหอบูโชไลจ้ายันนี่สวยเนาะอากงเช่าเราบ้าบีตรงนี้นะแค่แอมเสียตัวไว้อดวิญญาณเนี่ยอาสาอากงโชปีละมองมาหอบไปโชเรลีมองว่าแต่เงี้ยเจมูตีพี่ยอเชื่อเสียมาโลเว
ตัวมาโอ้โหตัวลี่โอเนี่ยน่าบูมีอะแม่แม่เชื่อไปแต่ใจแม่ก็เลี้ยวป้าจังตัวมาโอ้แข็งใจอะไรอะทุกทุกมาสาวละฮึ่มป้าพี่รู้เลยมาสาวจริงรู้กูจังละสักคะแนนยังสาวเคยไรจ้าจังตัวพี่ไรไม่ไปอาก็กลับมาลีไปไปสบายใจมาเชื่อเหตุความเปลี่ยนแปลงไปแล้วต่อยพังกว่าเดียวชีเทปีนี้ไปมองว่าเว้ยมาสาวไปไหมไปมาลาแทนไปเลย ที่เด็กค่ะใจหอบบ้าล่ะเห็นเนี่ยยายเว้ยอาจารย์ถามยี่จีบ่าวชูมาเปลี่ยนแนวเนาะเออมาแต่แกเว้ยอาจารย์ชินียาจ้าตัวเชียงยี่อ๋อทำไมจะรอเลี้ยวสาวจะไปไอ้เช่นมาเลยอาสุราจามยูพี่อะไรจะมาไอ้ตาเห็นอีหมาโอเชียงยี่เนี่ยเต็มไปทั้งละแต่แกอุ้งเส้นตีนียาเว้ยเชียงยี่ดาวมาโมมาชิมว่าแม่ไม่ในไหนอู้มาเลยอาจารย์ชินียาบ้าล่ะ อันนี้เสียงก็ชูเล่าไปยังลิโอ้มองว่าชูเราไอ้มุกี้จะมันไหนอู้พะลุอันที่เลยอะโม่ซาจะพูดแบบนี้เปียวเปียวชูจะรอกงเต็มไปลุตู้จีเบจวนยังลิอ๋อมองชัดเจนสูรุ่งเช้ามาตู้กงเปลี่ยนไปลุสนานไหนเนี่ยซาละแม่ปะตู้อะตู้ดูจีโม่เปียวไปเรื่องเมื่อกลับมาลิอะมาชัดตอนนี้ได้ละ เรื่องเมื่อกลับมาลิอะมาชัดตอนนี้ได้ละแล้วเมื่อกลับเลยจ้ะช่วงที่ยังจีไรเมื่อสายน่ะคลิสเนี่ยเห็นเป็นลีเป้าหมายลีนั่นไม่ใช่ตัวกลับมาลีมีว่าเอ็มกีซารีกงลงในนี้เด็ดตัวทำไมซาบิโอเปลี่ยนท่าอะไรเอ็งคะตัวมาเอ็งแกมาชินีเอ็งกางสุดที่เอ็งแค่เนี่ยมีบุญเนี่ยกงลงช่องในบีโม่มีบุตรบีโอเอ็งแค่เปลี่ยนแค่เป็นนิวารีลูกกูเสียสติลมโยแค่ไม่เมียเนี่ยปีอังลูกจะจ้ากะมองเถิดตาลุนยาโรแม่แม่เปียไป เอเกนสตีเทมาสเวเทมาชิเกตจาริอาเอเทนลีทาริเตียตีเซติโอเวมเมลิโอเป็นแค่ชูลาปิราเจ้าทำไมซาบิโอเอีบีชูเตฮาบาดีเอไว้นู้นจาริจิเบพเชเปเมเฮเนมาเจนไนไนเทชารามุบาฮามปูซิอามลูนี่แหละจะไหนจอมะนี่มาเนียวเปียนตัวเรียกค่ะมองว่าโนซาเปเมกามาลิอาโรบาฮามเปียวยันลาลีลุยทาราเซงกาเชปาเวชูเอ เอาสาวเลยเชียร์ตัวแรงจีบยอมยังมองจบยาเลยแต่ข้ามาเองเลยมาตัวจะได้ตัวที่จะใจมาหรอมองรู้เอวไล่เชนโลเรลีทุกสัญญามาละเชียร์จีเจดีโอใจเย็นเนี่ยพี่ลอยไล่แค่มีบารีบลูพี่ยาวยานาเลยแม่แม่มองเนี่ยงาตัวจุ่มพี่ใหญ่สุอะคุมาภาษีกูเปล่าด่าเลยไล่เชนโลบอกว่าฮะมองเนี่ยเจ้ามาเลยจุ่มนี่อะไรไปภาษาโลเลย เมื่อเรามามองสิว่าคู่ตัวนี้เป็นมาละมองเนี่ยแต่มีสาวเลยกว่าเลี้ยงยากเลยกว่าแม่ตัวมาละมาตัวเราจะไปเปล่าตัวมาตัวมาแต่สุดเลยปีอ่ะมองเนี่ยปังปีอ่ะไปอีกว่าเราจะลาบีปากว่ามองงานเปลี่ยนเปล่ามาเนาะปีเดียวชิลตัวอะไรกว่าจะไม่เจ้าชาบีอ่ะตัวเราไม่เข้าบุน่าสงสารปีอ่ะตัวเราไม่เข้าบุ ใจลีก็จะเดียวแค่ตัวเซงเกจาวารีนี่สาวโมที่เซงตัวมาเอ็มมาชินีมาละแต่มาโมเต้นนั้นตัวพี่อ่ะจะนี่มาละไม่ติวชินีแม่สุเรียนเล่นเจเน่ตัวไล่หลังเกล้าเชียบารีอาจจะสุเรียยาเนี่ยน่ามองยามยาแดงอ่ะตัวยิงกูเจเจลาพี่อ่ะเป็นแมนตัวบิลีนั่นแหละพาเลยมาใจนี่เป็นมาเนาะเอ๋ว่าทำไมซาเจนเลยซาเป็นมาไม่อยากพาชาเลยกว่ามองหน้างานเนี่ยเลยแต่เงี้ยจะไหม ไม่ปงจะงานไรเจ้ามาจีนนั่นตลอดมีพี่นี่บ้าละมาหัวบูจ่าเรื่องส่วนไม่เปลี่ยนนี่มาสโลกางเกงมาแท็กซี่สาวยันเนี่ยสกามยาแบบนี้ชีซาลูบะเลยมาหัวบ้าแบบนี้ที่กางเปียตนาชาเจนี่อ่ะจะเอาสูเรมาสเปนเนี่ยมองตาเมงกะลีเนี่ยเอาบ้าไปอ่ะเจนี่ต้องเอากะเอาจารีรีวะตัวทำยาบ้าแต่เงี้ยเจนเมงกะลีโอมาใจจ้าไปเชียร์ยาตาหมูใจจ้าเปียไปเอเมนอ่ะชีซา เพื่อจะยังยังเอาส่งเร็วตัวนี้เอากะอะไรจะตีเนี่ยเว้ยช่างวิ่งอะไรเพื่อไปตัวตัวรอเช่นในใจแข็งอะไรทุกทุ่มอะไรมาตีตลอดเนี่ยเปิดตัวตัวปาลียังกับพี่พี่อะไรรอเนี่ยฮะไปงาไล่เชนรู้ไล่จ่าเลยวะนั่นจ้ะเอ๊ยเปล่าแม่งาเชนตลอดมาเข้าเราเปล่าเนาะเปล่าเลยโม่เนี่ยปะตัวที่เกี่ยวมาเอาหน่อยหน่อยเว้ยเนี่ยหาใจพี่อาชีมาไล่ได้เชื่อมาเชื่อได้ป่าวไป ตัวดำมองเส้นเวลาเรื่อยๆเนาะเช่นเช่นเอเยนอู่วังลู่พี่นายเนี่ยอุสุเรมาตัวตาเย็นเงี้ยอยู่พี่อ๋อเช่นเลี้ยงพี่อ๋อช่วยยืมจูบกันอาสาปูพี่อ๋อจีเก่าเนี่ยรู้เว้ยมาหัวปลา
အပြောလဲခက်ပြက်ပြက်ပြောတတ်ပြီးတော့မျက်ဝန်းအကြည့်တွေကိုတော့တစ်ချက်ညှို့လိုက်ရုံနဲ့ပြုတ်ကညာတွေကပုံပြီးတော့ကြလာတတ်တာထုံးစံပါပဲဒါကိုသိထားပါလေနဲ့စိုးရင်ရတယ်လို့တကယ်ဆိုသူ့ရင်ကိုလိုက်ဖို့လှောက်ရှားစေတဲ့မိန်ကလေးကသူမတယောက်တည်းသာရှိတာဖြစ်ပါတယ်အသားလေးဝင်ပြီးတော့ဆန်ရွယ်လေးတွေနဲ့မောင်းတာအစဂယုပြုမိစရာပါအမှန်ဆိုမိမပေးတာပြီးတော့မဟာဆန်ဆန်ဖြစ်လာတဲ့နန်းသာမုံနဲ့ဘလို့မှမထင်ရအောင်သူမရဲ့အလားကတမျိုးလေးစမ်းနေတာမျိုးဖြစ်ပါတယ်။မုံကအရှင်နဲ့တင့်တယ်လာပါတယ်။ချောမောရှုမဝါတဲ့အလားတရားတွေနဲ့အရင်စင်နေချိုးဝချစ်စရာကောင်းနေငယ်ရွယ်နုပြိုမြင့်တဲ့ဆွဲဆောင်မှုရှိတဲ့အရာတွေနဲ့ပြည့်စုံနေတွယ်လျက်မြင့်မာတဲ့ထက်မြက်တည်တဲ့နေအပြုံးရှားတော်ညာပြုံးခဲတော်ညာပြုံးရင်တော့ပဝင်ခိုက်စေတယ်။ဒီတော့ဒီလူရဲ့ရှင်ဘက်ထဲကနှလုံးသားကပုတ်ခနဲဆိုပြီးတော့ပြုတ်ကြလာတာအစမ်းမှမဟုတ်တော့တာအသေးချာဆုံးပြောရမယ်ဆိုရင်တော့ရနန်းချိုကိုမင်းနန္ဒချစ်နေမိပြီဆိုတာပဲဖြစ်ပါတယ်လှောင်တာလားမဟုတ်ပါဘူးကွာမင်းတန်တရားဝင်တာကိုသဘောကျမိလို့ပါဟိုမှာမှုန်ကြားတယ်ဆိုရင်တော့ရှာကိုက်မိတော့မှာပဲငါလည်းမဖြစ်စေချင်ပါဘူးတော်ကြပေါ်လာချင်းခိုက်ရန်ဖြစ်ကြတယ်ဒေါသဖြစ်ကြတယ်ဆိုရင်ပြဿနာဖြစ်မှာဆိုလို့တက္ကစီတစည်းလာနေပြီမို့သူလှန်တာလိုက်ပါတယ်လောကမှာမိန်းမတွေတလောက်များပါလျက်နဲ့ညီအကိုတွေတငယ်ချင်းတွေမိန်းကလေးတယောက်တည်းကိုဝိုင်းလူပြီးတော့ပြဿနာရှုပ်တာလောက်ရှိစရာကောင်းတာမျိုးမရှိတော့ဘူးအချစ်ဆိုတာမျက်ကန်းတက်စီတဲ့လားမဖြစ်နိုင်ဘူးဒီမျက်စိနဲ့မြင်ပြီးတော့နှလုံးသားတိမသာချစ်တယ်ဆိုတဲ့စိတ်ကအုံနောက်ကိုသတင်းပို့တာအမှန်ပဲဖြစ်မှာဒါ ው ပဲအချစ်မှာမျက်စိမရှိဘူးဆိုပြီးတော့ပြောရတယ်လို့အခုလဲချစ်သူကိုဥစ္စာချောင်းနေတဲ့ရဲရင်ကြောင့်သူကရှင်မိပါတယ်တငယ်ချင်းဖြစ်သူနဲ့ပြန်ပဲဖြစ်ရလေအောင်သူကနတ်တာမုံကိုအယူအမှုနဲ့တစ်ဖက်သက်ကြိတ်ချနေတဲ့လူမှမဟုတ်တာယူပါရင်းရင်စော်ရဲ့မင်းဝင်မခံဘူးလားဟာဘာဝင်ခံရမှာလဲမုံကိုအများဥတည်တာမဟုတ်ဘူးဆိုတာကိုလေကြံကြံဖန်ဖန်တွေးဘူးနေတယ်မာကြီးရင်းရင်ဟာစိတ်ချမုံကိုလေရောင်လို့တောင်မှအိမ်မက်သေးထဲမမက်ဘူးမင်းမုံကိုစိတ်မဝင်စားဘူးတော်သေးရပေါ့ဒါပေမဲ့အမျိုးတော့တော်ခြင်းတော်သွားနိုင်တယ်ဘလို့ဟာမင်းချို့များသူရည်နေတာကြောင့်ရင်းရင်ကသူ့လက်မောင်းကိုလက်သီးနဲ့ခက်ဖွားဖွားထိုးလိုက်ပါတယ်တက္ကစီပေါ်မှာဆယ်ကျော်သက်ခြားထိတ်တယ်လို့မျိုးစားနောက်ပြုံမျိုးနေတာကိုတက္ကစီဒရိုင်ဘာဦးလေးကြီးကတောင်းမှအားကျတယ်လို့မျိုးလိုက်ပြီးတော့ရှင်ရင်ဘဝဆိုတာဒီလိုပါပဲတသက်မတ်သေးအပျော်ရည်နဲ့အုတ်မိုးပြီးတော့လမ်းချုံထားနိုင်ရင်တော့ဘလောက်တောင်းမှကောင်းလိုက်မလဲနန္ဒာနန္ဒာတွေ့မဲ့တွေ့တော့လဲမတန်မရာစာကလေးကိုအမြောက်နဲ့ချိန်ရတယ်လို့ချိုးကတလောက်ကြီးလဲမငယ်ပါဘူးကွာအမေနာမည်ကအစတလီတန်နဲ့တကားကြီးတပိတ်တာလောက်မင်းခေါ်ရတဲ့မှာအတန်းရောပါနေပြီနော်မင်းတက်တော့ငယ်တာပဲဟိုခြည်ကျင်လို့ပါကွာဟာဒီကောင်ကြပြားရီစာရီပါတက်နေပါရောလားသွားပြီသွားပြီမင်းနန္ဒာတော့တွတ်တွတ်ခေါင်ကိုခောက်ပါရောလားမဦးမချွတ်နဲ့ကအိမ်တေးသေးလေးရှေ့မှာရှက်သွားပါတယ်ကားကရှင်ပေးပြီးတဲ့နောက်မှာတော့နှစ်ယောက်သားကားပေါ်နေဆင်းလိုက်ပါတယ်။ရင်းရင်းကအိမ်ရှင်လိုမျိုးပဲဖွင့်ထားတဲ့ခြေတကားသေးသေးလေးကိုအစင်သက်ဝင်သွားပါတယ်။သူကအနောက်ကနေခက်ဖြည်းဖြည်းပဲလိုက်ဝင်ခဲ့ပြီးတော့ပဝင်းကျင်ကိုဝေ့ဝဲပြီးတော့လိလာအခဲခံမိပါတယ်။ကြည့်လျာမျက်စိအေးပြီးတော့ချစ်စရာရှုခဲမျိုးဖြစ်နေတာဘာကြောင့်မလဲ။အိမ်လေးကခက်သေးသေးဖြစ်တော့ညာသူ့ရဲ့တကူလုံးနှွေးထွေးလုံးုံသွားသလိုပဲမျက်တာတွေအပြည့်ရှိနေတဲ့ဒုက္ခပုံလေးလိုပဲဒီအိမ်တိတိလေးထဲမှာသူချစ်တဲ့ချုံနေရတယ်လား။အော်မတိစိတ်ကနှောက်ကြောမလုံးတလိုမျိုးဖြစ်စီတာကြောင့်ရုတ်တရက်လှည့်ကြည့်လိုက်တဲ့အခါသူ့ရဲ့ကောင်မလေးကအပြင်းအနေပြီးတော့ပြန်ရောက်လာတာရင်ထဲမှာလှိုက်ခနဲဝမ်းသာသွားမိပါတယ်။သို့တော်လည်းအပြုံးတွေကိုခက်ဖိုးဖိုးတီတီသုံးမိပေမဲ့ခက်ဆူးဆူးအကြည့်ကိုသာလက်ဆောင်အဖြစ်သူကပြန်လဲပြီးတော့အရာရှိလိုက်ပါတယ်။ကျောင်းကပြန်လာတာလား။မဟုတ်ဘူးတင်းနန်းကဒါပဲလား။ဒီထက်ပို့ပြီးတော့ပြောစရာစကားမရှိသလိုတူဦးကိုတူဦးကြည့်နေမိတယ်။လမ်းကိုပိတ်ရထားသလိုဖြစ်နေမှန်းသိတော်ညာအလိုက်တတိနဲ့ဖယ်မပေးပြစ်ဘူး။သူမနှုတ်ကစုံတစ်ခုကိုခွင့်တောင်းတာကိုလိုချင်လို့ပါ။ဒီအတန်ချိုချိုလေးကိုသူဘလောက်တောင်မှကြားချင်လဲဆိုရဲတောင်းတမှုကိုသူကိုယ်တိုင်ပဲသိပါတယ်။အိမ်ပေါ်မတက်ဘူးလား။မှုံတို့အေးအေးဆေးဆေးတွေ့ရအောင်ပါ။အန်တီလေးများရှိနေတာအဖို့ပြောနေပြန်ပြီ။ဒါဖြစ်ချို့ကိုစောင့်နေရဆိုရင်ရောမနေ့ချိုက်တဲ့မျက်မှောင်ကတွန့်ချိုးသွားသလိုမျိုးပါမုံရဲ့တငယ်ချင်းမို့ရင်းရင်ကိုဆက်ဆန်သလိုပဲရင်းနှီးရှိစေချင်တာလည်းဖြစ်ပါတယ်သူ့အပေါ်မှာရင်းရင်ကိုဆက်ဆန်သလိုမျိုးပွန့်ပွန့်လင်းလင်းပြောဆိုစေချင်တာသူ့လောဘများကြီးနေပြီလားဆွဲလန်းစီတာကလောဘတဲ့ခရဟောတရားထဲမှာပါနေရဲ့ဆိုရင်တော့ချို့အပေါ်မှာဆွဲလန်းခြင်းကိုလောဘလို့ညီတက်နိုင်ပါလား
ချက်လုံးလို့ပါချိုးရဲ့ဒီလောက်ကြီးမရင်နှီးပဲနဲ့များဒီထက်ပိုပြီးတော့ရင်းနှီးချင်တယ်ဆိုရင်ရောချိုးကယောက်ျားလေးရင်နဲ့တိတ်ပြီးတော့ရောမဝင်တတ်ဘူးမျက်နှာလိုက်တာပဲရင်းရင်ကိုကြတော့ချိုးကယူဆိုင်တာကိုမျက်မြင်ပါကိုစော်နဲ့မမနဲ့ကပတ်သက်တဲ့သူကိုဒါဖြစ်ကိုကရောမုံနဲ့မပတ်သက်လို့လားမျက်ဆောင်ခဲပြရင်ကြောင်ပိတ်တဲ့မိကုံးလေးကိုလှလှပပလေးရှောင်းနိုင်တဲ့သူမရဲ့စကားကြွေမှုကတော့တကယ်ဟုတ်ပါပဲမစီမဆိုင်ရင်းရင်းနဲ့ပြိုင်ပြီးတော့နေရာယူခြင်းနေရာကိုသူမလည်းသိနေမှသာဒီတခါတော့သပင်ကိုခက်မြင့်မြင့်လေးတချောင်းနဲ့စီးထားတာမို့ခုအပေါ်မှာမမီတဲ့သပင်တွေကလှုပ်လီလှုပ်လဲလေးဖြစ်နေတာဝဲဖြာကြနေတာကိုတွေ့ရတယ်သွေးကြောစင်းလေးတွေကိုမြင်နေရတယ်လေတိုင်းနုနုတော်တော်လေးကိုသူကငေးကနေကြည့်မိပါတယ်ရင်းနေအခုံမြင်လာသလိုပါပဲဟောသမီးငယ်ပြန်လာပြီအတော်ပဲညနေစာစားကြရအောင်ဧည့်သည်ကိုတခါလေးခေါ်ခဲ့နော်ချိုးချိုးဧည့်သည်မှမဟုတ်တာအန်တီလေးရဲ့ဘသူဧည့်သည်ပဲဖြစ်ဖြစ်အိမ်လာလေတာဧည့်သည်ပဲဟာစကားကိုကတ်တက်ပြီးတော့မပြောစမ်းနဲ့ချိုးမကြိမ်မနှမ်းနဲ့နောက်ထပ်မျက်ဆောင်လေးကထပ်ပြီးတော့ရောက်လာပြန်ပါတယ်အောင်နှက်ခဲကိုသွားနဲ့ကြိုက်ထားတဲ့ဟန်လေးကအစခလေးဆန်စိတ်ကိုပြသနေပါတယ်အိမ်မှာအလိုလိုက်ထားလို့ခလေးစိုးလို့စိုးပြနေရလားသို့တော်ညာမိမဆန်နဲ့ပုံရိပ်ကိုကသမားတကုံလုံးကိုလွှမ်းမိုးနေတာမြင်သာသိသာစေပါတယ်။ plus လဖောင်းပန်းနူရောင်လေးနဲ့အလုံးကြီးအပြော့လေးကအဖြူကံမှာနှင်းစီပွဲအနီရဲရဲလေးတွေပန်းရောင်လေးတွေခက်ကြဲကြဲရိုက်ထားတာမို့ပန်းနူရောင်ညနေခင်းလေးနဲ့သမားရဲ့အလားကပို့ပြီးတော့ပြည့်စုံသလိုပဲမျက်နှာမှာလူထားတဲ့တနက်ခါရည်ကျဲကပြေလူလူဖြစ်နေတော့လဲပားပြေမမို့လေးထက်မှာဟိုကြံဒီကြံရှိနေသေးတာကိုကတမျိုးလေးလှနေတာပါအလိုဘလို့ဖြစ်ပြီးတော့မိန်းကလေးတယောက်ကိုသူကအနုစိတ်ကြည့်နေမိတာပါလေခက်ချီပြီးကောမဲမှန်တားရင်အိမ်ပေါ်တက်မယ်လေဘိုက်မဆိုင်ရင်လည်းနေခဲ့ပြီးတော့သူ့ဘေးကနေဖြန့်ရှောက်ဖို့ပြန်လိုက်တဲ့အခါခန္ဓာကိုယ်ပပလေးကသူ့လက်မောင်းဝင်တိုးပြီးတော့ရှိုင်လဲစေတယ်နောက်ထပ်တစ်ကြိမ်သာမှန်ပေမဲ့ဒီတစ်ကြိမ်လဲသူ့မောင်းကိုလဲမချစေလို့လက်မောင်းတော်တော်လေးကိုအ мян လှမ်းပြီးတော့ဖန်ထိန်ပေးထားလိုက်ပါရင်ဒီတစ်ခါတော့သူ့မောင်းတို့ကအိုဆိုတဲ့အမေရိကန်မျိုးထွက်မလာဘူးရင်ဘက်စီကိုခက်ပြင်းပြင်းလာပြီးတော့ထူလိုက်တဲ့လက်သီးစုပ်ကိုသာရှာလိုက်ပါတယ်နာကျင်စီလိုလိုပါတေချာကတော့သူ့ကိုအပြစ်ပေးတဲ့ဟန်ပဲဖြစ်ပါတယ်ခရင်ထက်မှာမောက်ခုံလေးလဲနေရင်နဲ့တန်တန်းစာရွက်တွေကိုလန်လောပြီးတော့ဖက်ကြည့်နေစဉ်မမကအခန်းထဲကိုဝင်လာတယ်လက်ထဲမှာဖြော်ပြီးတော့ထည့်လာတဲ့ကော်ဖီရနန်းကတခန်းလုံးတင်းပြန့်သွားစေပါတယ်သူများတကာရီကတော့ညာအိတ်ခါနေနောင်လို့ပူပူလေးသူမဟုတ်ကွေကာအုပ်တစ်ခွက်ကိုတောက်ကြတယ်ကျမကတော့ကော်ဖီတစ်ခွက်မတောက်ရရင်အိတ်ပြော်ဖို့မလွယ်ကူတော့သလိုပဲချိုးပြောစရာရှိရဲ့ပြောလေမမကိုမောမကြီးဖြစ်ပဲနဲ့စံဝဲဖြေရမှာမို့အရေးကြီးရဲ့စာရန်တွေကိုအမှန်အသားသိချလုပ်နေမိတယ်စင်မနဲ့ဖုန်းဆက်ပြီးတော့တိုင်ပင်ရတာလဲများနေသလိုပဲအားလုံးပြိုင်ဆိုင်နေကြပေမဲ့တငယ်ချင်းဖြစ်သူနဲ့တော့အမြဲတိုင်ပင်ပြီးတော့လေ့လာဖြစ်ပါတယ်ခဏဖယ်ထားလို့မရဘူးလားအိတ်ဆန်းရှိရလေမမရသင်တန်းအိတ်ဆန်းဒီလောက်အရေးကြီးလို့လားကြည့်ရပေါ့ထူးချွန်အောင်ပြီးတော့လက်မှတ်ကကုမ္ပဏီမှာဟိုဝင်ရတယ်ဆိုရင်ပို့ပြီးတော့မျက်နှာပန်းပွင့်တာပေါ့မမတို့လိုမျိုးဟိုနေရာဒီနေရာလို့ရယ်ဆိုပြီးတော့အပြိုင်ခေါ်ခန့်တဲ့အခွင့်အရေးမျိုးချိုးလို့မှမမရှိတာမမခုံဆဲပြီးတော့ဝင်ထိုင်နေပြီမို့ပြောစင်တဲ့စကားကအလေးပါပြီမန်းရှင်းပြလိုက်ပါတယ်။ဘာများအရေးကြီးတဲ့စကားပြောမလို့ပါလဲ။အန်တီလေးကအခုအသက်45နှစ်ပြည့်ရယ်ဆိုရင်တော့ချိုလဲအလုပ်ဝင်ပြီပြီဆိုရင်တော့သာသနာပေါင်းကိုတသက်တာဝင်ခြင်းနဲ့ဆိုပြီးတော့ပြောထားတာချိုအထက်တန်းဖြစ်စေခင်ရပါ။ဒီထက်ပိုပြီးတော့အရေးကြီးတာဘာများကြံသေးပါလို့လဲ။အန်တီလေးကိစ္စလား။မဟုတ်ဘူး။ဒါပေမဲ့အန်တီလေးရဲ့အကြံဉာဏ်တော့ပါတယ်။ဘာများလဲ။မောက်ခုံကနေပြီးတော့ဆက်ခနဲထထိုင်လိုက်မိပါတယ်။မမမျက်နှာကခါတိုင်းထက်ပိုပြီးတော့လေးလေးနက်ရှိနေခြင်းကြောင့်ဖြစ်ပါတယ်။ဘာလဲလက်ထက်ကြတော့မှာလား။မဟုတ်သေးပါဘူး။အန်တီလေးယောဂီဝိခာနီမသာမင်္ဂလာဆောင်ဖို့တိုင်ပင်ထားတာ။ဘာများပြောချင်လို့ပါလဲ။အမေးစရာရှိရဲ့။အမေးလေနန္ဒကိုဘယ်လိုမြင်လဲ။အဲထင်မထားတဲ့အမေကုန်းကြောင့်သူမအံ့ဩသွားပါတယ်။နန္ဒရဲ့လား။စပြီးတော့အစုံစင်ကခန္ဓာကိုယ်ချင်းအနီးဆက်ဆုံးထိခဲ့ရတဲ့ဒစိမ့်ယောက်ျားကြောင့်ကျမရင်လေးအခုံမြန်ခဲ့ရတာသူ့ရဲ့ကိုငွေ့နွေနွေသူ့ရဲ့ကိုသိန်းရက်နဲ့မှွေမှွေတို့ကရင်းနှံချိုရဲ့စိတ်ကိုရှုပ်ထွေးပြီးတော့ပြက်ပြားစေခဲ့တာမဟုတ်ပါလားနှုတ်သက်လုံးနဲ့သူမကိုနှုတ်တည်စွန့်အားစေခဲ့တာအမှန်ပဲဖြစ်ပါတယ်သူကဘာဖြစ်လို့လဲမမလက်ထက်မဲ့သူကကိုစော်မဟုတ်ဘူးလားစကားကိုဝေ့ပြီးတော့မပြောစမ်းပါနဲ့မမပြောတာချိုးမနားမလဲတာ
ดาพี่ใจรู้เปล่าไหมล่ะเปล่าบ่นี่โอ้โกนันดาเสียงเหมือนซาเนบีอ๋อยังน่าเชื่อกันเนี่ยเพื่อตัวเองนี่ว่าจีบ่าทุบูลาดโลกแข็งซาลายอะไรไปเลยยามาพี่ตัวดีลอยลาเปล่าล่ะเชื่อเสียอีบ้าละอายุว่าตัวพี่แค่เนี่ยยังไล่ไม่ได้หมดก้าวขาไล่ไม่ไหวโชว์อายุน่าเอามาพิวซาจะมาเนี่ยล่ะจะเก็บย้อนนี่ล่ะ มาเลยสามวันพี่ยังไม่รู้ลาบิโอยังลาบิโอซานี่ฮะอาม่าสิ่งนั้นเลยลาบิโอดีเจ้ามาเมนน่ะดาวส่วนนี้พี่จ้าจะเนี่ยไม่มาเรียทบุญไอเดียมาเนี่ยมาหาแกนทูเชนสู่ท่าเป่าดาเวตัวพามูลเลยที่ดีเจตที่ตาเลยมาหกซูเปอร์สตาร์เมนตาเลยมาหกไปเนี่ยจีจังกูจะจีโอไอลุงยูเวทเช่นที่พี่ว่าละ ไม่มาเรียกใจช่วงนี้ลูละสิชาบ้ามาละกูไม่น่าด่าลูยุ่งเงี้ยเนี่ยจีมิวเปียวมิวไปใส่ท่าเราหรอจะมาเล่นแค่มาเรียกแต่ยังใจเนี่ยลูที่มีการมีปุ้ยไปมียาวหรอจะมาพิเคียร์เลยลูไอที่อะไรเนี่ยเป็นอะไรสายบอลีเทนตี้เหรอมาหูเปล่าที่ลูเวอเนี่ยเนี่ยเปียวไรมียาบ้าเนี่ยตัวบ่าวไปเลยตัวบ่าวจ้าละลูไม่เนี่ยเลยอืมฮึ่มเฮ้ชัวร์เลย ไอ้หลูยาวจามิวชูมาแต่พอมาจ้าละพะลุเขาเดี๋ยวนี้ไม่มาไรแต่พอจ้าเนี่ยใช่ไหมมารอพะลุรู้สิชาบ้ามาเลยกูโก้เทนจีพี่รอพะวันนี้เนี่ยยาวจามิวส่วนปูพี่รอจังมาจีมียาละชัวร์เลยตัวไอ้หลูลูมามาเข้าตามามาจ้าเรียนนี่พี่รอมาแข่งจะมาปีนี่ลีที่เยี่ยมมารอตัวพี่รอตัวแก่เรื่องเมงกะลีเรียอันนี้เนี่ยมียารอชิมาเวอะไรรอไปเลย ยาวจ้าลีเวโอ้เดี๋ยวเราดูชิมาบอสบีโอมามาพี่เจนตีลุมยาละชัวร์แต่ยังไงดีอะแม่บีแม่ป้ามาสู่อันนี้นะกูเส้นสายบีโอทริคอร์ดตามอยู่เนาะเชื่อสุราอุปโภคบีโออพี่เนี่ยพี่มุ้ยจะเจนเมงคลีมอยู่เรื่อยมาชัวร์มาเปล่ามามาโอ้ที่รู้ไว้เชื่อกูอันนี้เนี่ยมาท้าจะเป็นเนี่ยกระซ้าเสียลูแต่พอท้าเนี่ยยาวจ้ามอยู่เลยชัวร์แต่พอมาจ้ารามันเนี่ยมอยู่ละสิเทมาท้าจะจ้ารอ ช่วยพาตาไปได้ไหมมามาจะมาอุปสรรคห้องตาเนี่ยยี่จีนีบารีกูจะเอาล่ะมามาปลุกมิวพี่เปลี่ยนบิ๊กเลยมาติวมามาเอซี่มามาเอานาลงตาเนี่ยปลุกเบสส่งพี่ไปจะมาหรอกูแม่เนี่ยลูกอยู่ซาทารีอยู่เสาอันเวอร์กูเนี่ยมาชีพี่จะปูแต่เจ้าเลยจะนั่งชูกูเข้ามาเลยลูกลูกอันนี้ตั้งแต่ท่าจะอะไรเสร็จเองกี่สามสิบลูกสุรากาโร่กูทำไมกูเชียร์มาเป็นมาหัวปลา พี่สุรีจีเรียกว่าสามยานามิวะจะมาเอ็ดใจอะไรมิวไม่ใช่สินะแม่เมย์แต่เก๋เว้กูนั่นเท่าเนี่ยไม่ใช่ด่าละมามาอูมีลงเว็บย่อจีไรได้ยามาพี่ตัวกูเช็ดมามาบ้าเจ้าตัวมาตัวสบิยอชูเน่ตบอดูเนียอะไรสวยสามมูชีเร่มองเรียบไว้ลุมิวชูเล่เน็ตใช้ตบอดจ้าเดบารีมาชูตะเพียยาวจ้าสวยเนาะผิวอุ่นเร่คาลาสเกมิวมันเน็ตเตบู อันนี้เงี้ยอันยูเต้นามิวมาปูพี่อ่ะจีกังโลปูพี่อ่ะแข่งเทเรสูพี่อ่ะแต่พอจำไม่ได้ดาพี่ตัวอ๋อเข้าไปจะมาใจเด็ดอาตาอายาวเชื่อมาขนาดกูไปใส่ทาวารีช่วยเนี่ยแนบพี่อ๋อพี่อาไปลมอยู่สี่เรสูพี่อ๋อสูพี่อ่ะนี่ดามิวเนี่ยน่าพังว่านี่ดามิวไม่ใช่เอ็ดเจเจเล่เล่บอลีอ่ะเมงคลีรีแม่เล่าเสียอยู่ยิ่งอยู่ไปใส่ทาอะไรเพียบไปตัวเด้อ จะมาเนี่ยผู้จ้าผู้เร่ไม่มาเรียนเนี่ยแต่แทนเนี่ยท้าวิโยเทนตีเนี่ยเส้นสามีอยากกูอ่ะเสกคู่สี่อาเบ็ดเสียไปที่ชาติลีเหล่ากาโร่งาทะเลสาลีบ้านสุเรอธามิวอ่ะชอบตัวทาระจะต้องลีอยู่ลงในรถเช่นนี้ไปที่ชาลุยเร่ช่วยมาหูตัวตัวเนี่ยจะมาอย่างนั้นลงตาอ่ะคู่ใจแต่ยามไม่ใช่เบเน่และเลสเซสเลนสันนี่ลงมาไปอันนี้น่าเสียที่ชาวเลนลาเร่เพราะว่ามา มีที่มามีว่ามาเชื่อเอากูโก้ที่แม่นายเกิดลูฉันมาเชื่อในลงดาวเลยเป็นตัวเองว่าชอบเอ็นโซบิโอปีเก็บปูรามิวมาชีเดียวมาเช็ดเดียวมาเช็คเดียวมาเชื่อยังมาเชื่อว่าน่าสวยเนาะปูบิโอตีจามิชัวมามามาตั้งยังจะไปกันในไลฟ์บิโอไปยาลอนาบ่เมื่อไหร่ลอนาโลมาเชื่อไม่อยู่ละกูยังมามูโลที่จะทำมิวบิโออะไรวะชัวเย่โอ้เมื่อไหร่ดาเนี่ยสิยามโลเรียาวจัดยาวเปสุรา โชว์ติดท้าเต็มโลปะป้าเจ้าจะอู้เรื่องต่อตาอาจจะเต็มที่สุดเลยโอ้เพื่อนยาตู้เช่าแล้วไม่คีแล้วตู้ไปใช่ไหมยาเรียไม่มาตาที่เอาตัวกันหรออาโก้เสียบ้าชัวอาโก้เพื่อนยาเลยล่ะฮึ่มจะมาเมื่อเช้าที่รู้จีที่รู้คะแนนยงยงเนี่ยรู้ว่าจะเนี่ยเท่าไหร่ใช่ไหมบ้างล่ะ
ကွယ်ရမှာသူ့ကိုဘယ်တစိမ့်မင်းကလေးရများကုညီတဲ့ပုံစံမျိုးနဲ့ဇလန်းနေထွက်နေမလဲမမှန်စနိုင်ဘူးကျမကတွေးပို့ပြီးတော့ကြောက်တတ်တဲ့မသိနားမလဲတဲ့ကလေးမျိုးမဟုတ်တော့ညာရှင်မနှလုံးသားလောင်ကျွမ်းမအောင်တော့အထူးကိုသတိထားနေတဲ့သူဖြစ်ပါတယ်အားကိုးယုံကြည်ပြီးတော့မှထင်သားတယ်လို့မဖြစ်ခင်ဘယ်နှလုံးမလဲမမရဲ့တငယ်ချင်းဆိုတာလောင်းနဲ့အမခံလို့မမရတာဘလို့ဖြစ်ပြီးတော့မျက်စိတစုံမြင
ตัวเราอยู่นั่นเนี่ยดีว่าล่ะอันที่เลี้ยตีเหรอบ่ตีเหรอโอ้เนี่ยตัวมูยารีอะจะเล่าตีตาเนี่ยไม่ตีไปหนีบ้างล่ะกูจะว่าอ๋อตัวว่าตัวบ่ตัวเลยอะตัวเราเก้าหน้าไปเนาะคุณเนี่ยไม่เคยเรามาชัวตัวแม่จะแม่เนี่ยเปียแต่ชงมันลงอยู่เพียงนี้เลยมามาเจนจะจีใจเราหน้ามือมาหกบุ๋นเนาะ แกลุงยาตัวเบิกเอาเพื่อนเปล่าเลยชัวมาพี่เส้นเดชินี่เอาโลเส้นสาวไหนบ่จูเปล่าหรอวะอันนี้แม่มาจูเปล่าตรีไปทาร์โลจูเปล่าชาวไหนนะบ่ชัวเลยแม่มาไปเจนเจจีมันใจตรงมุ้งโซแม่มาตบวารอจ้าตบวารียาวไปเปล่าเปล่าเลยโอ้ตบวารูเรนตบวามิวรอสีจ้าบ่ยี่มาเจมูบามาโซเส้นเพื่อนเปล่าเจเจเจอดีเนียสาวเปล่าเปล่าหรอไหมหืมไปเหรอเขาเดี๋ยวเลย มาม่าตัวลูกชายสไปเลยพี่เชนเพียงนี่มาโอ้เฮ้ตะคุกุโซยเนาะปุ้งปุ้งเล่นเล่นเปล่าไรป่าไหมชัวว่ากูจะเต้นลูกชายดามอยู่มาหกเป็นเนี่ยป่อยแฮลโลเปียวเปียวดามอยู่ลงว่ามันใจด่าไปน้าเธอที่ลูกใจแข็งไรฟูชัวมาขอบุมาม่าเปียวเปียสิจ้าตัวลงว่าแล้วมาแข็งสวยแต่พอละจ้าชัวเกย์สาวะมาม่าลุยยาชัวชัดใจลิสูเปียวชอบเจ้าชาระอ่ะตีตายไปมาละเฮ้ งาลุยมาหัวเบาประมาณที่จะเล่นยี่แห่งเนี่ยเปียวไปเยอะแค่นี้อันนี้ไปเยอะเท่าตัวบ่เลยซาจิสเวจะมาเจงเกเร่แค่นู้นก็ฟิวมาตาวไล่มีบ่เลยข้าตั้งใจอยากได้เลยจะเอาเดชเอามาซีเวนตัวบ่เลยช่วยอยากได้ชิยองเราตาเป่าเวนไปเยอะข้าเส้นเส้นอยากได้ปูเปียวลงเกนี่ละมาหัวบ่ละอาจจะสุรากาวที่รู้ไปข้าตั้งใจอยากได้เวล่ะ เพียวจาราโรนี่นี่เป็นดีลีโลช่วยอายาตาเวชิยาโซตัวต่อเอริตตีเอตัวมาบาชิเมสุราบัตุวาจูบิโอตินายมาเลยเนื้อสีจะเป็นของคู่เจเนโซเอโนซูซูมาจาโลมาเพียบุอากูเลยจะมาเย่เอพเชก้าใช่ไหมยองเลียเนื้อสีกันโอเนื้อสียองดาจะไหนนามิโอเพียนิบาร์เลยเมนาดาสุรากะเพียวไรใจเดเนื้อสีใครเพียนิราโอเชียนยาตุนเอาการในไลบิโอแลนคอบาร์เล แกเจ๊มามองในจุดๆทายบุชาวบุเสกุบิโยทรัมโลบาโซเนมาเนี่ยสียาเลนไลจ้ามองว่าเชียนยามาเนี่ยนามะกาวจาวาละบามยาเพลโลบาเลยตุเลโกเซบิโยคอนิบิโมไซเนโอเวบิโยทายาวาเลยพลูเพียจ้าเลยทิโลวาเวไทแคนชาเนบิโซบาเลยเชียนเนี่ยจุดๆมันในสิจินโนเรตบอลานะจ้ามาไซไลจ้ากว่าเมย์เมย์มาจูกาเนทีเนลูยาเรกว่า เป็นเนี่ยชีเดียวกันเนาะมองพี่เบียร์ละพี่รอแบบเชลเลยแต่มาไม่เห็นเอวเทียนตามเนี่ยมาเลยปะโชว์ตีตัวไปฮะตีซะงาเยาจ้าเจมูเชียนพูดนะไม่อะนั่งลงเต็นท์นะบอกว่าไม่มองพงทารุยามเนี่ยเทียนละไปยามมาเลยงาก็ดังมาไม่เอลายาวก็งปอร์ละไปเนี่ยนาบุกเยาะช่างเจเนสุมาเชียนเวลาเราตีมาเก่าปะลุชัวร์บาร์เลย ในยาตาแต่ใจตัวเลยไปเลยตัวเบิกป้าสายมาไม่พี่อาจจะอยู่บ่สิโลบิโอไม่มีละตัวมาเว็บเชื่อไปเป็นเมงกลีมาคู่บิโอคู่เปลี่ยนใจชีบามละมาทุกทีเนี่ยน่าจะได้ตัวมาปูบิโอมาหน้าจีมาแม่แม่เชื่อไปนู้นเลยละพี่เพื่อข้ากับบอมิโรมาหัวเบาหน้าได้เอ้พี่มามาพี่เอาไปเนี่ยมั้งมองเย่เนี่ยมาโมตัวเจ้ามองที่ส่งเชื่อมาวะป้าเจ้าเลยกูตีกุญยามละ ไอ้เป็นเรื่องยาวลาบิโม่ไปจะไปอ๋อตาวลายมีวารีกาแฟมันต้องเยอะขามิวมาตู้ซูซูมีเตาเลชีเอชอยยาสปาร์กเลมาเวชาจาจานเอตาวลูกเขาเนี่ยชาตาเลจางเดรนปูเซนตัวเรวินาปูบิโอสูลาตโลแคซาลายาเรอามันอะไรพี่ว่ามาละพี่ลีนี่ปงซันตู้ปอมาลีนั่นมาชาตโลเบเรปิโรมีอาปุยเมจูเน่ปงซันโมตบอมาจาระอดีกาเวปะอะไรพี่เร่เอ
ပပစစကိုအဝေပံခံရပါလားမြပွေမဲရုပ်တယ်လားချို့အထင်သေးလာရည်လားသူ့ကိုသဘောကျတဲ့မိန်ကလေးတွေသူ့ဝင်ကျင်မှာအများကြီးရှိရမှန်တော့ညာတစုံတရာကိုမှစိတ်ထဲမှာသဘောကျခဲ့ခြင်းမရှိဘူးငယ်စဉ်တုန်းကအပျော်တွေးတာမျိုးရှိရဲဆိုတာမှန်ပေမဲ့အခုအရွယ်မှာတော့ပညာကိုကြိုးစားပြီးတော့သင်ယူနေတာမို့အခြေအရေတို့တရားနေရာမှာပဲထားခဲ့တာဖြစ်ပါတယ်ဒီအချိန်ခါမှာမှအချက်ဆိုတာကိုနှစ်ဖူးတွေ့တူတွေ့ကြ
ဒီရင်ဘက်ကြီးရနှလုံးသားတိုင်းကနေမိခဲ့တာကိုမင်းမသိခဲ့ဘူးလေလားအချစ်ဆိုတဲ့အရာကိုပထမဦးဆုံးချိန်မှာသိရှိခဲ့ရတာဖြစ်ပါတယ်။ငါကြောင့်သူကဘာများသိလို့လဲ။ချိုကမုံနဲ့ညီမဆိုပေမဲ့စိတ်ထဲကမတူတာတော့အမှန်ပဲနဲ့တာ။မုံကစိတ်ပျော့တယ်။ ချိုကစိတ်မာတယ်ဘလို့ဒီမာနိုင်တယ်လဲဆိုရင်မုံတို့မိဘနှစ်ပါးစလုံးခီးသွားရင်အက်ဆီဒန့်ဖြစ်ပြီးတော့ဆုံးခဲ့တော့ကချိုကရှစ်တန်းပဲရှိသေးရ။အဲ့ဒီတဲ့င်းကိုကြတော့မုံကဒါချုံပွဲချပြီးတော့ငိုပေမဲ့ချိုကညရဲ့တစမ်းမမကြဘူးဘလို့လူရှိမှငိုတာမျိုးမလုပ်ဘဲနဲ့ကြွယ်ရမှာလူမသိအောင်ကြိတ်ငိုတတ်တဲ့အကျင့်ရှိလို့ပဲဖះရည်လူမြင်ကြွယ်ရမှာညရဲ့ကြပြီးတော့ငိုတတ်တာလေလား။ မင်းဘလို့မင်းကလေးမျိုးလဲချို့ရုပ်ဝတ်ချက်ရှိရဲ့မင်းကလေးကိုတစ်ချိန်တစ်ခါမှမမြင်ဘူးခဲ့တဲ့သူ့ကိုမှဒီလိုမင်းကလေးနဲ့စိတ်ဝင်စားချင်မိသွားရတယ်လို့မင်းပေါ်မှာကိုကပို့ပြီးတော့စိတ်ဝင်စားအောင်စွမ်းဆောင်နိုင်ပါမလားရန်နှန်းချို့အချစ်ဆိုတာကိုတစ်ချိန်တစ်ခါမှမကြုံတွေ့ခဲ့ရတဲ့ကိုအတွက်မင်းကအချစ်ဦးလဲဖြစ်တယ်လို့ဒီအချစ်တည်းအဆုံးမဲ့ချက်ရတာပါအချစ်ဆုံးလဲဖြစ်
ကိုကတော့ခက်ခက်ခဲခဲနဲ့ရှာရာမျိုးပို့ပြီးတော့ပို့ပြီးတော့ပိုင်ဆိုင်ခြင်းစိတ်ဖြစ်လာတာပါမပေးဘူးဆိုတော့စိတ်ကူကိုရိုက်ချိုးပြီးတော့ဖြည့်စည်းရုံပေါ်ချိုးဘလောက်ဝေးဝေးမှာရှက်ကြည့်နေမှလေမင်းနဲ့အနည်းဆုံးကိုကရှောင်းအောင်တိုးလာဖို့ကိုတာဝန်မဲမဟုတ်ပါလားဆွဲလေတအားရှိတယ်ဟိုသူလောက်ချင်တာသူဖြစ်ချင်တာကိုလေ तू बलाव बे ओ डाडा जाऊँ लो लो रामियो चाइ डे पा ऐ सही डे लियो चाइ डे लो बियो रा ने शू ने बिला शू मारो छेड़ बामला माया ओना गाँव दे लो डीएम बे जी डे आ छेड़ डाबो पो बागुआ गाँव मारा ओले चाइ डे स्वेजी राव ओले नेता डाबे खंसा जग ओ बलाव थी ठेना ही में सुराव ओले तीजने अटू तो फिर माना जी आ लियो पो बियो तबो जा သူ့ကိုပို့ပြီးတော့ချက်လာအောင်ဆွမ်းဆောင်နိုင်တယ်ဟာတော်ပြီဒီကောင်တော့စေးမမီတော့ဘူးတကယ်ချင်တဲ့ယောက်ကသူ့ကိုတန်တော်နဲ့စိတ်လဲတိုကြပြီလောင်တော့မလောင်ကြဘူးအယူမူချင်းမိပါရောလားချို့ပထမတော့ဒီအတိုင်းချက်စရာလေးလို့ပို့ပို့လေးတွေးထားသမျှမင်းကိုချိုးဖြက်နိုင်ခဲ့တာတကယ်ပဲမင်းကကို့အတွက်ပုံစံစံနဲ့မင်းကလေးဖြစ်နေပါရောလားချို့လွယ်တော့မလွယ်ဘူးခက်တာအောင်မှကိုကပိုင်ချင်နေဆိုရင်ရော ချိုကအခုချိန်ထိချစ်သူတယောက်မှထားဘူးသေးတာမဟုတ်ဘူးနန္ဒာရဲ့ဒီလိုအတွေ့အကြုံမရှိမှချစ်တက်လာအောင်သင်ပေးလို့ရမှာနေပါအောင်ချိုကချစ်သူမရှိခဲ့ဘူးဆိုတော့မှောင်ရအောင်လက်ချိုးရေလို့ရအောင်ထားဘူးတယ်ရှင့်သိပြီလားဒေဇန်ရင်းရင်တရားကိုမေကုန်းနဲ့ကိုပြန်ပြီးတော့အရိုက်ခံလာရပြီမဟုတ်ပါလားဟုတ်ပါတယ်သူတို့ယောက်ျားတွေကအပြင်မှာဘလောက်ပဲပွေရှုပ်ပါစေ ကိုလက်ထက်ရမဲ့သူကိုပိုင်ဆိုင်ခြင်းနဲ့မင်းကလေးကိုတော့ချက်သူတစ်ခါမှမထားဘူးသေးတဲ့၆ပြည့်ကင်တန်းလေးဆန်ကိုသာဖြစ်စေချင်တာပါဒါတပါဝပါပဲသူကတော့အတားလို့သာခေါင်းစဉ်တက်ချင်ပါတယ်အဲ့တော့ချက်ရမှာကြောက်တယ်ဆိုပါတော့အမှန်ပဲတကယ်ပဲတယောက်တလေတောင်မှမချက်ဘူးသေးရလားဩတကယ်ပါဆိုနေမှဘာဖြစ်လို့လဲရှင်ခုံမှုများမေ့နေရလားမုံပြောပြီးပြီလေရှီမန်းချက်ကြီးကြီးထားတတ်ပါတယ်ဆိုမုံပြောတဲ
န်းနိုင်စီကိုတက်တက်မမတ်သွားတက်တဲ့လူစားမျိုးပြည့်ပြင်းတားဆီးတာကိုသူကမုန်းတယ်။သူကောင်းကျင်လိုက်တဲ့အခါမှာရင်းရင်ကသူ့ပခုံးကိုပုတ်လိုက်ပါတယ်။ကွယ်ရမှာမရှိတဲ့လူအကြောင်းကိုပြောတာအတင်းနဲ့ကိုတို့မင်းရဲ့အကြောင်းကိုဝေဖန်ပြောဆိုနေတာများမင်းသိတယ်ဆိုလို့ရှိရင်တော့မင်းဘာများပြောမလဲချို့တစားတစားပို့ပြီးတော့ချစ်ခင်မျက်နှာမိလာအောင်ဘာကြောင့်များမင်းကစွမ်းဆောင်နိုင်ရတာလဲ။ပြီးတော့ရှိသေးရဲ့ဘာရဲ့လဲ။သူ့ကိုအပေါ်ရံမဟုတ်ပဲတဲတဲလို့ချစ်တာကိုပဲလိုချင်တာတဲ့။အပါအချစ်စင်းနဲ့မချစ်နိုင်ရင်အခုကတည်းကနောက်ဆုံးဖို့ပြင်ထားပြီးတော့မင်းနဲ့တ။ချိုကလွယ်လွယ်နဲ့ရနိုင်မဲ့မိန်းကလေးတော့မဟုတ်ဘူး။
ตู้บอกมาป่อยันป้าป้าลีเซ่หวยใจลูกเทียนี่ยาละเทียนามาหอบูเดี๋ยวเบียวละมันรวยบ้าละชัวร์สกาวลาวมาเบียวจะบุนันละเชนเอชยาวตัวเมียสีเนี่ยใจเมียเนี่ยใจเบียวชาตะลูกป้องเทียนี่ลาเวจิเลชีตู้อัชชาตู้ตีนี่โอเคไหนเบียวอัจจุรูป้องไหนเนี่ยเสมาเดียวเวชีเออริกามาลีโอมันอาลูไรจ้ะเฮ้เขาจะลีตู้เนี่ยเมียสกาเบียวกวนอัจจุรูเทียนันจะกวน อาจจะดูตัวละกันยังไงก็มาลีมาละงาเธอตานีมารอแค่เพียงหน้าบ่ชูราชูราเด็กเขามันนายงาอาจจะเป็นเราที่เบียวท่าเลยมองว่าแต่เดียวใช่ไรไม่ได้ใส่ใจกันเลยจูนอะไรจ้าสวยจีจ้าเธอแต่นาอาชอดแต่ตาอาซาตูโกตูนี่ละเส้นหัวเราเราจะเล่าจูเบียวเบียวท่ากันมาเชียวปูเบียวจงโบจงอาพี่อะไรลูกใส่จีเนี่ยงานเนี่ยยาวละ ที่รู้ไปพี่เดินตลาดรอพี่ไปอะไรบ่จานนี้ไปพี่เพี้ยขายไปพี่รอพี่อะไรจ้าล่ะเขาจะเลยพี่ตายบ่เลยน้ากูมองสิกูมาปีไหนน้องเนาะจูพี่ทำอะไรมองว่าเลยจ้ารอไปพี่บ้ามาเลยกูไปมามองนั่นตัวยาวไปสิยาวเฮียงอาเดียวลงเอาดูจีสิเดไม่ควรเรามาต้องแม่จะแม่เนี่ยตัวประกาศโชว์ในวิเดแต่ไปแม่สวยอะไรมาติวกูจะพบเบาไป เนี่ยสิเพื่อนกูจะมารอซูซูมาเอาเจ้าเนี่ยลูกไปยาบ้ามาเลยน้ากูเนี่ยรู้ใจเขาตัวเองตัวมาขอบ้านเนี่ยเลยมาเลยบุลูกย่อเลยชาวนาส่วนน้อเชนีเข้ามาเลยพ่อบอกมาด้วยเนี่ยนะจ๊ะอาซาโม่ตัวพามาสู้ใจแบบเนี่ยอะคุรอเส้นเจนอแม่เลยพาลูเลยมองว่าเนี่ยสไปเชนีมาสู้เรื่อยเลยเข้ามาเลยอ๋ออาม่าพี่ตัวว่าที่เวสไปเนี่ยละ มันก็เลยที่เอาจ้ะชาวบุชาวบุเส้นทางที่ยาวจ้าสุระมีกันรู้มองรู้ไม่ที่จะรู้จะไปอ๋อแต่ไม่รู้ยาระมาไม่เข้าด้าไม่เชื่อผู้ที่รู้เลยละแต่มาไม่เข้าไม่เชื่อว่ารู้ล่าสุดแต่ในยาจียาจีบ้าไหมงาโกงาโรงาชงในมองไปชูยาอย่างปูเป็นปีอ๋อชูเชื่อกูยาบุจูซาเมสุราอ๋อจะเก็บว่าชู ไม่ยังนิจงมาแล้วอะไรกูอยากเชื่อเนี่ยวไม่รู้นี่เรื่องยังไงไม่ต้องไหนมาเลยฉันสัวตาสีลมยาเรียอยากสัวไม่ตีแต่มาเลยฉันพูดได้ยังฉันพูดว่าของกูเต็มไปบ้างไหมไม่เชื่อว่าไม่เชื่อเยอะส่วนเลยเชื่อว่าเราเอาโกลันไปบ้างไหมพัฒนาอุตสาหกรรมลงด้านเนี่ยอายุมูเชื่อแล้วบุอัตรากูรอกูว่าส่วนสั่งไปมาบ้างชูเชื่อมาอยู่ตามมูชีสัวแม่ไปไหม แต่ขาดเลยมาชูตามัวรอไม่ทันแต่นาเลยเพียบไปทำยังไงหาใจสีมอแดงอ่ะตู้เหล่านี้ตลอดไปแต่เราเอาสุเรมาทำยังไงมีปากกงเชงว่าจีมาบีรอสีวายอัจจอัจจ์เจ้าเจเนลุงเงี้ยวะมวยอยู่เลยช่วยเอาตรงไหนนะเจ้าเมื่อกี้เอ็มยาสุเย่เกี่ยวพิมูเลยแข่งอาจงเพียดเนนดาเนนดาใจไม่ใจดอเลยกูทั้งเงี้ยเรามาช่วยพี่เอาใจอะไรลูกอายุนู่รอฮัลโหลเส้นพิมพ์ไม่พอเลย ไม่อะเราเปลี่ยวเราไหมเจ้าว่าเกาหลีหรือยาเสียไม่ใช่หรอเสียบริเนียอีกว่ากวนเชนดีอ๋อเปลี่ยวชีตีเอลี่เสียว่าเจนเจนเจนี่เขาเกาหลีไปเลยโอ้เซนจูอาล่ะโตซะมากกว่าไปเลยอารมณ์เพื่อนในสกุลละไม่อะเราเซนเวสต์ไปพากาลีอุปยี่ปีอ๋อเป็นจอยยี่วาลีอุมาช่วยใจอะไรลูกเอ็มมากกว่าไม่เปลี่ยวมาเว้งาชัวอาการเพื่อไรว่าเสียเพื่อไรเนี่ยชาเสียไม่ใช่หรอ น่าจะได้บ่เลยตัวเนี่ยมาโมจูมีจูเปียวรามยาเปลี่ยนตีไม่หงมองว่าแต่มาปลุกตัวจุ้ยมีอะไรเปียวยงตาเปียวไรไม่ได้แต่เงี้ยเจนที่ตัวเนี่ยมาโอมาเชื่อมีตัวเราเปียวแข็งเรามาบ่คือเจนที่อภิวเมย์พามาแต่แต่กูไม่ตียาดีเนี่ยตัวเนี่ยเจนเนี่ยเอซ่าจะจีเจนเนี่ยบ่เอซัมชิโลเร่กูมันเนี่ยโออังทาระไม่มาตีเลยเอาแต่ละช่วยที่รู้บ่ อ๋อมาโชกัวมูยาเรียนอะไรสู้จะมาเอเชนี่ทูบีละทูอังลูกผู้เมนสิโอกาลังอะไรชิวเซียโอเคเลยส่วนน้อจะวันจุ๊บดากระดิบงาเปียวเปียวเราจะมีมาหอบหนอทำยังไงเฮียวะสเปรอลล้วนน้อมาเวน่าจะมากว่าอะไรเปียกเลสิงมันเส้นทางยาสิเนี่ยงานนั้นเสร็จก็ใครมาแม่งานเลยที่บ้านเลยเมื่อใดสิขันขันทองจิ้งยกกระโด ฉันเนี่ยแลนไปไล่เด็กกาโตอยู่ปีอ๋อสตีกวนนี่ปีอ๋อทายอะไรไปแล้วน้องเจมาตูนี่แม่ใจแข็งเต็กอ๋อล่าสุดงวยปีเชนี่โดมุก้าเว็บบุมาเพียดเดียวมีบริการปีไหนตอนนี้และเพียงจังอะไรอยู่มาโฮโดรามุจังจะเป็นเนี่ยไว้ซาลงงูจะเป็นแลนลงเงี้ยงวยชานียาราวะจุยจ้าสุฉันนั่นชู้
တန်းရှိမှာယက်ထားတဲ့ကားဖြူလေးပေါ်တက်ပြီးတော့မောင်းထွက်ခဲ့ပါတယ်။တနန်းမှာပဲစာမွေးဖြေရမှာမို့မောင်ကိုနေရာမေးပြီးတော့သူမရှိရအောင်အမြန်ဆုံးလှမ်းလာခဲ့ပါတယ်။ညနေစောင်းမို့မောင်သွားရင်လည်းစိတ်မပူဘူး။အိမ်ကိုဆက်ဆက်ပြန်ပို့ဖို့မောင်ကိုကတိအထက်ထက်ပေးခဲ့ရတာပါ။ကိုတော့တိုက်ပွဲစပြီချို့။အချက်မှာတတိရှိဖို့လိုတယ်လေ။ တနန်းခမရရထွက်လိုက်ပါတယ်ဒီလိုစတီဖီကိတ်တွေရဖို့ဘယ်လောက်ပင်ပန်းခံပြီးတော့စူးစမ်းခဲ့ရသလဲစင်မာနဲ့အတူစကားတပြောပြောနဲ့တိုက်လီကတိတွေကိုခက်သွက်သွက်စင်ခဲ့ပါတယ်တနန်းတစ်ခုပေးတိုင်းတက်ပြင်းမှုတ်ထုတ်လိုက်ပြီးတော့မှစိတ်အေးရတာပါဖောင်ကဘရော့တင်ပါလဲနတ်ထဲမှာပဲရှာကြည့်ကြတာပေါ့အရုံးနဲ့တင့်တော်မဲ့အလောက်ကတုံးလေးခုတည်းရှိရပဲဟာတပြိုင်တည်းခွန်ရောအင်တာဗျူးလားအေးလေအစင်
ကျမကိုခေါ်လိုက်တာမို့ရုပ်တရက်လန့်သွားတာပါအလိုဘလို့ဖြစ်ပြီးတော့ကျမတန်းရှိရာရောက်လာတာလဲ ကောင်းပြီဒါဆိုလဲပြောလေနားထောင်ပေးမယ်ဒီမှာပဲလားဒါပေါ့သူကကားနေမှာပဲမတည့်ရပြီးတော့လက်ပိုက်ထားလိုက်ပါတယ်လူမြင်ကွင်းကြီးမှာပြောရဲပြောဝဲနေဆိုရင်ပြောကြည့်လိုက်ပေါ့ကျမကရှင်နဲ့ခေါ်ယုံနဲ့ဆွေကနေဝန်သားအားရလိုက်မဲ့မိန်းကလေးမျိုးထဲမှာမပါဘူးရှင်နဲ့ချိုအများကြီးလေးလာထားသင့်ပါတယ်ရှင်လူမြင်ကွင်းကြီးထဲမှာပြောဖို့မသင့်တော့ချိုရဲ့မပြောချင်လဲရရင်လေနေပါဦးဒီတိုင်းထားမသွား
ใช่เนาะมาเปลี่ยนอะไรสูมาเว้ยอันนี้นะแต่นานดารีวะแต่เปลี่ยนเส้นอาจารย์มู้ป้าเว้ยจะมาลงเงินเนี่ยมีให้เช่าวารีตัวเนี่ยชูเปลี่ยนซีซีเนี่ยวางจีนจ้าวารีจะมาเอาเปลี่ยนเยอะเช่นนี้มาเลยไม่ตีไปไหมเพราะว่าสุรามันซาจิโรยานัยเนี่ยใช่เนาะเข้าไปเนาะชูเวคุณาเปลี่ยนสูมาเปลี่ยนเนี่ยมาเปลี่ยนรูไม่เอามาเอาท่านไหนหัวกว่าก็ไม่น่าด่าพี่ป้าเว้ยจะอ่ะตัวเนี่ยจะมาเอาจีบีอ๋อชีแต่ในทัวร์ลาวารี อาเช่นนี้เนี่ยเชิงค่ะในยาวจีบีอ๋อเราชาจะไปเปลี่ยนยาตาไปเช่นเช่นตั้งหลายเพราะว่าแรงอ่ะอันนี้เนี่ยมีอะไรก็ว่าช้ามาไปตัวมีสามวันไปยาวจีมีเด็กค่ะตัวก็ใช้กันได้ก็เส้นที่พูดไปในวิทยาไปตัวตีหลายดอกยันนั่งช่วยจะเขียวไปจะไปช่วยไปตัวไปให้เอ็งเลยเปลี่ยนผู้เปลี่ยนเนาะจะขายคู่มือพี่วันเนี่ย จะมาเมียนาเชยนี่ตัววะเลยก้าเกะก้าเกาหลีจะตายเย่ซานามัวเชยเจนโลนาวที่ก้าบอกมาเมลัยเพียโนอริโอซุเนเบสอตุดูซิอารอมาเมียนารีปูไลดาตะโกนลงยืนในปูเรโกเทปิโอเปียวแค่ไหนอะตัวบ้าเว่ยเอโก้พูดถาวะเลยช่วยปูโลละมาฮอบเอาแล้วก็ชาวเยนปิโอแค่ไหนมีอาเจ้าเศรษฐีอันเปียโอโกโก้เปียวในมีดอเลยแต่ที่ช้าว่าสุนิมาเว่ยอเมียรีอับใจยาเรลูเมียนาวละวันเป็นเอวปิโอ แค่นามยาเนี่ยนี่ไรไปสิอีทาวาชูมาห่วยอามาริสุราพี่ลาจะตามมาละหรือว่าลูลูเวปูนุ้ยลาบีอ้ออาเกาหลีเช่าลาบีอ้อชีซาลาตโลเวชูชอบี
ဟုတ်လားအပြင်ကိုအရင်မကြည့်သေးပဲနဲ့ကားတကားဖွင့်ပြီးတော့အရင်ဆင်းလိုက်မိပါတယ်။မိသားနေရာကိုမနှဲမိပဲနဲ့ကွန်ကရစ်ခင်းထားတဲ့ platform ကိုနှဲမိရမှုသူမပဝင်းချင်ကိုကြည့်လိုက်တဲ့အခါမှာတော့သူဘယ်ကိုများခေါ်လာတာပါလဲ။အပေါ်တက်ကြဆိုဘယ်ကိုလဲ။ကိုတိုက်ခန်းဘောချိုရဲ့ဘာဖြစ်လို့လဲ။တိုက်ခန်းအင်းလေဟမ်မလိုက်ဘူး။ရှော်ကိုဝယ်ထားတဲ့တိုက်ခန်းအစ်စ်ကိုပြချင်လို့ပါ။အရင်တိုက်ခန်းကိုတော့ရောက်ဖူးပြီးတော့အဲ့ဒီတော့ကမမနဲ့အတူတူလာတာလေဟုတ်တယ်လေအခုလဲကိုပါပါလာတာပဲဘာကြောက်စရာလို့လို့လဲဒီစံပြောပုံကပေါ်ပေါ်တန်တန်နိုင်လိုက်တာမင်းပြိုလေးတယောက်ကိုသူရှိနေတဲ့ဘသူမှရှိမနေတဲ့နေရာကိုခေါ်လာသလားမစင်မစင်လုံးရမျိုးကိုအခုလိုမျိုးလုံဝင်နေမယ်လို့သူမကထင်မှားမိရတော့အမှန်ပါပဲလေးစားတဲ့လူကြီးတယောက်လိုအချင်းမျိုးရှင့်စီမှာမရှိဘူးလားကွန်မန်ဒါတာမလိုက်ဘူးဆိုလုံးဝမလိုက်ဘူးကိုမယုံလို့လားဟုတ်တယ်ကောင်းကွာကြောက်ကောကြောက်နေရလားသူမဘာမှပြန်မဖြစ်ဘူးရဲဝဲမာလေးဆိုရင်ကောင်မလေးရဲ့အကြက်ရိုက်နေပုံကသနာစကွယ်လေးပါပဲစိန်ခေါ်ရင်ဘွားမခက်ကြီးဆိုတာမင်းမသိဘူးလားချို့မမလေးဖြစ်နေရဲ့မင်းကိုပြော့ပြော့လေးဖြစ်သွားအောင်လို့ကိုချစ်ချင်နေနဲ့ပြုပြင်ပေးချင်လို့ပါအေးဟိုပြန်ပို့ပေးမှာပါချို့မုံကိုခွင်တောင်းပြီးတော့မှဒီကိုခေါ်လာခဲ့တာပါဟိုမမမမချို့ဝချို့တူမမတူလားအဲ့ဒီမမကလည်းချို့သူစားရဲ့မုံများမှတ်နေလားမသိဘူး။သစင်းလက်ထဲကိုယုံယုံကြည်ကြည်နဲ့ထည့်လိုက်ရတယ်လို့မုံလိုက်တာ။ကို့ရောမုံနေ။သူတီးထိုးရှိလိုက်တဲ့အခါသမလက်ကိုဆွဲပြီးတော့ lift ထဲပါဝင်လိုက်တယ်။ကွန်ဒိုအသင်းမို့လာနေတဲ့လူဦးရေအနေချင်းလေးသာရှိပါတယ်။မုံနေလေလားချို့ရဲ့။စနေတော်ထမ်းမှာရေးဆေးထားတဲ့အသီးရွက်တွေကိုတစ်ခုချင်းလှလှလေးဖြစ်အောင်လို့အခွန်နွားတန်းတာနှွားပြီးတော့လီးနေပါတယ်။မုံလာဦးနေကိုအချောင်းလေးတွေလေးပြီးတော့ပဲတော်ရှိကိုတစေတစောင်းလေးဖြစ်အောင်ခရူးဆိုင်ပြီးတော့တိတ်ချဖြတ်လိုက်ပါတယ်ပြုတ်ထားပြီးတော့ရေစိန်ထားတဲ့မြင့်အဝါဒုံးလေးတွေကိုအခွန်ရင်နာဖဲ့ပြီးတော့ခက်မြင်းလေးဖြစ်အောင်လှိလိုက်ပါတယ်ခရမ်းကျင်သည်ဝင်းအောင်လေးနှလုံးကိုအနေရောအကွင်းလေးတွေလီးနေတဲ့အခါနောက်ကြောဘက်ကအခါကိုတိုင်းဖက်ချင်းခံလိုက်ရတယ်ပြီးတဲ့နောက်မှာကြောပြင်ကိုကန်လိုက်တဲ့ခက်အေးအေးခန္ဓာကိုယ်နဲ့အတူလေတိုင်းနေရာမှာနှွေးခင်းနဲ့ဖြစ်သွားရတယ်။ရေဆိုးခန္ဓာကိုယ်ကြီးနဲ့ဒီအတိုင်းရှောက်လာပြန်ပါရောလား။အာရပါတယ်ဆိုနေမှဒီလောက်ကျင့်ပေးနေရတောင်ကျင့်သားမရသေးဘူးလား။ကိုနော်ချိုးလက်ထဲမှာဓာတ်ရှိနေရင်သတိထားဖို့ဘယ်နှခါပြောရမလဲ။ဘာဖြစ်လို့လဲ။ရောင်ပြီးတော့လန့်ပြီးထိုးမိမှဆိုလို့ပေါ့။ချိုးသာတက်ဝင်ကိုသေးရဲပါတယ်ကွာ။ချစ်ရှာရုံးမရှိတိုင်းပြောပြန်ပြီ။အဲ့ဒါတွေပေါ့။အဲ့အားလေးကိုပဲချိုချက်နေရမှာလားကျမရှိလိုက်ပြီပါတယ်အခုထိအနာကက်နေရကိုမဖယ်ပေးရမို့လက်ထဲကအလုံးလက်ဆအလုပ်ကိုရှက်လိုက်ရတော့တယ်ပြောတော့ချိုကငယ်ဆိုပြီးတော့သူ့ဘာကြီးပဲအလိုလိုက်ခံနေရတော့တာဘေးစင်မှာလက်ဆေးပြီးတော့လက်တော့ဘွားနဲ့တုံရင်ကိုခန္ဓာကိုလှဲလိုက်တယ်ရှေးတော့ပဲဒီလက်နှစ်ဖက်ကဘာလို့ပို့လဲချိုကိုဖတ်ထားလို့မအောင်ဟဲစကားတက်လုံးလဲတကယ်ပါပဲအဲ့ဒါမျိုးကအိမ်အောင်ကြမလုပ်ပေးရတာရှင့်အခုချိုပြီးတော့ကျင့်ထားတာပို့မကောင်းလားမွေးဘွားတပတ်နဲ့မျက်နှာကိုခက်ဖွားဖွားတုပ်ပေးလိုက်ပါတယ်။ရင်ဘက်စီကချို့ကိုပွေဖက်ထားတာကြောင့်ရေစက်တိမ်မရှိတော့ဘူး။ကြောပြင်ကိုပါတုပ်ပေးတဲ့အခါသူတွန့်ကနေဖြတ်သွားတယ်။ချို့ကအသားထိရင်ရားတက်တဲ့အကျင့်ရှိတယ်ပြောကမှသူပါခါထိရင်ရားလာတတ်တာလေ။မမမြင်ရင်စူတော့မှာပဲ။ဘာလို့လဲ။ကိုဆိုးနေပုံပေါ့။ပြောစရာလား။မနာလို့ရင်ပြိုင်ချစ်ပြိုင်ရုံပေါ့။အနေသာကြီးပဲ။တက်တယ်။ချို့ရဲ့ကိုလေ။အေးမြုံမယ်။အဝယ်စားသွားဝတ်တော့လေ။စောစောစီစီထမင်းကြော်စားချင်တဲ့ပူစာလို့အရင်ကိုပြောလာခဲ့ရတာရှင့်ချို့ကသူများအထင်မြင်သေးတာမျိုးခံကြင်တာမျိုးမဟုတ်ဘူးအဲ့ဒီသူများတွေကချို့ကိုဂရုဒိုင်နဲ့ချက်ကြလို့လားကို့လိုမျိုးဟိုကို့ဟာပဲချက်တာလားပြောဝင်းတိုစိမ့်နဲ့လမ်းသွားရင်လူငယ်ကောင်လေးတွေလှဲကြည့်တာနဲ့ပခုံးကိုမလွတ်တမ်းဖတ်ထားတတ်တာမဟုတ်ပါလားကိုစုံနဲ့စကားပြောနေရင်နှစ်ယောက်တည်းဖြစ်တာတော့မမတော်တတိမထားမိပဲချိုနဲ့ကိုစုံကြမှာလာပိတ်ရက်ပြီးတော့မကျေနပ်ကြောင်ပြတတ်တဲ့သူပါခဲဟိုတော်ရမယ့်လူကိုတိထားပါလေနဲ့တမင်လုံးပြနေတဲ့လူမျိုးမို့တခါတလေမှမျက်နာပူပြီးတော့စိတ်အံ့ရပါတယ်သို့တော့သူ့ကိုချက်သွားတဲ့ကျမမှာပဲအပြစ်ရှိတာမဟုတ်ပါလားသူရဲ့အကျင့်သူရဲ့စီရိုက်ကိုတိတိဖြစ်ပါလျက်နဲ့ခေါင်းငိတ်ပြီးတော့လက်ခံခဲ့မိတာတကယ်တမ်းမှာမင်းနန္ဒလူဆိုးလေးပါလူဆိုးမှန်းသိပြီးတော့မျက်စိစုံမဲ့ချင်းမရဲ့ချိုကပို့ပြီးတော့ဆိုးတဲ့ကောင်မလေးပါအသားနဲ့စားမလားကြုံကြော်ပြရမလားချို့သဘောလေးကိုအတွက်စားဖို့ကအဓိကမဟုတ်ဘူးတဖြစ်ဘာအဓိကလဲသိကြလား no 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 အလုတ်သာပြီးအောင်လုပ်ပါကြောက်တယ်ပေါ့လေသူမကြိတ်ပြီးတော့ပြုံးနေမယ်လို့သူထင်ပါတယ်အခန်းထဲကနေလမ်းပြောင်းနေရင်းနဲ့အဝိပီရိုကိုဖွင့်လိုက်ပါတယ်ချိုသေးချာစီထားပြီးတဲ့အဝယ်စားတွေကတ
ဒီတဲ့ကြာနာစွာနဲ့ရှိနေပါတယ်အရင်အဖြစ်တလို့ရှိတာယူပြီးတော့ဆွဲထုတ်ဝတ်ခဲ့ပေမဲ့အခုတော့ချိုးကိုယ်တိုင်တွဲပေးထားတဲ့အတိုင်းဖက်ရှင်ကြကြဝတ်တက်နေပြီဖြစ်ပါတယ်တဘောတန်တာဝါဘီခေါင်းလင်းစီရှင်မွေးပေါ်ရီစပရီစားတဲ့တည်တည်မမွားအစားပေပရန်ပေတစိကောင်းနေဆိုပြီးတော့ဝယ်ပေးပြီးအစီအစဉ်နဲ့ထားပေးတာပါ စပိုးရှက်တီရှက်ရိုးရိုးတီရှက်စတိုင်ဘန်ဂျင်းရှူးတွေကိုပါသူ့ကြိုက်ရှာဝယ်ပေးပြီးတော့အစီအစီပြင်ပေးတက်ထားမျိုးတာပါမျက်စိကြည့်လိုက်ရမှာချိုးလန်းတဲ့မထိတ်ကင်ဘူးတဲ့အရာတစ်ခုမှမရှိသလိုပဲအစားကတော့ဟွန်းအွန်းဆိုပြီးတော့ခေါင်းကြည့်ပဲခါပြနေရဲ့ခက်မှာမှာကောင်းမလေးရဲ့မာနာကိုသူချိုးပြမတာအွန်းဆိုတဲ့အဖြေကိုရရှိခဲ့တာမဟုတ်ပါလားဆိုမန်တည်တော်ညာချင်လုံးလုံးဆိုတာကိုတော့ချို
ตัวเปลี่ยนมาเป็นเนาะเปลี่ยนไม่ลดดอกชูเปลี่ยนมาเช่นกูตีมาไอ้ยังไม่เกลียดเนี่ยเปลี่ยนด้วยบุรามันไปไหมชูมาแต่แค่ชิมดัวร่า ฉันไปที่โอ้ใครจีรายช่วงยังไงเนี่ยแต่แกโอ้ลิลินนั่นเนี่ยนั่นเนี่ยกากาเชิดอาบะช่วงนี้วิวดุยทางมาดุยเหงาสาเหตุสักเรื่องนี้อ่ะฉันไปที่อันนี้เพื่อจีรายเอสเซนแมนีบ้าไปอะไรอย่างนี้มาห้อยยาวาวูเอโอตรีนผู้บีบอบีบเจ็ตเมงลินนั่นไหมอ่ะฉันนั่งชัวร์มีบารีอ่ะชัวร์ขอลาบยาวูบีบไหมจำมาบีดีเรตุมาไล่เช่นเดียวสูบีบอบีบเรตชัวร์จะเอาเก่าเทมาพอบีบตีดาวะ เชื่อเจ้ามาตีดีบ้างสุดเลยต้องมาเลี้ยวนั่นแต่เชื่อเจ้าลูกเลสันนี่มีให้เต็มไปในรามหัวปลาแล้วแต่เล่าแต่เล่าลูกไหนเชียนโนส่งเรื่องมาจีมียาเพียงใจละที่กบมาตัวเล่าชัวร์มาเช่นไหนเนี่ยยาวจามีวะน่าจะยาวชินัยบ้างมั้งละมามารูพยาผู้บินที่อยู่เบลามาละฮึมเข้าใจเลยกูว่าเป็นน้องผู้ชีละมาชีลูชัวร์เอ็งลาวูขอรับบ่น่าอยากกูรามาไม่เนี่ยยาวชาทาระ โชว์ใจมันเหนียวเนาะเปียมาเลยแต่แกบอกละที่มาเลยบ้ามาไม่แม่ยาลูกเสียมาไม่ใช่ละเชื่อเปียวเปียเนี่ยเปียไหมเนาะไม่ยาวาวูยันนี่มาเปียบุ๋มเลยเชื่อดังมาไม่ใช่อะไรเปียบุ๋มเปียวในวิโก้เนาะเปียว่าเชื่อเปียมีทำไมวันเปียในวิโม่ทำไมสบายมาใช่เหรอคงกูสวยทุกเปียอยู่ทางไหนได้จุ๊บแกเปียเนี่ยจีมาเปียไปทางไหนทำไมจ้าวะสเปเชียลว่าไง อาตาไม่ใช่ไปไหมจะอู้เจ้าปะปาลีไปหรอโชว์เจ้าไปทาวารีจะอู้เฮฟไรกูอันนี้ตีมาเจ้าเอาโจทย์ได้เลยชัวร์เสียไปเพียบไปโซนไอคิวปะแกไปมาชาไลไปหรอแต่ความดีเนี่ยจะตัวนี้ในยุติเซนิวปะปาลีลีไปหรอแต่ไม่ให้เนี่ยชาเรื่องเช่นปะแกลิวเปลี่ยนไปวารีที่ใจหนาในเส้นสากุยยาเมโซนอ่ะตูรูพี่อาจูนะบีเอ็มมาดามาจะลงอยู่จะจันนาสากี้อารามะมาหัวดาวที่จะแล้วแต่ยูชินิบยามี ชัวมาเนี่ยมาไปเอากูว่ามาสู้ชัวไปละกูว่ากูมากูจะโดนละจ้าวชัวที่เอาลงชินีอาเบลกูว่าชัวต้องบูดเวงวิวพ่อติดดีชาบีอาจ้าวอยู่ไทยนี่ชัวว่ากูไปเนี่ยโอ้กูจะกูลงชัวพิวจูบีได้ไหมยังสาวแค่ไรไม่ไหวปีมาชีเอคงกูสวยทบีอ่ะแล้วเนี่ยปุ๊บยังไรจ้าวตู้นี้มาเว้นไปอ่ะไทยไรไป มันก็เลยรีบไปสกัดจะเด็ดเทนทาวาเลยไปรูปพี่บีอ๋อตัวยาวจ้าลีเจมีโน้ตตัวนี้อะไรไปเทมาติดยอมมาสาบีเมย์ตัวคนจุ๊ยเด็ดเทมิโจซีจีนั่นสิบุอันนี้ไงรอสาบารีที่นี่ไปเนี่ยสาบารีจีเพรฟเฟอร์สาเนี่ยเนี่ยดังมาจุ๊ยนี่เปียมีโอ้ช่วงเวลาเมียนาเนี่ยไปสายอยู่ละตัวนักแข่งจงยองเปียวมาเอ้ยลูกเปียวไรเจมาจะมาอัตเตอรี่คลีกลีเนี่ยชาลามีย่า ดูพี่จ้าลาวสกันในบ้านมั้งก็เปียวเนี่ยว่าสวยสาวนิยามอยู่เพียบไปเสียมาชาเวเชมพูสยามเพียเชนุชุดตัวมาท้าเจเน่โชว์มาตัวสวยสาวบีอ๋อเต็งตัวแกอะไรเพียบไปไปเจอละเปล่าเลยแต่ตามมาหอบุรีน้าบอกว่าที่เชพูรอบ้าเลยจีบะแล้วเธอจะมีว่าไปยามาเลยมามารู้เรื่องอยู่บีน้าจะเนี่ยมาจุลอย่างไหมซีนิยาใจไหม จอลูโรไม่เอากูว่าจะไม่จอไล่แม่สวยเนาะบลูเลยกูเนาะมาสู้ยาวสาระว่ามองว่าที่จะมาสวยกูรู้ว่าสนุกโอเคละนี่นานีว่าเอาไหมเนาะตัวเพรฟเฟอร์ซาบีเอ็กซ์ซีจีอาชิยาวซีจอตันเซนไลปิโยมาเฮโอรีเปลี่ยนท่าเราใจไล่ไป
ကိုယ်တက်တရားအပြင်ပြန်လာတိုင်းစာရင်ဟေးဆိုပြီးတော့အော်ရင်းနဲ့ရောက်လာတတ်တာရောက်ကြလေးတွေပိုက်စားတတ်တာအစာချင်းများလို့ထင်ပါတယ်အပြင်တက်မယ်မကြမ်းနဲ့နော်ကလစ်ပေါ့ဒရောရဲမှာအဲကဲမှာရှိရဲ့နှစ်ယောက်ထိုင်စတီဆိုပါထမထိုင်ပြီးတော့သူစောင့်နေရကြောင်းကော်ဖီခွက်ကိုယူပြီးတော့စပွဲတွေကနေလက်သေးညက်ကိုထုတ်ယူလိုက်ပါတယ်စတီစပွဲအောက်ထက်ကဂျာနယ်တစ်စောင်ကိုယူလိုက်ပြီးတော့သူ့ဘေး
ช่างแต่มาปีนี่เนี่ยพี่ลูกไม่เอาเลยป้าลูกนี่มามาไม่ตีอ่ะฮะจุ๊ยล่ะช่วยเด็กกงสิริตัวผู้พี่อยากเป็นอะไรกูจะเนี่ยมามาแต่แค่เนี่ยเวลาพี่รอแต่ไปไล่เด็กแล้วเด็กเนี่ยปีนี่เด็กเขาตัวชูกาแฟเพื่อการพี่รอเต้าสิริเฉยเนี่ยมาแต่ได้ใส่ใส่ยาวลาลาวะเฉยเดี๋ยวเนี่ยปีจะน่าจะก็จะบอกเส้นไล่เด็กเขามามาไม่ได้แต่จีเนี่ยจีไล่ไปไม่รู้ลูกมีมาเชียงรู้ละเปล่าเลย อ้าวเลยอารัวป้ามาหูดามยาลงนี่รู้เลยพี่ว่าเอ็มยังแกรู้เหี้ยเอ็มยังแกรู้ตาสูเลยมาจีเนี่ยบอกว่าซาเลยจ้ะอากงเจ้าหนีไปเลยแม่ตาพี่จ่อยเย่พี่รอเงาเช้าเนี่ยตีส่งไปกันละเฮี้ยเงี้ยเงี้ยตีสาเราลูกปีทายมามาเอาเปลี่ยนจุยทายกดเจ้าตัวเล็กเข้ามาว่าไรอ้าเก้าเนี่ยตัวดีเนี่ยมาข้อเจียวมามาโกโซไปโกเล่นสวยไปรอทำไมซาเลี้ยงชิ่วเขาตัวนี้ชิดเล่นเดี๋ยวนี้พี่รอไม่ปนเลยตัวปีเปลี่ยนได้เล่นสีบุตรเ
ဒီနေ့ကျွန်မတို့ရဲ့ဒီအားလုံးကိုကြားပူးပေးမယ်ရှင်။အန်ကေစတိုရီဗိုလ်ချန်နယ်အနေနဲ့ပြီးတော့ပရိသတ်ဒီအားလုံးကိုလက်စွမ်းပြကြကြစို့ချို့ဝတ်သားသုံးတတ်တာကိုအနေတော်လေးတွေကိုချစ်ကြီးလန်းဖြောင်ဖြူခဲ့တာပါ။သူနဲ့ကျွန်မကတနေ့ကြောင့်နှစ်နှစ်နေပါချစ်သူတတ်တန်ရှိခဲ့ပါတယ်။အချက်ကြီးကအမျက်ကြီးတဲ့အိဆိုတဲ့စကားလုံးလေးကိုကြားပူးပေးမယ်နားမလဲခဲ့ဘူး။ ကျမပေါ်မှာတဲတဲလို့ချက်ပြရတဲ့သူကမထင်မှတ်တဲ့အချိန်ကျမမထားရနေရမှာကျမကိုသစ္စာဖောက်လိမ့်မယ်လို့ပဲထင်ထားမိပါလေ။အထူးသဖြင့်ဝင်တိုစိတ်တွေနဲ့ကျမကိုမျက်စိတောက်ထောက်ကြည့်နေတယ်လေ။ခရုဆိုင်လုံးနဲ့သူ့ကိုတန်တရာမြူတမုံတောင်မှမဖြစ်ခဲ့ဘူးလားအမှန်မေ။တရှိုင်မမတ်ဆွဲလန်းခဲ့ဘူးတဲ့အိမ်မက်တွေကတတိယမြူတမုံတောင်မှမဖြစ်ခဲ့ဘူးလားအမှန်မေ။တရှိုင်မမတ်ဆွဲလန်းခဲ
แต่มีรู้แต่จะมาอีกยุ่งใส่จ้าวะรู้อะไรใช่ไหมว่าเวพี่เพี้ยช่วยสิโอเวพี่เพี้ยฟงสบานอ๋ออีบ้าใส่ชะในไทยมาเก้าเพี้ยเจ็บอยู่ยังไม่ได้เนาะใช่แต่มาใส่กันสิบาทเลยมั้งเอ๋มาม่าท้องเสียใจในอิสระเพี้ยนี่เองมิงลาสังเจนที่จะมาสังเจนไหมโยกี้เอเยนเวปยาสีลูกพี่นี่มาหรอแต่ย้อนเส้นจู่เพี้ยตัวไหนมากะรู้เย่รู้ว่าจังบอกว่าโอ้ยาเธอเป็นสนุกจอมาลีกูจะลามาละ มาเสียชีอามาพี่ๆเลยก็เอ้ด้วยเสียบ้านยาลูดีลูเลยเช็คเช็คเข็นเข็นนี่จ้าวะแล้วทุกทีช่วยเสียเสร็จแล้วเสียมาช้าเวทีไปเนี่ยละใช่ท่าที่ไล่ผู้ไปลงไม่เอาละเจ้าสีมาไอเด็ดว่ามันเข้าตาเอ็งจีผิวเนี่ยโชคดีเวสองลิงอาสองเราสวยเราง่ายกว่าเลยสาเสียต้องเสียอยู่แต่ไม่รู้จูบผู้ไปทำไปไปอารมณ์เปลี่ยนสมาร์เลยอารมณ์เปลี่ยนสมาร์เนี่ยละ มีบ้านเรียนมาชีโร่กันเลยอ่ะพี่อุ้ยพ่อวานเนี่ยจะมาลงยี่หม้อพี่จะสั่งเช่าไปกันแล้ววะจะเอาไปพ่อยาตัวลูกเอลูเล่ช่างนี่พี่หมูคือรอใส่ชาละชาเนี่ยน้องชายนี่วิยันนี่เกณฑ์นี่เอเดชินตัวหม้อหมูแท็กซี่โอจูมาทาวิโอสาวนี่อ่ะวะอันนี้เลี้ยงใช่มาปงปงนี่ใช่พี่โอกระโดดใจเนี่ยสกาวิอาพี่โอจะมาชีโร่ตัวลูกไปหม้าเนี่ยเต่าไล่งูไล่พี่โอไล่เนี่ยสกาวิโอพี่ป้าดีเองจะมาบ้าด่าเนี่ยเลยจะมาลาไปเนี่ยงูไงพ
ချင်းရှိတယ်။အဲ့ဒါကိုစူးစမ်းပြီးတော့ပြင်ရမယ်။မောင်နှံတားကလည်းချိုးနဲ့စိတ်တူလို့တွဲမိကြတာ။တယောက်နဲ့တယောက်တီးခံပြီးတော့နားလည်မှုရှိပါစေချို။ကြားလား။ဟုတ်။မုံတော့အထူးတလည်းမှားစရာမရှိပါဘူး။အကယ်လို့ရိတ်တာကိုလာရင်နဲ့အန်တီလေးတရားစခန်းဝင်ချိန်နဲ့ဂျုံတက်တာမျိုးရှိခဲ့ရင်တွေးဖို့မဆောင်မဲနဲ့လူစရာရှိရာကိုလူခဲ့ပါ။သမီးတို့ကအချိန်သိမ့်မရှိကြတာသိလို့မှားရတာ။ဟုတ်ကဲ့ပါအန်တီလေး။အန်တီလေးစိတ်ချပါရစေ။ညီမနှစ်ယောက်သားကောင်းကင်ပြလိုက်ပါ၏။အင်းရှိမှကားရက်တန်ကြားနေရပြီမို့အန်တီလေးကခုံကနေထိုင်နေရကထားရလိုက်ပါ၏။မမထိုင်နေရင်မျက်ရည်တွေတပေါက်ပေါက်ချပြီးတော့ငိုလိုက်တယ်။
Awe te tare ego, jamare yubiyo, andi li nao gane biyo lai kere, gana kanda gao pun biyo, andi liyo tansi bari, biro ma ego, bini yao ten bilai de, da gao pian bilai bari, teksi si yao gaga biyene, shita nameo shubya biyo, lanti tanyo lai de, gali lanea twa twa rao, ngi ta tine mi bari, a bi twa twa rao wala, da la da ting li, ninam niya wo dhotri mao dao ma, mamyo limbo biyo dwa diya. သမုဒိယဆိုတဲ့ကျိုးလွယ်လွယ်နဲ့အန်တီလေးဖြတ်နိုင်ပါမလားရှင်ဟိုအေးမြညင်းချမ်းစီတဲ့အရာတစ်ခုကိုအသက်40ကျော်အရွယ်နဲ့အန်တီလေးကရှာတွေ့ခဲ့တာပါတပြင်းကိုရှိုက်ထုတ်လိုက်မိပါတယ်ချန်တကားလေးကိုဖွင့်ပြီးတော့အင်ရှိယာနေရာကိုခက်ဖြည်းဖြည်းချင်းရှောက်လာလိုက်တယ်ခွန်အားတွေစိုးရိုးကုန်ပြီလားလက်ကတည်းကတော့တပြီးတော့အင်းထဲကိုရောက်တဲ့အခါမမရှိုက်နေတော့မှာပဲငငယ်ဖြစ်တဲ့ကျိုးကစိတ
Dasu terusio punya teh tua bilai pa. Di mana ini nengah tua lama pihu. Biarle, coba tua lain me. Macam tu televisi, abe caw di, pasang caw di, udah kuzi, cuci orang caw, asal caw dan caw thara caw. Balas cang cawi ba, memang lalu thara mau. Heni ya, memang isi ba di. Mibu albiro rea, sebiyo ten thara. Balas tu buri go topiyo, cemusi pite telai ba. Cemuru ni marga, cemuyu cedah bi me. Dulu ni aga, abe ani we sali si awa. Memang tua, memang pelan ke no? Ama. Adilikoza mama bu bahasannya malai deh. Plastik cenau ne ma, puri go si tepiyo ayah ne cakai deh. Adilik ulai bu ibu, jitu wesa le taramu. Mama tiapu melobu, taksi ulan talai piyo, taksi kebari. Kondusi ma kaya lai deh ka, kaga senai piyo, lepsi asio shawen kebari. Hmm? Cuma biar kan mangtuar eh kah yang lihat, cuma jangan oh jangan kebari. Kali ma tu ne adu si tuar eh main kali ya, betul ni ale. Baby, orang macam ni, ni yang dah si mobil biasa ni bawa, mungkin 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 lumiu berkena zala ya wari, betul le, payah le, pasang tu ni tu tu si ni dek kontrol yang ni biasa, ni yang tu tu terlalu le, wang gue ni malu la, mungkin ni yang orang nak terima, tetapi terlalu wari, lift kau ni kalau kau mana mera jauh terlalu mera eka, tu tak kena mahu ber ni, tetap lulu wari. Lurin ini bila jauh jauh lift kau lulu auto ni, aku jangan sen wari. Semua ni eh, luo pobiyo amau suzi bala, sila ni nai nai tebiyo. Apa aja ko, aja biyo terkayari. Tu ya terkay si ma, tomo pun pilih bene. Ache ento aja jenih mibari. Kua, cuya kaya ma, mahu te mengelimione, cuma mahu te mengelimione si mobiyo biyo seni bala. Cuma mama luo biyo, be mengelio ma, awe makane di terkayneo. Tapi mengelio dia ko, wen wen pilihbo. Cuye ini ma, tetapi yang jauh ini aku memilih unsur kuah lebih yo. Tetapi yang jauh ma, jauh mabiau, sekarang mabiau, show mabiau, si kencing di tempat cari kuah ma, melonjakan songguin, kuah ma yang kongguin, kuah ma si nolong tomba songpong abiyo cekuin, kuah ma buat tetap dalam cuci kuin begi balik, aku lo, ini siu sabiyo powder dua, kuah la. แต่ก้าวไปแต่ข้ารายชัดจังมาเจ้าเล่าในตลาดไหมแต่แค่ใจยาปูบิโอมีอะไรเส้นในตลาดไหมเศรษฐีเท่ามาจะรอจ่ายในมีเองสาวมาละหืมมามาไม่มีเงินเปล่าบุมาเลยจ้าเช่นเราออกมาเลยบิโอมีบุกันสิยาวเวลาไปเลยแล้วว่าแม่ลูกก็รอไปอย่างแล้วว่ามาว่าไปเอเกมาออกทำเป็นสาวแกมีบุจังมาว่าเอเดียวเอเคนทารีเอีบุกาแฟกว่าปาร์ตคูมาไม่ใช่เนื้อแต่เพื่อขนาดเพื่อไปลาเรเอเดมาหอบบุบ พยายามจะมาเทียนทางตลอดมีอาชีพในเวลาเช่นยานในวิโอแต่ใจดีมีแต่ในอดูเห็นบุรีก็เต็มเสบียงยิ่งเกิดจะจ้าก็เพื่อนบีชีจะพูดง่ายอยู่บ่ตาบุพังกว่ากูแล้วอยู่ไรจะเอกามาและที่อันนี้ชอบจ้าตัวนี้นโมนเมะมาเล่าจะได้จะมาอัดแวะนโมไม่พิจารวิพังกว่าซะก็ชีคงบอกเส้นตัววันนี้หรือว่าทันชาลัยวิโอพังกว่าซะรีก็เกี่ยวมีเดียกาและกูสู้มีเดียมาเลยอนาคตยารีจะได้พิจารณาอากูเอซารีก็เต็มเสเล่จะไรวิโอ อากูเอซารีก็เต็มเสเล่จะไรวิโอเสบูชาวูเอเคนชิอาเบโกชาวเควารีเอเคว่ามาแต่ก้าวมาพูดยังดีเว้ไม่ใช่ไม่เปียวสุดท้ายไม่วารีโชว์เทนต์ลมิวมาพิจารณาเนี่ยแต่ก้าตายยาเบพูดตัววารีเอียวมาจีเยจีเนี่ยเพียงจีมีเดียกานั่งลงคงแต่ปูวิโอมีฮีลาตัวเว้แค่จะไรยาวารี เพียงมันนี่เว้เนี่ยเน่งเอ๋จงใจนี่เอ๋ยังเข็นจังแต่ชูยัดตัววารีมาหูตีว่าวมันน่าเกลียดเอี่ยวตีจามาเพียงเพียจามอยู่เลยชินายนาเว้
比如别个贵文来的爱卡马罗，吃到的时候啊，这种的亚拉尼要起来的，这么我起来的爱卡马罗，那龙对周里包出来购买的，俺有的咪。当一转眼不然那样做啊，这么一亲妈妈，那不要你俩走嘛？路啊，亲们看那边呢，真平白嘛，蹦扎多嘞，认识八位姑爷，臭啦，臭要你啦！一边啊边拿来一顿，拿来嘛，对茶么扎的路吧，这微微迷的你呀的，在浪上面的呀，期待你呀，脑壳小多位看那扎嘛，一看是有人拿来一顿，我扎来呀嘞，看那姑们呢，阿有不要插来这一卡，一看这个不多嘞。初，路啊，十个呢，第二年查呢，撇多的路，你又要哪来对我摸进来的？把阿妈妈们老查的路没有，都啊，还呢，怎么不会跑偏来的？看，都面闹了呢，阿公瑞比要上来没吧？哈，初，把撇，偏个呢，等呢，都都是呀，俺阿比要没有来呢，没有来呢，都，这个还没送给妈喂，现在怎么，阿苦情呀，啥比要撇比，怎么被多妈妈说对了呢？来比较都靠北部这么说的这么老呗先你要是没错不好不不好不错看你的比较都也是搞那么长没地出来看到的都那微信个把提供论生给他了吧如果没吃开米的一段路来来过的天妹妹那那真正姐姐哥哥呢先过给他的一个都没提给他了刚刚这是是概念吧嘞，这伢龙刚刚一没表白呢，一伢他妈流泪你俩找，啊找伢个，啊谁没明伢呗？这么些个有这些要哪个人？多多这老那的在一家嘛，都那找个啦，这没没怪表给别人嘛，别找这么那龙的啊苦啊苦面的伢啦嘞，后人的话路呗，啊苦面的在吧啦，后人的话啊在过没有没米的在呗。好的情况啊，送对不对？在没不会不会情的牛奶，拿着卡片比较送给伢了。好容啊，奶奶的在前面的那老大啊，叔叔奶奶呢，那真是啊，阿妈压力给没了。那姐妹奶奶到考来的一家，是为这个风啊，阿这边你的呢出来玩的。阿老大不阿转，阿两边他阿母请给爸爸。他来路没有么好办呢？谁么子呢？呢，过来么？伊么大骗你呀啦？哎呀，你路来差不哟，谁初步骗上来吧嘞？今日老张嘛，路拉来下来路 ，boss 妈妈困住查啦吧？谁初步的前提，妈妈我们都要拉走，阿路多比们提来吧嘞？明个拉走配啥为你的给啥呢？妈妈路阿路兄弟们提拉走，我顾着么顾你别不？这么转呢？哎，侬比我转，那是人真咋多的妈妈屋里，阿那是得给我骗米吧嘞？妈妈看呢，未必哦，为啥来个？阿路多不骗来吧嘞？阿妹的是，生日的家老亲戚多呢，对面的是阿罗，和阿妹的阿姐呢，哥啊，妹妹也要骗米，多大骗阿边呢？阿路哥就多不骗死瑞送阿四边哦嘛，风来又来的一卡，风啊等你来嘞。Hello， Good morning， 朱。你那阿路路没咋多话嘞，现在么刚骗你的阿钱嘛，你才么刚路骗你的阿钱嘛，然后都把这对面伢拉话嘞，来追我，周周单边包，身份包阿片，款表比较赚你的多，对伢不没你的阿片个，现在朱周周里有，么骗来呢，给啥伊话啦？追着呢 ，Hello， 追着呢路表话嘞，啊，阿酷啦，妈妈阿酷谁用多来嘞？么好对哦，阿酷拉你比朱。มันเนี่ยเนี่ยเสียแต่มาโมโหนายว่าเราจะเอาโอชูสร้างไปไหนมาล่ะโอเคมาลาบีชูด้วยเฉดียายเตะสร้างลาไหมฟงอูไปไล่ไปอ๋อเองจะย้ายริโกเป็นเบาเดี๋ยวไล่ไปไปอ๋อเชื่อจะจะเอาเลยเสียจีไล่ไปอ๋อแต่ตางาเห็นที่เห็นยังจีมาเว็บพี่ตีรามูเมนส์วิชกูไปไล่ไปนี่มาเนี่ยเอาสโลนจะนี่กงพี่มาเอาหนีมามูเลี้ยงสิมีเนี่ยไปแต่ไปอ๋อเสียพี่เอาลูกมีเรื่องตีทับพี่ไปเองเป็นคนน่ามาเชื่อใจไปอ๋อเองจะก้าวต่อขึ้นไปไปแล้วก็นายอยู่จะเชื่อใจได้มันน่ากูนายจะหนีไปมั้วตัวน้องเชิดลมยาพี่ตัวมันละนั่นเองมูสุราเถอะกูกูกูสิแกนี่เนี่ยบางแค่ไหนมีอ่ะตัวบ่มาไม่ได้ยังจะเพี้ยส่งพี่ชาระปัจจุบันไม่ได้มาเลยก้าวเดินพี่ไปมั้วก้าวไปนี่ตัวเส้นไรเด้วันนั้นเองลีก้าวตรงเด็กพี่พี่จีนจะมาเส้นไรไปฉันจะก้าวติดติลี่ออกไปอ๋อตัวเวลาเรียกพี่พี่จีนแล้วนี่เฉลี่ยนิวเนี่ยแม่ทุกสิ่งสิ่งนั้นเลยมีวารีชูฉันก็มามีเวลาได้ตัวมาอู้ไปพักทะเลมีวารีเนี่ยว่าส่งไม่ไม่ประโยชน์ยินแต่นี่เลยจ่ายไว้อ
အသာချင်းထိဖို့ဝေးစွာလက်ကလေးကင်ကြနာတောင်မှအရေးတကြီးကြီးနဲ့ကင်ခွင့်ရတဲ့အခွင့်အရေးကနေပါလို့လားဒီတစိတ်တစ်ခါမှာတော့ဘလို့ဖြစ်ပြီးတော့သူ့ရဲ့ရှင်ခွင့်နဲ့ကိုတော်တော်လေးကိုသူကအပြေးလာပြီးတော့ခုံရတာလေတော်တော်နီးကဲစွာနဲ့ရှိနေရမှုရင်ခုံတန်နေလို့လေအတိုင်းသာခံစားမိပါတယ်ဘာစကားမှမပြောဘဲနဲ့ငြိမ်သက်နေရမှုအလိုက်တတိပဲသူပါညီနေပေးလိုက်ပါတယ် သို့သောချက်ချင်းရဲ့စိတ်တိတ်နှိုးဆော်မှုကြောင့်သူမရဲ့နဖူးလေးကိုတော့အမျက်တနှုံးနဲ့ငုံပြီးတော့နမ်းလိုက်တယ်ချိုစိတ်မဆိုးပါစေနဲ့လို့တော့သူဆန္ဒပြပါတယ်ချိုနေမကောင်းလို့လားခေါင်းကိုအသာခါပြပါတယ်ရှင်နေရနေပြီးတော့လိုက်ကိုတက်လာတဲ့ကြောင်ပြင်ကိုဖတ်ထားတာကြောင့်အတွင်းရလှောက်ရှားမှုကိုသူခံစားမိတယ်စိတ်ထဲမှာကြည့်ပြီးတော့ရှိုက်နေတာလားအမဖြစ်သူအိမ်တော်ပြုမှာမှန်ပေမဲ့အတူတူအခွဲပဲ
ชูพอพี่รู้เลยกางขาพยาบาลเลยซาซาอายาพุ่มพุ่มเล่นเล่นพี่เอาแต่แต่ไม่กันเลยอ่ะมาพี่เอาจะเนี่ยอายาเนี่ยมีตีโอทารีอาจารย์เลยชีเดียบอกยังวิเคราะห์ไปบูสุราก็ยังเห็นเชิงกูไรเงาะเพื่อนพี่เอามาตากูยินดีนำมีบ้างอะคุณรอตัวเยชัวเชนี่มาจะเนี่ยจะบูยจีไม่พี่เอาแข่งซานี่ยาตัวเลยอะลูกตัวมาละอืมมาไล่บูไหม breakfast ก็ซาบิบีละอืมอืมแต่พี่จะคู่คู่เอเยนตัวซาจาบอกมา ยาเชิญด้วยยาใจเงินมีลาเลยอะลูกชัวชัวว่าตัวมองเนี่ยมองลูกขอไรจ้าที่ตัญญาอูมาจากคณะตัวต้องพิจารณาไหมชัวว่าหนูก็จะจริงจะข้ามมาขอมีอะแม่ไหมอะคุณรับรู้พี่ไปยอรับรู้ตัวพ่อมีเนี่ยขอพิจารณาเลยทุ่งซาลีจ้าชัวเย่พี่รู้ชัวอืมอืมป้ามันไม่ดูตัวยาวเชิญด้วยก็กำลังทุ่งไรไปยอการจะก็ตัวเพื่อนไปไรไป ตัวมาเอเยนเดเซปิโอมาจะเพ่กามาเนตุเนียวตัวเวนปิโอใช้ไรไปการสนุไรเดอะค่ะตัวมาจะเช่เนจิไรไปเมื่อคืนเห็นยูนิอาโมยากางกางไม่เอพิเอ็มตัวตีไรไปใช่ไหมจิวล่ะแค่นั้นกูมาเจอมาเราตากูตาไปลุยานายไปไหมอดรีนเซก้าเดียวโรกูตาโบอดรีก้าตัวมาจวนเจ้ากาแฟต้องมาละต้องเชื่อโอเค สาวๆซีๆกาแฟใส่มาไม่แย่เพียงแน่ไอ้ยาวเนี่ยใส่เชื่อมาอย่าไรไปไอ้ชูมาใจเด็กกำมาลีอัดไว้กูตีส่งโดมิโนจะแขวะมาเพียงไปตัวชอบแบบที่พี่ยี่ตาเพียงใจส่งเรนยูอ่ะจะเอาเดมิวมาละกางเลียบยองไรไม่ไปไอ้กูจะเอาตีไปกูไม่เอาหนึ่งเนี่ยตัวมันเต้าเพียบุใส่เนี่ยกูเนี่ยมันแค่ตลุ่มยูงูง่ายเพียงไม่ไปปารีมีอาแข็งซานี่อะไรชูกูจะอยู่รู้ยาเรื่อยเนาะชูอัสตากูอ่ะชูไปไล่เชื่อมาไอ้ เนเน่ลีมาเพื่อนพี่สิจะน่าดามาชัวอะกูเฉยที่ป้าเม้าหนูก็สามลาเดียวชูอืมพี่เนี่ยเลยพูดเหมือนเล่นพี่มามาว่ากูยินดีมาเลยแต่เดี๋ยวคูพี่อยากใช้ไรไม่ไหวไอ้ยาพูดเล่นแต่หน้าแม่ดีไหมแต่ชูกี้สามโยวะเพื่อนพี่บอกมันเต็มเลยอู้ทุกทีจะมาจะไม่ทารีเจก้าอะกูพี่สู้ไปไหนมามาเปิดตาจ้า ตัวจ้ะสิ่งนั้นเช่เชื่อสิรามิวจะมาไม่รู้แล้วละแม่ไหมแต่จริงเด็กค่ะแต่กูเก็บเรื่องไม่มาที่เอาปอมะยังสิส่งไม่ไปอ่ะเชื่อมีเรื่องนี้ทุกตายเช่นเช่นอ่ะชูเซนโลน่ามาหัวปลาละจะมาเอาบอกลูไล่ไปอ่ะมาจากคณะด้วยจ้ะนะอันนี้จะสิแต่จ้าจ้ะนะฟงเสตามิวสิ่งนั้นเช่ไปรามิวจะเข้ามาไม่รู้เขียวชาวลาจ้าชินีเร่ด้วยแบบพอมงกลางเลี้ยสิจ้าหนุ่มเนี่ยเปลี่ยวเปลี่ยงกันเลยชูเปลี่ยวบุเรมาละเปล่าเลย เปลี่ยวจะน่าแท้เปลี่ยวเด่นเปลี่ยวไทยดาวเว่เปลี่ยวแม่สุรีมาว่าชูเสกูมาไปหุ่นสุรีตีบาร์เอชูจะให้แม่ตีตีลีเว่เพี้ยเพี้ยชูเสกูพี่เอซี่เจเน่สีดานาเน่เปลี่ยวราบะตีบาร์เอพาพี่รู้เลยชูเย่น้ามาเปลี่ยวเปล่าบาร์เม่อะลูกตัวมาโมบะเปลี่ยวยี่ตาองลีจอบีจะสู้มาไล่บุบีเม่ไอ้บุษย์เชนเปลี่ยวใช้ยังไรไป จะมาละมาโอตัวลาจ้วยไปไหมไม่ยอมเพียบุใช่ไหมจีเลนเดโลยันอะไรยูนิยามโอตัวปานสกามารอสมบูรณ์รอบุกรมนิชิเอติกามังปูปิโรมาและพี่อาบีเสียงจุดที่เว็บบุเปลี่ยนเลยปิโรมังตัววารีแม้แต่ก้าวจงเพื่อนปิโรเวลัยเจ้าก้าเซมาเนช่วยวารุเนจุดูเลวโชนิยาวเลจุยารีออรามาทาร์เอพิซิบิยาคุตโลยานิยาว บอสมาม่านานานี่มาลาบุเปียวทาวีเม่อันนั้นเซนายมาจ้าวยูไซเปียวลาเกราวะกูว่าเราแง่เชมาโฮเดลากาซาเวลเมมาโฮบาลาช่างลาวิลาอืมจะคู่ผู้พิลาลูลาเนี่ยนะมาเกาน้องมาเวเปียวพี่อาเม่
ခဏကြာမှဘော့စ်မမရောက်လာပြီမို့အရှိအကဲကိုသတိထားရင်းနဲ့ရုံးခန်းထဲကိုလိုက်လာပါတယ်။မမမျက်နှာကလလန်စွမ်းမဲမို့ပြောရတာအဆင်ပြေမယ်လို့ခံမှန်းမိပါတယ်။ပြဿနာဆိုတာကကြုံမြင်နေရင်ကြိုပြီးတော့ရှောင်ရှားတတ်ရမှာမဟုတ်ပါလား။မမပြောလေချို့ဘာပြောစရာများရှိလို့လဲ။မမရဲ့မိတ်ဆွေအိမ်ကိစ္စကိုပြောချင်လို့ပါ။ကိုမင်းကိုပြောရလား။သူ့အိမ်အတွက် decoration ဆင်ဖို့ကိစ္စမမအစင်မကိုလွတ်ပေးလို့ရမလားလို့ပါမမမျက်ဝန်းလေးတဲ့ကအံ့ဩရိတ်တဲ့အယောင်လေးလှည့်သွားပါတယ်ခါတိုင်းဘယ်တော့မဆိုမမခိုင်းသမျှကိုမကြီးမညူနဲ့လှုပ်ပေးနိုင်ကြပါရဲ့နဲ့ဒီတစ်ချိန်မှာတောင်းဆိုမှုကိုငင်းပယ်မှုတွေလှုပ်လာတာအစမ်းတကျဖြစ်နေပါလားချို့ပယ်တတ်နိုင်မလဲလေဘာဖြစ်လို့လဲချို့သူနဲ့လဲချို့ကယင်းနေတဲ့တလားကိုယင်းနေနေပြီပဲဥစ္စာချို့မဟုတ်တဲ့တခြားသူကိုလွတ်လိုက်ရင်စင်မကလည်းကျွမ်းကျင်တဲ့သူမျိုးပါမမ။ဟိုခြုံနဲ့အတူတူသင်တန်းပြီးခဲ့တဲ့သူပါပဲ။ဟိုလေမတူဘူးလေကွယ်။ခြုံတော့ပို့ပြီးတော့အာကိုစိတ်ချရတဲ့သူပဲ။ဗါလဲ။ဟိုနေမကောင်းဖြစ်ပြီးတော့စိတ်မကြည်လို့လား။နားကျင်လဲ၃ရက်လောက်နားလိုက်လေ။တို့ခွင့်ပြုပါရဲ။လေဘူးကသာမှုတ်ထုတ်လိုက်မိပါရဲ့။အာကိုစိတ်ချရတယ်လား။ဒီလိုမိန်းကလေးကမမရဲ့လူနဲ့အတိတ်မှာပတ်သက်ခဲ့ဘူးတယ်ဆိုတာကိုမမမှမသိခဲ့တာ။ဒီမှာ CEO အတွက်ပါရွှေရောင်ဖိတ်စာလေးရစပွဲချက်မှာရောက်လာပါတယ်။မုံကညနာပူလို့လာမသိဘူး။လာမပေးရဲနဲ့ရှင်းရင်သာသူ့အတွက်ကိုလာပေးရမင်္ဂလာပွဲတဲ့လား။ပွဲစဉ်အဖြစ်မုံတို့ကဒီဇင်ဘာဆိုကိုရောကဇန်နဝါရီဆိုပြီးတော့သူမကိုပြောခဲ့တာမမေ့နိုင်စရာအများကြီးပဲရှိတော့မှလားချို့။ဒီတစ်ချိန်တော့အတီဖြစ်ပြီပေါ့လေ။ဟုတ်တယ်။ဟိုချို့ကိုငဲ့ပြီးတော့ငါတို့ကိစ္စကိုအကန့်အသတ်မရှိနောက်ဆုတ်ခဲ့ရတာ။ဒီတစ်ခါတော့ချိုကိုရိုင်းတိုက်တွန်းလို့ဖြစ်သွားတာပဲ။မှုံနဲ့ကအေးအေးဆေးဆေးစကားပြောကြတယ်။အိမ်ို့တော့လာခွင့်ပြုမယ်မထင်ဘူးနဲ့တော့။ညနာကအလိုလိုမဲ့သွားပါတယ်။ရန်သူကြီးတယောက်နဲ့မြင်ထားသလား။မုံနယ်မိတယ်ဆိုပြီးတော့ကြော်ခိုင်းလန်းခွဲဖြစ်ခဲ့တာမှမဟုတ်တာပဲချိုရင်။လိုက်ပြီးတော့နောက်ရက်ပါကအလောင်းမဲညင်ရမယ်လေလား။ချင်းချောက်တာမျိုးမဟုတ်ဘဲနဲ့အကျဉ်းသားမျိုးဝန်လေးကမိသားတစ်ခုလိုမျိုးရဲရဲနေနေခဲ့တာ။စိမ်မောတဲ့ဆိုတော့မိန်းကလေးကအချစ်တင်နဲ့အရေးပြောကြသွားအောင်သူကလှုပ်ပေးခဲ့တာနှစ်နှစ်ခန့်ရှိခဲ့တာပါဘလောက်များတုံနေအောင်ချစ်ခဲ့လဲအသေးအတမကချစ်ခဲ့ရတဲ့ချစ်သူကအထင်မှားပြီးတော့ရုတ်တရက်လမ်းခွဲတာမို့သူ့မာနကိုရိုက်ချိုးပြလိုက်တယ်လို့ခံပြင်းမိတာတော့အမှန်ပဲတကယ်ဆိုရှင်းပြတာကိုနားထောင်ပေးတဲ့နာပေါ့ဘာဘလို့အကြောင်းလဲဆိုတာဖွင့်ပြောနိုင်ဖို့အခွင့်အရေးတာမရခဲ့ဘူးတကယ်ချင်းနေရာနေတဲ့စဉ်ရှင်းပြပြန်တော့လေမဲနန္ဒာဆိုတာနမဲတော်မကြားခြင်းဘူးလို့ခါခါတီးတီးကိုညင်းဆန်းနေတဲ့ရှုံးပွဲချငိုပြီးတော့စိတ်ကောက်တက်တာကိုချော်နိုင်ပေမဲ့လက်သီးစုပ်အန်ကျိတ်ပြီးတော့မျက်ရည်ကျအောင်ထိန်းထားနိုင်တာကတော့အသက်ကိုပို့ပြီးတော့အန်ဒီရဲ့ထိခိုက်စေတာပါသူ့ရဲ့ချို့ကအဲ့လိုပဲဝေဒနာကိုလူသိမခံမဲနဲ့ကုစားခဲ့တာမျိုးဖြစ်ပါတယ်ကိုကူကိုတက်သိမယ်ဆိုတဲ့စကားတခုံကဘလောက်တောင်ထိရောက်ခဲ့တယ်လဲငါချို့နဲ့တွေ့ပြီဘာရှင်ရင်အံ့ဩသွားပါလေဘလို့များအတိတ်ပဲကောက်ကြပါမလဲမိမဆန်တဲ့ဟန်နေကွယ်ပြောင်းနေပြီးတော့ယောက်ျားဆန်တဲ့ဟန်နေကချို့ရဲ့တကူလုံးမှာဖုံးကွယ်ထားတာပါစပင်ကိုယောက်ျားလေးစတိုင်ခက်တူတူညှက်ထားပြီးတော့စပိုးရှက်အဝါဖြော်ဖြော်လေးကိုစတိုင်ဘန်နဲ့တွဲပြီးတော့ဝတ်ထားပုံကနိုင်ငံသားက International Monetary အတိုင်းပုံရိပ်ထင်ဟန်နေတာပါသူမြေဝယ်ပြီးတော့စောင့်နေစေတိုက်ရဲ့အခန်းတွင်းမှာအိမ်ကိုလိုအပ်သမျှအစစ်ဆေးပေးပြီးတော့ခနာများနဲ့ထရင်ဘက်ထက်မှာမိကနေအိပ်ပျော်ခဲ့တာကံကောင်းသွားသလားမသိဘူးကားဝင်လာတဲ့အတန်းကိုမကြားလိုက်ပဲနေကားအနေတဆင်အပေါ်တက်ကိုတက်လာတဲ့ခြေတန်းကိုကြားလိုက်ရခြင်းဖြစ်ပါ၏စိတ်ငြိမ်တဲ့အရက်ဒေသမှာခက်ဖွားဖွားနင်းလျှောက်လာတဲ့ခြေတန်းတွေကသူ့နှလုံးသားကိုနွေ့နွေ့လေးနဲ့အခုံမြန်စေတယ်ဝရဏဘက်ကိုထွက်သွားမှန်းတီတော့မှအခန်းတွင်းရနေအပြင်ကိုလိုက်ပြီးတော့ထွက်ခဲမိခြင်းဖြစ်ပါ၏တိုင်အောင်ဘက်ကိုငုံကြည့်ရင်းနဲ့တစုံတစ်ယောက်ကိုရှာနေတဲ့ဟန်ကြောင့်ခက်ဆောင်ဆောင်ဖြစ်သွားတဲ့မျက်နှာကိုရှိတ်ခနဲမြင်လိုက်ရပါတယ်ဒီမျက်တောင်ကော်လေးတွေနဲ့အနာရန်ချွန်ချွန်ဒီနှခမ်းဖူးဖူးလေးကသူ့ရင်ကိုထိရှာစေခဲ့တဲ့မိန်းကလေးမှန်သိသားစေတာပါအထူးသဖြင့်သူမကြာခဏငုံပြီးတော့နမ်းခဲ့တဲ့လေတိုင်းတွယ်တွယ်လေးထက်ကမျက်နှာလေးကရှင်ကိုပို့ပြီးတော့ခုန်လှုပ်ရှားစေတာပါတည်ငြိမ်မှုနဲ့အချိုးရဲ့အလားတရားတွေကသူ့ရင်ကိုအိမ်မြနေဆုံးပါပဲအချစ်တွေမကုံဆုံးနိုင်အောင်ချစ်ခဲ့တဲ့အချိုးဘယ်မှာတွေ့ခဲ့ရလဲဒီလိုပဲအကြောင်းရှိလာလို့ပေါ့အဲ့ဒီအကြောင်းမဟုတ်မပြောပြဘူးထင်တယ်။သိမကြသေးဘူးဒီရက်ပိုင်းမှာပဲစုံခဲ့တာ။စကားကောင်းကောင်းပြောလို့လား။တက်ပြင်းကိုရှိုက်ပြီးတော့ခေါင်းခါပြလိုက်တယ်။ချက်ခဲ့ပြီးတော့မှအသည်နဲ့အောင်ချက်ခဲ့ပြီးတော့မှမကြည့်ချင်အောင်မုန်းနေတယ်လား။ပြောရင်ပြောသလိုလှုပ်တတ်တဲ့အကျင့်ကသူနဲ့တူအောင်ရှိခဲ့တာ။
ကောင်းမာရာလည်းစိတ်တူစိတ်ဓာတ်မာရာလည်းအတူတူဆွဲလန်းမှုကြီးတာလည်းအတူတူမို့မာနထားတတ်တာလည်းဘာဖြစ်လို့တူနေတာပါလဲဒါလို့စိတ်တူကိုယ်တူချစ်ခဲ့တဲ့တန်ရုံးစင်တွေ့တတ်တာလည်းတူခဲ့ပါလေရဲ့နဲ့ရုပ်တရက်တန်တရားဖြစ်သွားတာနဲ့ဖြည့်ရှင်းချက်တောင်မှမပေးဘဲနဲ့သူ့ကိုတောခိုင်းပြီးတော့လမ်းခွဲတာမို့မင်းနန္ဒရှင်တန်တဲ့ဘဝတစ်ပင်ကမီးရှို့ပြီးတော့အသက်ခံလိုက်ရသလိုပါပဲယောက်ျားမို့မျက်ရည်မချပေးမဲ့ရှင်နာခဲ့ရတာတော့အမှန်ပဲဖြစ်ပါတယ်မချစ်တော့ဘူးမုန်းလိုက်ပြီလို့များထင်ထားပါသလားမှားသွားပါလိမ့်မယ်ရနန်းချူဆိုတဲ့မိန်းကလေးကိုမင်းနန္ဒဆိုတဲ့သူကအခုချိန်ထိစိတ်နာနာနဲ့ချစ်နေတော့ပါပဲဘယ်လိုပါလဲချူဒီအကောင်ရဲ့ရင်ဘတ်ကိုရရဆက်ဆက်နဲ့အစိမ့်လိုက်ခွဲသွားခဲ့တာမဟုတ်ပါလားအဲ့လိုရရဆက်ဆက်စိမ့်ကားတက်အောင်မင်းကိုဘယ်မိစ္ဆာများအမိတ်ပေးခဲ့ပါသလဲမုံနဲ့တွေ့မှဖြစ်မယ်ကျိုးလဲစဉ်းစားထားအောင်မုံကမတို့အတွက်တငယ်ချင်းဖြစ်တာမှန်ပေမဲ့သူညီမနဲ့ပတ်သက်လာရင်တော့အချိန်မရွေးရန်သူဖြစ်သွားနိုင်တယ်အေးပါမသိပါရယ်ရင်းရအလုပ်ရှိသေးရမို့သူ့အနည်းရနေထွက်သွားတယ်တငယ်ချင်းနေနဲ့အလန်းခွဲပြီးတော့သူ့နိုင်ငံသားမှာနှစ်နှစ်ကျော်အလုပ်သွားလုပ်ပြီးတော့ငွေစုနိုင်ခဲ့တာမိဘတွေကအနေကိုပြန်ခိုင်းကြပေမဲ့ရှင်ဘတ်ထဲမှာကအနာကိုကြိတ်ဖြစ်ရင်းနဲ့စိတ်လေတာကိုဖြေသောင်းနေကြတာပါအချစ်တွေပုံပေးခဲ့ပြီးတော့ပြန်ရတာကဥပိ္ပခာတရားရဲလားအချစ်ကြီးလို့အမျက်ကြီးရမှာမှန်ပေမဲ့စိတ်စီတသိတာအမိန်ပေးလို့မရခဲ့ဘူးပားပြင်ကိုပြန်ဆန်းလိုက်မိတိုင်းမှာချို့ရိုက်ခဲ့တဲ့အာပြင်းပြင်းတန်ရာကိုစဉ်းစားနေမိတော့မှဖြစ်ပါတယ်အနန်းနေပေးခဲ့မှုတဲ့ပားပြင်ကိုချို့မို့ရိုက်ရက်တယ်ရက်ဆက်ပါဖုန်းတယ်နေလာတာမို့ယူပြီးတော့ခြံလိုက်ပါတယ်အခုတလောဆက်သွယ်ပြနေတဲ့ဒီဇင်ဘာကုမ္ပဏီရဲ့ MD ဦးတက်နေရဲ့တဦးတည်းသောသမီးဒီဇင်ဘာနေမဲဖြစ်ပါတယ်နိုင်ငံသားမှာဝင်ပြီးတော့လှုပ်ဖြစ်စဉ်ကပေါ်အချင်းချင်းချိတ်ဆက်ပြီးတော့သူ့ကိုဒီကုမ္ပဏီမှာပဲလွှဲပြီးတော့ပို့လိုက်တာဖြစ်ပါတယ်အရင်ဆုံးလူကြီးကိုတွားတွေ့ရတာမို့အန်ကယ်ဦးတက်ရှင်ကသူ့ကိုသဘောကျသလိုသမီးဖြစ်သူနင်းနဲ့လက်ဆက်ပေးခြင်းမဲ့စိတ်ထရနေပြီးတော့သိနေပါတယ်ပညာတတ်ဥစ္စာရှိရုပ်ရည်ယူပကပြည်စုံတဲ့နင်းကအဖြစ်ပြောစရာရှာလို့မရတဲ့မိန်းမချောလေးပါသို့တော့ကိုယ့်ရဲ့နှလုံးသားကိုလှုပ်ကြိုင်နိုင်စွမ်းရှိတဲ့မိန်းကလေးကမင်းတယောက်တည်းပဲရှိခဲ့တာပါရနန်းချိုဟယ်လိုနင်းပြောလေအလုပ်များနေမလားလို့ရပါတယ်ပြောစရာရှိလို့လားဆိုပါတော့ဖုန်းနဲ့ပဲပြောမှထင်တယ်တွေ့ချင်ရင်အပြင်မှာဒိတ်ပြီးတော့တွေ့လို့ရပါတယ်သူကဒီမှာဝန်တန်းဖြစ်နေပြီနဲ့နင်းကကိုယ့်ကုမ္ပဏီကိုကိုယ်ဦးဆောင်နေတာမို့ပို့ပြီးတော့အလုပ်များတဲ့လူပါပြောစရာရှိလို့တဲ့ဗာများပါလေချုံနဲ့ဆက်နွယ်နေတာကနင်းနဲ့ပတ်သက်နေတာမို့စိတ်ဝင်စားနေပဲနားထောင်နေရတော့မှာပေါ့ဗာများလည်းနဲ့အပြင်မှာတွေ့ပြီးတော့ပြောဖို့များလားကိုမင်းကတွေ့ကြင်လို့လားဩမဟုတ်ပါဘူးနင်းမအားတာအချိန်မရတာကိုလည်းသိရပဲအလိုက်သိရမှာပေါ့ကျေးဇူးပါရှင်ကိစ္စကကိုမင်းရဲ့တိုက်ကပြီးနေပြီလားလက်စားတက်နေပြီလေဘာဖြစ်လို့လဲဩဒက်ကိုရေးရှင်းဆင်ဖို့အမြန်လုံးနေပြီလားလို့ပါမြန်လေကောင်းလေပေါ့နင်းရဲ့ခြံထဲမှာအပင်တွေစိုက်ဖို့အလားဆယ်ဖို့အတွက်အများကြီးပြင်ဖို့ကြံသေးရဲ့၃-၄ရက်လောက်စောင့်နိုင်မလားရှင်ထဲမှာထိတ်သွားပါတယ်ဗာလဲချိုမအားလို့လားဒါမှမဟုတ်မလာနိုင်ဘူးဆိုပြီးတော့ညင်းလို့လားမင်းတစ်ခုခုကိုတော့မဖြစ်မနေလုပ်တော့မယ်မန်းကိုသိနေပါရဲ့ချိုဟမ်မဆောင်တက်ပဲကိုရှိမှာဘလို့စိတ်မျိုးနဲ့ဘလို့ပုံစံမျိုးနဲ့နေနိုင်ပါရဲ့လဲဘာကြောင့်လဲဩအထွေထူးတော့မဟုတ်ပါဘူးချိုကနေလို့သိမကောင်းတာနဲ့အနာပေးထားလို့ပါတခြားလူကို no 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 ကိုကရနန့်ချိုတယ်ပဲအဲ့ချင်တာနင်းရဲ့သူနဲ့မှပဲဖြစ်မှာဟုတ်တယ်နင်းလဲချို့ကိုပဲစိတ်ချလို့လေသူကသူ့အစားဇင်မကိုလွတ်စေချင်နေတာဘယ်ဖြစ်ပါမလဲရနန့်ချိုနဲ့ကိုကရင်းနှီးသလားကိုရှိနေပြီလေဟုတ်ပါတယ်နင်းလဲအဲ့ဒါကြောင့်မို့ပြောနေတာပါချိုကနင်းအားကိုရတဲ့ဝန်တန်းလေဟုတ်တယ်ညီမလေးလို့ပြောမယ်ဆိုရင်လည်းမှန်တယ်ပဲအလုပ်ပဲခိုင်ခိုင်လှည့်ကြည့်စရာမရှိအောင်တက်ရက်တယ်လေသူပြင်ဆင်ပေးသမျှအင်ရှင်နေတိုင်းစိတ်တိုင်းကြားခဲ့တာကြည့်ပဲတော်တယ်ဆိုပါတော့ဟုတ်တယ်ဗါလဲကိုငချင်ကိုချင်တယ်လို့ပြောနေလို့လားအမှန်ပဲလေနှစ်ယောက်သားဖုန်းပြောရင်းနဲ့ခက်တူတူရှိမိတယ်စိတ်ထားဖြူစင်တဲ့မိန်းကလေးပါလားကိုကိုကသာမြင့်တင်ပြီးတော့ပြောတတ်ကြပေးမယ်သူတို့ဘာအပေါ်မှာချီးမွမ်းတတ်တဲ့အကျင့်ဆိုတာကတော့လူတိုင်းမှာမရှိတတ်ဘူးအထူးသဖြင့်ကိုဝင်တန်းရဲ့ဂုံကိုပေါ်တတ်တဲ့ boss မျိုးကလုံးဝမရှိသလောက်ပါပဲဘလို့လဲချို့ရှောင်ရှားဖို့ပြင်နေပြီလားကိုနဲ့ပြန်တွေ့စဉ်ကအကောင်တိုင်းရှိနေပါလေနဲ့ချက်ချင်းနေမကောင်းဆိုတဲ့အကြောင်းပြချက်ကမလုံလောက်တာကိုမင်းမသိဘူးလားချို့မျက်နာပူတာလားဒါမှမဟုတ်ခက်ရှင်းရှင်းနေကြလို့မပတ်သက်ချင်တာမျိုးလားတို့ဒီမဟုတ်တစ်ချိန်တစ်ခါကရှင်ခုန်တန်မျိုးထပ်ပြီးတော့ဖြစ်မှာမို့ကြုံမြင်နေပြီးသတိပေးချက်နဲ့ရှောင်ဖို့ဆုံးဖြတ်ထားတာများလားတယောက်ရဲ့ခံစားချက်တယောက်ရဲ့ရှင်တွင်ကတန်ရုံးစဉ်တယောက်ရဲ့နှလုံးသားတွေကို
အလိုလိုနားလည်ပြီးတော့ခံစားနိုင်တာမို့ထပ်ပြီးတော့မဖြစ်ချင်လို့များတမင်တကာသတိထားပြီးတော့ရှောင်ကြဉ်တာမျိုးလားဆော်ရီပါချို့မေးပလိုပဲဆုံးဖြတ်ထားပါစေကိုကတော့မင်းရဲ့အနီးဆုံးကိုနောက်တစ်ချိန်ပြန်ရောက်နိုင်ဖို့အတွက်ခြေလှမ်းပြင်တော့မို့ပါအခွင့်အလမ်းဆိုတာဘဝတကာကိုတစ်ချိန်တစ်ခါသာခောက်ပါရင်တိုးတော့ကိုအတွက်ကတော့နောက်တစ်ချိန်လမ်းဖွင့်ပေးပြီလို့ယုံကြည်ချက်ကခိုင်မာနေရဲ့ထင်းန
ဒါကြောင့်မို့နေ့ကတောင်ဝေးလေးလို့ပြောတာကိုဒါပေါ့တဖြစ်နင်းတို့လုပ်ငန်းစမှာပဲတွေ့ကြမယ်လေချိုးတက်တာမှအလုပ်စနိုင်မှာပဲလုပ်ပါစေစောင့်နိုင်နေပေါ့လေဟုတ်ပေါ့အလုပ်လုပ်တဲ့နေရာမှာဆိတ်ရှည်တိခတ်နိုင်စွာရှိဖို့လဲလိုအပ်တာနင်းတိမှာပါလုပ်ငန်းရှင်ပြီးသားပါပဲတကယ်ပါပဲပြောင်းပြန်မပြောပါနဲ့နင်းရဲ့ဆိတ်ရှည်ရမှာပေါ့ချိုးချင်းနေတဲ့ချိန်ခါကိုတေချာစောင့်နိုင်မှာအခ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဘယ်လိုမျိုးလဲဆိုတာကိုလွယ်မောပွဲရအတိတ်ကိုပြန်ငယ်ကြည့်ကြလဲခဏလောက်လေးကြည့်ကြတာပေါ့နာကျင်ခြင်းနဲ့အဆုံးသတ်ပြရစေတရားရှိရာကိုကိုချစ်ချင်စီတကူနဲ့ပျောက်ကင်းစီပါမယ်မင်းတယောက်တည်းကိုဒါကိုတန်းနဲ့ထပ်တူထမ်းမြချစ်ခဲ့ရတာပါချို့ရဲ့ ပစ္စည်းတွေတေချာဆက်ပြီးတော့စက်ကူပုံနဲ့တွေကိုစီထည့်နေပါတယ်စင်မကကျွန်မကိုကြည့်ပြီးတော့ဘာစကားမှမပြောဘူးမသွားချင်ပါဘူးလို့ကြက်လောက်ပြောထားပြီးတော့ဟိုကနေပြီးတော့ဘိုင်နေနဲ့ခေါ်ရတယ်လို့မတွေ့ချင်လို့ရှောင်တာရှင်မသိဘူးလားကောင်းပါရဲ့နေရာမှာလာတူကြတဲ့နေရာအတွက်ပြန်ဆောင်စီရလမ်းကမရှိမှမရှိနိုင်တာပဲနင်ဘသူ့ကိုခေါ်သွားမှာလဲအသက်နဲ့ဖိုးချော်လို့အုပ်စုပေါ့သွားလို့ဖြစ်ပါမလားမတ
ကျေးဇူးတော်လို့ပဲနှစ်ယောက်သားပြိုင်သူတပြင်းကိုရှာလိုက်မိကြပါရင်နားရနေရကိုပြပြဝါယူပေးပြီးမို့တာဝန်ချိန်ပေါ်အောင်လုပ်ပေးရမှာပဲဒီဘော့စ်မမနဲ့ကအလုပ်ဆောင်ဝင်ကလေးကအစဉ်တီချုံမွေးခဲ့တဲ့သူမို့နောက်ထပ်အလုပ်အစ်စ်ပြောင်းဖို့လဲမတွေးဖြစ်ခဲ့ပါဘူးအခုတော့သူနဲ့ပတ်သက်တဲ့အတေးရဲ့စာမျက်နှာကြောင့်မျက်နှာပိုးစရာတွေဖြစ်လာရင်ဘယ်နဲ့လုပ်ရမလဲစဉ်းစားပြီးရောချို့
ตัวเราตีตัวเราไปเลยงาเส้นเนี่ยงาโก้ไปส่งเพื่อเจ้มาเลยวันนี้กี่สานเนี่ยส่งเนี่ยส่วนงาเลยตีทำมาเปรียบเปล่าเปรียบเสียเลยมาใช่มาไม่ใช่เราช่วยใช่มามาตัวเก่งมาโอ้ขนาดลากันเนาะเขาเก่งมากช่างกันแต่เขาตาหายเนี่ยแล้วเปรียบขอเลยจ้าจ้าป้องไปเจ้าและสัตว์ตาลายาวาย อะไรเป็นลาเตมาอยากจะรีวิชยาโมเตปิโรมาเป็นแมวช่วงนี้ฟังโอเตเตสิบุตรเจ้าเป็นไรปิโรมาช่วงแกนชิยาสิโอชาวลาเกวารีแต่ก้าเข้าแต่เตเตปิโรมาช่วงแกนเอวเป็นไรปารีอะคู่เบลลาเลยไหมทำไมเนาะขณะเราถ่ายห้องชูฟงชาปิโรเปลี่ยนใจโมคงโอชิสเวปิโรอยู่ทางไรปารีใครจะปูปิโรมยาแลนเซนจะจวนในตะลุเวลาเพราะเช่มามามีนา จีเลนวันปานี้อ๋อเช่นเช่นอ่ะสิบอยู่กูนู้สิเนี่ยสิจวนเก่าจะเลิกสุราแม่นี่ว่าอย่างละปลุกตัวใหญ่เลยเช่ตัวสองปีลูกไม่อยากเลี้ยงช่วยโอ้ช่วงเหนียวไม่เนี่ยตัวปลุกยังเลี้ยงลูกยันอาเธอมาแค่หน่วยพี่ตัววารีใครส่วนลูกในปัจจุบันเนี่ยโอ้รู้ได้เราพี่นายบาลีเนี่ยคือลูกมีเมียอ๋อบ้ามันไม่ติดเลยจังเราพี่ตัวเราพยายามตัวบ้ามาพี่มันพี่เท้าละ มามาตาตีชายเนาะคุณลุงไม่ก็มีโอไม่มาไม่เข้าบุตัวปลุกยันตะเลยเด็กเฮ้ป้าพี่จ๋าเลยชูตัวเชื่อลาวีอ๋อช่วงที่ยังไม่ว่ามามาเส้นร้านนี่ละป้าพี่ยังไม่ติดลูกอันนี้จะให้บุ้มเล่นเล่นเปล่าบ้าช่วยแต่ที่ยาตัวโดนเนี่ยแต่พอตุชาลูไม่เนี่ยบ้าอืมเอาหน้าเทมาอันนี้เส้นร้านบ้าเลยบางทีข้าที่เสกูเปล่าอย่างเนาะอันนี้ดีจีดาทัวร์ลามาบ้า ไปเช็คบ้านเลยแม่พี่ว่าแม่สวยเนาะชอบเปลี่ยนชุดนี้ไหมเนี่ยโกยเอลูเชนพี่นี่แหละมาเนี่ยโอ้อลูไล่ใจสั่งพี่ว่าพี่มาตาเส้นที่มาแม่ไม่เช็คไปปลุกพี่ว่าไม่เลยมามาโอ้ตาแย้มพี่ว่ามาตาพี่เลยตัวเราตาเนี่ยอยู่เลยชาวจ้าลี่สวยยูมาจีเก่าหน้าสูเอเชียมาเลยไล่ไปไปเลยทำไมล่ะชัวร์ว่าสักครั้งต้องรีบกว่าแม่พี่จะเอาแต่เหรอ อืมแต่เอาลูบ่าวยาวจ้าพี่ตาพี่ก็จีเก่าเนี่ยสบายหรอชัวร์เช็ดตัวอ๋อ
chen ma thar de saka chang alan da cha phet twa ya de chou chit tu wa o de san chen ba phi be thot thot ma bo le ma na ma tha da tu ani ei tu tu da ba a paw ma sa na na le pe da tu a thu da phi chama paw ma anor da khan pi yo lai yo chan na so ne sa san da tu so re kaung da rin gung pout de da phi ni ya phet par de chama da tu ne ba ma sai ne phet chet de ne shi ni ya ma hou ba la boss mama ye a pyeong wa chama ye sait ko ma tat ma da phet si ba de အတိတ်ကိုမတူးဆွားခြင်းလို့လျှို့ဝှက်ချက်ကိုဖုံးကွယ်တုတ်ဝတ်ထားမှုကဘယ်အချိန်ထိတည်ရှိနိုင်ပါမလဲ။မောင်ကကလေးအထူးကဆိုတော့ငယ်ကွန်ရောကျန်နာစိတ်ပါပို့ပြီးတော့ရှိရတူပါ။ချိုတိတ်မပြောတတ်ဘူးမမရဲ့တရားဟုတ်တစ်မျိုးစီလေ။မောင်နဲ့လားချိုထက်ငယ်တယ်ပေါ့လေ။လာပိုင်းလောက်ပဲကြွားတဲ့သဘောမျိုးပါ။ဩချိုတော့တော့မလို့လား။ Okay ချိုအဆင်ပြေအောင်လုပ်ပေးလိုက်ပါနော်။ဟုတ်ကဲ့ပါမမ။ရှုံးတုံးကအလက်စားလေးပေါ်မှာပစ္စည်းတွေတင်ပြီးတော့ထွက်လာခဲ့ပါတယ်။ပင်သက်ကိုကြည့်ပြီးတော့ရှိုင်းလိုက်ရင်းနဲ့ပစ္စည်းစင်းတွေကိုတစ်ခါထပ်ပြီးတော့စစ်ကြည့်နေမိရဲ့လိုအပ်တာမရှိအောင်လုပ်ပေးရမှာမဟုတ်ပါလား။ထပ်ပြီးတော့တွေးဆောင်ဆိုလဲတွေးရုံပဲပေါ့။ဘာဖြစ်လဲမသိချင်အောင်ဆောင်လို့မရတာခက်စိမ့်စိမ့်ပဲနေပြလိုက်ရုံပဲပေါ့။ကားကိုခြံဝင်းထဲကိုကြွေဝင်ပြီးတော့ပစ္စည်းတွေကိုအရင်ချခိုင်းလိုက်ပါတယ်။အိမ်ထဲကိုပစ္စည်းပုံးတွေကိုတည်ခိုင်းပြီးတော့ကားကိုပြန်လွှတ်လိုက်ပါတယ်အရင်ဆုံးဖွင့်တဲ့ဘုံကဧည့်ဆောင်အတွက်မို့ဧည့်ခန်းမှာပဲမျက်နှာချက်နယံဆင်ဝင်ဆိုင်နေရာတွေမှာမီးဆိုင်တွေပန်းဆွဲတွေကိုပြန်လိုက်ကြပါတယ်ရာထားတဲ့အပေါက်နဲ့ကွက်တိဖြစ်အောင်ကြိုးတက်ပြီနော်ဘေးကိုမပဲ့စေနဲ့တဲ့အောင်ကင်ထားလေစောင်းနေတယ်နည်းနည်းပြန်ရွှေ့ဟုတ်ပြီဟုတ်ပြီကြော်မြုံကြီးဗျာမမချိုအဲ့ဒီနယံမှာမီးရင်တက်တာဒိန်းမတက်လိုက်နဲ့နော်လေကားဘက်ကိုဆိုက်ဆိုက်လေးလုပ်ပေးဟုတ်ကဲ့အချိန်ဘယ်လောက်ကြာမှလဲအလွန်ဆုံးကြာရင်တလားပေါ့သူ့အိမ်ကိုသူလာကြည့်မှာပါပဲအိုလူညိုဒီလူပြောဖြစ်နေအလေကန်းဘက်ပုံစံကိုပုံတပုံရှိလာပြီးတော့ပစ္စည်းမနှစ်ခုတောင်းရမလဲဆိုတာစဉ်းစားနေစဉ်ကားပြလေးဝင်လာတယ်ကြည်စံကုမ္ပဏီမှာရှိနေရမယ့်လူကဘလို့ဖြစ်ပြီးတော့ရောက်ချပေါက်ချလာတာပါလေဒီချိန်ကြီးကိုရောက်ချလာရတယ်လို့ချိုဗျာရနန့်ချိုပါမလာဘူးလားပါပါတယ်ဗျအလေကန်းမှာပါကျော်မြင့်ဦးကစူပါဗိုက်ဇာပဲပဲကျမရှိရာကိုညွှန်လိုက်တယ်။မလုံလုံနေတာကိုမစစ်သေးပဲဘာလို့လူကိုရှာနေရလဲ။အဝင်ဝဘက်ကိုကြောပေးထားပြီးတော့ပုံးလေးရပစ္စည်းတွေကိုတစ်ခုချင်းအပြင်မှာစီနေလိုက်ပါတယ်။ရှောင်ကြမှာရဲဆိုနေမှတမင်ော်လာတွေ့ပါပြီကော။ချိုးအနောက်ကနေပြီးတော့တိုင်းဖက်လိုက်တာမို့ရင်းနှီးမှာဒိတ်ခနဲထိတ်လန့်သွားပါတယ်။ဒုက္ခပါပဲဒူးထောက်ထားတဲ့အနေထားမို့ရုတ်တရက်ရုံထွက်ဖို့ကလည်းမလွယ်ဘူး။ခက်တင်းတင်းဖက်ထားတဲ့အခြေအနေကြောင့်ဂျူနီယာဝန်ထမ်းတွေတွေ့သွားရင်တော့ပြဿနာအကြီးအကျယ်ဖြစ်တော့မှာပါရှင်တော့ဒါဘာလို့တာလဲဖဲမကျေနပ်ရင်អော်လိုက်လေအလုံးလာလို့တာရှင်ရှင်နဲ့ဘလူးပလဲလို့ချင်လို့လာနေမထင်နဲ့လူကြီးလူကောင်းဆိုရင်တိတ်ခါရှိရှိနေတတ်မှာပေါ့လက်တရအဆက်ခနဲဖဲသွားတယ်ဒီလိုပဲဖြစ်ရမယ်လေရနန့်ချူကရှင်တစ်ချက်နူးလိုက်ရုံနဲ့နူးဤပြီးတော့ပါလာမယ်ဟင်းနူးຫນွေရက်လေးမှမဟုတ်တော့တာသိမှာပါသူကကျမရှိမှတက်တက်ရက်လိုက်ပါတယ်လူဘသတိနေထားနဲ့ကျန်းပေါ်ထိုင်ရာကနေမတက်ထိုင်ရလိုက်ပါတယ်ဘလို့ပြောလိုက်တာလဲချိုမတွေ့ရတဲ့နှစ်နှစ်ကျော်ကာလကိုကိုဘလို့ဖြတ်တန်းခဲ့ရတယ်လို့ထင်လို့လဲကတ်တလောက်ထဲကရှင်ရွေးထားတဲ့ဒီအလေကန်းအတွက်မှန်တယ်မလားစကားမလွဲနဲ့ချိုကိုအလေးနဲ့ပြောနေတာပါလေးတာတွေနတ်တာတွေကျမစိတ်မဝင်စားဘူးကျမအလုပ်ချိန်ကိုကျေစုပြုတ်ပြီးတော့မနှောက်ရှက်ပါနဲ့ဒါဖြင့်ဖုန်းနံပါတ်အသင်းနဲ့ off ရက်ကိုပြောပါချိုတွေ့လားဘယ်တော့မှဆိုသူ့ဘက်ကိုပဲတွေးတတ်ပြီးတော့သူမှသူများဘက်ကိုတွေးမပေးတတ်ဘူးအဲ့ဒါကြောင့်ရှင့်ကိုမုန်းတာကိုမင်းနတ်တာရှင့်ရဲ့နကိုဗီဇာကဘယ်တော့မှမပြောင်းလဲဘူးဒီလိုမျိုးတစ်ဖက်ဆောင်းနေအပြောရင်းနဲ့ပဲဒီစဘာနင်းကိုဆက်လက်ပြီးတော့ဆက်ဆံနေသလားဘယ်သူမှမလဲတော့ကျမအများတရမိန်ကလေးဖြစ်ပြီးတော့ဟိုကတော်ဝင်နှင်းစီပွင့်လေးပါမပေးနိုင်ဘူးရှင့်နဲ့ဒီလောက်အထိရင်းနှီးနှီးပြောစရာစကားမှမရှိတာချိုဒီ ocean လာတာကျမကိုနှောက်ရှက်ရုံတက်တက်ပဲလားကျမလုပ်ငန်းကိုလုပ်နေရအောင်စစ်ဆေးဖို့မဟုတ်ဘူးလားပြပြလေးလေးပြောရင်ကိုကအတင်းကျပ်လုပ်ပါမလားပြပြလေးလေးပြောရအောင်ကျမတို့ကပတ်သက်ဆက်နွယ်နေရမှာမဟုတ်ပဲစောစောကလိုအပြုတ်မှုမျိုးမမနဲ့တိသွားရဲဆိုရင်ဘယ်လိုရှင်းပြရမလဲ I don't care ရှင်ကယူမဆိုင်ပေမဲ့ကျမကယူဆိုင်ဖို့လိုတယ်ရှင့် boss နဲ့မျက်နှာပြင်ရမယ့်ကိစ္စမျိုးဖြစ်ခဲ့ရဆိုရင်ကျမနာကဘလောက်ထိထိခိုက်သွားမလဲစာနာစိတ်ရှိတင်တာပေါ့သူရဲ့ဆူဆူရှာရှာအကြည့်တွေကကျမထံကိုရောက်လာပါတယ်မျက်မှောင်ကိုပါကြုတ်ထားတာမို့တော်တော်လေးကိုဒေါသတက်နေမိမှခံမှန်းမိပါတယ်
แม่นาบอกว่าแม่สวยเนาะแข็งแกร่งแค่ไหนบอกแต่สายดูชินีบาลีเนี่ยลูกโอ้ดูแล้วมีผิวมัวร้อนหล่อเนี่ยแม่มาไปแม่อ่ะกูเนี่ยเนี่ยโอ้ไปลงเนี่ยนี่เลยจ้ารอเชิงกูรันตีมาบอกไม่สิยาละเทม้าเนี่ยแบบนี้ชูกูเนี่ยเนี่ยบ้ามันเปิดตาบุอ่ะเชิงกันนั่นเลยจะมาเนี่ยมาไม่ใช่นะชูแล้วมาเอาไก่บุช่วยอะไรเจ้าขามาร้อจะมาน้ากูชิดแล้วส่งไลน์ไป ฉันเนี่ยล้วนเนี่ยพี่ชอบยาอ๋อในทามิวะวิกว่านี่แกวิตูเชี่ยวสับยอดดูแลราเจ้าเนี่ยเชี่ยวส่งไม่ไปอ๋อแม่เปล่าเลยอะไรมาเอาใส่มาปูบาสิเนี่ยจะมามาเล่าเธอพูชีวิตเธอดูชินีบีป้าฉันเทียสอนเนี่ยอ๋อแต่ง่ะตีไปอ๋อตรงยังไม่รู้บาเบ้พี่ตัวยาเชี่ยวส่งอ่ะเสียตัวเราไม่ไหมจะบาดีเลยฉันนั่นชูเต้าเข่าแต่แค่เปลี่ยนใจอ๋อ มองว่าเชี่ยมาแล้วตัวจะว่าเลยตัวใจแข็งมองโน่และพูดว่าชีวิตเราโม่ที่นี่เชิงทางมีกามาเชี่ยมามองในหัวเราเลยลูกเชื่อสภาพช่วยไม่โม่รู้เลยเด็กว่าเสียชีวิตทว่าเนี่ยได้ยังงามีเราแต่พี่จะมาตัวเปล่าแม่ไหมป้าเขาเดินได้ช่วยเปล่าแม่ไหมตัวเนี่ยใจเนี่ยไปดูเลยไปหาเก่าเลยป้าเล่าได้รู้โม่ช่วยสิ่งก็ช่วยสั่งตัวไหนอะไรไม่ก็เนี่ยจะเรื่องก็ทว่าเลย พามาใส่ยามาใส่โมโน่อพยพเข้ามีอะไรอาณาไม่ไหวตัวที่เล่าตรงนี้จะเชิงกาละอะไรมาหรอเดี๋ยวมีทับอีหรออาจจะเดชาร์มาพิจารณ์นี่ปลุกพี่ไปอยู่ตู้เย็นชัวอาจจะเดนเน่น่าจะเชิดเดนอนี่ยาอะไรเช่นอาเซียบาลาชัวเย่โม่มาพิจารณ์ดูจะมีพงทารามอยู่มาหอบเอาหน้าได้เย่นี่ชัวก็พี่ไปเลยจ้าชาวลาลาเวชีดีเย่เนี่ยมาเจ้าละนี่เป็นแบบพิจารณาบ่ มาจ้าบีบูจ้าบูเลยมันรู้รู้ยูซ่าทารุบะป้าไม่เห็นจวนเนี่ยชูตัวโตจะจ้าแค่ซ่าแค่ยาละบ้านเนี่ยด่ะลูกเลยเนี่ยจะเอาชิบอีกแค่ยาละกว่าตัวตนาลโลงารู้เลือดเชื่อโบกีสาวจะละอวี๋อยู่ช่วยแค่ยาละจีอ๋อเลยมาจ้าบูเลยละจ้าบูมันรู้รู้ยูซ่าเลยเด็ดแต่ไงเจนี่จังมาตัวเป้มาไม่ใช่รอบาละชุดตัวส่งขวาตัวต่อเนี่ยป้าเบ้พี่ ตัวเป้ากูเช่นเนี่ยมองว่ารอหน้าเล็บไปไหนไม่รู้ตัวมีเงินเล่นทาระน่าจะตัวเวล่ะฮึ่มมาเพื่อนายูไม่น่าได้บอกว่ามานักเก่าจ้าเจนสุราท้องเสียมาไม่ใช่ไหมเจ้าจะยิ่งชดเอาวิเชวมองกูไรใจตรงแก่ละไปเจ้าจะยิ่งชดตาเข้าใจไปยังนี่ไปรู้จุยอะไรแต่เราเชิงจูรีเนี่ยชดเลยกูป้าตัวเสียจังมาไม่ใช่อ่ะน้องว่ามันเพื่อนายไหนอะไรเจ้าเนเน่ชัวมาเพื่อนายหน้าไป บาเบียวเลยใช่ใช่เจ้ามูใช่ไม่รับบอลนั่นละเนี่ยเจ้าตัวเรียนยานเนี่ยกำมาลีเอสิโกซานามาปีไหนล่ะไม่รู้งาเจ้าตัวละแม่เนี่ยลีมาเลยจี้อยู่มาละชูชัวแต่เงาเจ้าแม่เจ้าตัวละวะงาเย็บจี้มาตีอาบาเจงแก่ละเชิญไปกูจะต้องลงทุนยานเนี่ยเปลี่ยนไปอะไรไม่ไหวก็ยังเชิญแล้วไปดูว่าน้าเลยไปไหนมาเลยตรงนี้สาเจ้ามาสวยเนาะ ชัวตรงนี้จะเอาไปเอามาสร้างในเมนเน่เราที่เอากูเชื่อใจได้ละตัวมาเอาเด็ดชาที่เอากูชัวตรงนี้สุดเลยใจได้มาปากีสะช่วยเชื่อใจอะไรแต่เราที่ไม่อยากเลยอะไรลูกกูรู้ว่าส่วนนี้ไม่ใช่อาชีพอย่างนี้บุแต่เราต้องจูงใจกันอะไรไม่ได้อยากทำเพื่อป้าเวลาช่วยจ้าหนูนี่อยากจะกีสาลีมองโนมาไม่ตีอะช่วงนี้ผมมาติดสามชีวิตสบายเชิงกว่าไม่จะ โอเคเลยนิวกูเชื่อที่นิยามนี้ไม่รู้ไหมมองเปลี่ยนแก่บัวเลยนะด่ะชัวเป็นรอมาลูชิตูเชื่อมามีจ้าจะเดคลิมิวมาหกูนี่จะเอาเนี่ยจวนเนี่ยมองยามาเต้กุยกี่อะไรจะตัดสาบไปน่าด่าสุระจะเจนจะข่าวไปยาเต้เนี่ยยามอยู่วะนะด่ะตัวบัวตูแลนตัวไปใส่ใจจะเช่าบาสิละน่าด่าเลยละจ้าพี่กูสุริกังว่าน่าด่าไม่อยากรู้เม้นเช่นยาละชัว ดาวดารีจะตีจียาเกล้าแม่ไหมพี่เชิญจะไปไหมพี่เชิญกูไม่ยาเลยเพราะว่าสวยชีสวานเนี่ยมาสร้างมีแววเวียวลุ่นแกมีละสร้างตัวเราพูดมาจูซาไปเนี่ยเราได้ตาพี่ไปยอดเราแค่ละชุดตัวเชิงกูเมียนเปลี่ยนไปยอดเชิงแกพูดมาเส้นซาไปเนี่ยจะเมียนเปลี่ยนกูไปพิจารณาเรื่องเอเชียนเปลี่ยนจงจีโลไปตู้สิโยยาวลาวาบอกก็ละมาคุยมาพิจารณาเนี่ยด่ะตู้เชิญเลยตัวเกล้าดาวมา ที่เชื่อว่าคุณไม่อยากเกล้าด้าโซเล่ยาวจ้าลี่เชิญเชิญยิ้มพยายามบอกงั้นมาเลยมาหน้าในบ้านเชยเอ้ยเอรีมาหน้าออกมาเขาเดินยามาทามิโลไม่คู่รบเชล่าละมันมีอะไร
တခါသေးဘူးပြင်ဘူးနားလေကြမှာပေါ့ငါမမမတာမင်းကိုမင်းလိပ်ပြာလုံယုံနဲ့မရဘူးလေသူဒီလောက်သဘောထားသေးလိမ့်မယ်လို့ထင်မှမထားတာနင်ပြောနေတာမှုံ့ညမနော်နင်ထက်အငယ်ဆိုတာလည်းထဲ့တွက်အောင်ချိုးစိတ်ကိုနင်အတိဆုံးဒီလောက်အပြစ်တင်နေမှာတော့လမ်းခွဲခဲ့တာမှန်ကန်ခဲ့တာပေါ့မှုံမာနာချင်းပြိုင်လို့သာဘာအကျိုးထူးမှလည်းနဲ့ရမင်းတို့သာဒီထက်ပို့ပြီးတော့ပွင့်လင်းခဲ့မယ်ဆိုရင်ဒီလိုဖြစ်လာစရာအကြောင်းဘာမှမရှိဘူးသူမျက်နှာကိုအုပ်ပြီးတော့ခေါင်းကိုငုံထားလိုက်ပါရင်အပြစ်ကသူ့အပေါ်မှာပဲပုံချရတယ်လို့ဘယ်လိုလဲချို့တကယ်ဆိုရင်ကိုယ့်ဘက်ကိုမျှတစွာနဲ့ဆွေးနွေးပြီးတော့နားလည်မှုပေးရမှာပေါ့အခုတော့အပြစ်တွေကသူ့စီမှာပဲရှိရမှာလားစိတ်ဆိုးစိတ်ကောက်တိုင်းမှာချော့ဖို့အတွက်သူကအစင်သက်ရှိရင်သို့တော့ရှာကြံပြီးတော့အပြစ်ရှာတတ်တဲ့အကျင့်ဟာသဘောထားသေးတဲ့နာမှုသူမနစ်သက်ဘူးမျက်လုံးစင်းနေနဲ့ကြည့်ပြီးတော့ဘာမပြောညာမပြောနဲ့ပါးကိုရိုက်ချခဲ့တာဘယ်သူလဲမုန်းတယ်လို့ပက်ပက်ဆက်ဆက်ပြောရအောင်ကြီးကြီးမားမား तू မမလုပ်ခဲ့တာ तू ကရောပွင့်လင်းခဲ့လို့လားတကယ်ဆိုအကြောင်းပြချက်တော့ရှင်းရှင်းလင်းလင်းပြောခဲ့တတ်ပါရဲ့အဲ့ဒါအခုမှဘာလုပ်လို့ရမှာလဲနင်သာမပြောမစုံနဲ့ပျောက်သွားတာငါပြောပြီးပြီလေငါမမဘူးလို့ဒါဖြင့်မှုံညမပဲမှားတယ်ပေါ့မှားတာပေါ့အခုတောင်မှနောက်တမျက်နှာပြောင်းရတာပဲကြည့်ဘာနတ်ကငါ့ကိုချစ်ပါတယ်လို့ပြောခဲ့တဲ့မိန်းကလေးကဒီလိုလွန်လွန်နဲ့ရှင်ခွင်ပြောင်းတာမင်းသိပေါ့မဟုတ်မျက်နှာပြောင်းရဲတယ်လို့ဟာနတ်ကပြန်ချစို့ကိုသူရန်တွေ့တာကိုထိုင်နားထောင်ပြီးတော့အချိန်မဖြုံးနိုင်ဘူးဒီလောက်နဲ့ပဲတော်သင့်ပြီနေပါဦးမုံရဲ့ပြီးအောင်ပြောပါစေဦးစတီးရနေပြီးတော့ဖြက်ခနဲထားရလိုက်တဲ့မှုံရလက်ကိုရင်းရင်းအဆွဲပြီးတော့တားလိုက်ပါတယ်။ဒီလောက်နှစ်အကြာကြီးပေါင်းလာခဲ့တဲ့တငယ်ချင်းတွေတောင်မှအချစ်ရေးကိစ္စကြောင့်သွေးခွဲကုန်ရောပါလား။မင်းကတော့အချစ်တင်နဲ့ပျော်နေပြီးသူ့မှာတော့အလွမ်းတန်ရာတွေနဲ့နှင့်နေရတယ်လို့မတရားသဖြစ်ပါပဲလားရနန်းချိုရ။ငါတို့ဒီကိုခေါ်တာဘာကိစ္စအဓိကလဲဆိုတာကိုသာပြောပါနဲ့တ။အမှန်ကတိုက်ခန်းကိုလက်ဖွဲ့ပေးဖို့ရည်ရွယ်ပြီးတော့ခေါ်လိုက်တာပါ။ဒါပေမဲ့ငါရင်ထဲမှာရုတ်တရက်မုံတိုင်းထန်ကုန်လို့ဒီလိုမျိုးတွေဖြစ်ကုန်တာမုံလက်မခံဘူးဘာရဲ့လက်မခံတင့်ဦးလို့ယူဆလို့ပဲအကျိုးလို့လို့ညောင်ရီလောင်းချင်ပွန့်ပွန့်လင်းလင်းပြောပါနဲ့တဘလို့ဖြစ်ရတာလဲငါဘက်ကအယိုးသားဆုံးအဖြူစင်ဆုံးနဲ့လက်ဖွဲ့ပေးတာပါမုံအထင်တော့မလွဲရိုက်ပါနဲ့ဟာဒါဆိုရင်ချိုပြောတဲ့စကားကိုပဲမုံပြောမယ်နဲ့တဘာလဲတံပိုးကြီးတာကိုယူမင်းရင်အဲ့ဒီတံပိုးနဲ့ညီများတဲ့အရင်ကြီးကြီးပေးဆက်ရတတ်တယ်တဲ့ဘာမုံညမကိုလက်လွတ်ပေးလိုက်ပါတော့ငါမမေ့နိုင်သေးဘူးဒီလိုပဲသူလဲမေ့နိုင်လိမ့်မလို့ငါမထင်ဘူးမုံချိုနဲ့ငါနဲ့ချက်ခဲတာအပေါ်ရံပပလေးမှမဟုတ်တာမှန်တယ်လေအဲ့လိုပပလေးမဟုတ်ခဲ့လို့မုံညမအထူးကြီးခံစားခဲ့ရတာပေါ့အရွယ်နဲ့မမြအောင်တိတ်လူမျောပါဖြစ်ခဲ့ရတာနင်တွေးခဲ့ဘူးရဲ့လားငါရောဘာဆိုဘာမှလုပ်လို့မရအောင်တေပေပြီးတော့လေလွင့်နေကြရတဲ့စိတ်ကိုမနေ့ထိန်းချုပ်ခဲ့ရတာပါမုံရဲ့ငါတော့ကြားရရနေတေးတာတေးလိုက်ချင်တော့တာပဲကွာဖြည်းဖြည်းသာသာပြောကြပါလားရင်းရင်ကအနေခက်စွာနဲ့ဝင်ပြီးတော့ပြောပါတယ်ပေါက်ကွဲတယ်ဆိုတာရမ်းဆိုတဲ့ပြဿနာနဲ့မီးဆိုတဲ့တိုက်တွန်းသူရှိမှသာဖြည့်ယူထုံးစံရှိတာပါဒီအတိုင်းတအုံနွေနွေဖြစ်လာတဲ့ခံစားမှုမှန်သမျှကိုမှုံလို့ရှိမှမရှက်နိုင်အောင်အာမနာနိုင်မဲဖွင့်ချမိတာမဟုတ်ပါလားကျေးဇူးပြုပြီးတော့သူ့ကိုမြင်စေခြင်းနဲ့သူ့ရင်ကိုစာနာစေခြင်းနဲ့နင်ဘက်ကစပြီးတော့တစ္ဆာမဲ့ခဲ့တာကိုမမိပါနဲ့နဲ့ကချိုကအကြောင်းမဲ့နင့်ကိုလမ်းခွဲခဲ့တာမဟုတ်ဘူး။ဘာ?တစ္ဆာမဲ့တာ?ဟုတ်တယ်။ပြောစမ်းပါဦး။ငါကဘသူနဲ့ဘလို့ဖောက်ပြန်ခဲ့လို့တစ္ဆာမဲ့ရလို့ဆွတ်ဆွဲရတာလဲ။ငါဘဝတခြားအပျော်တွဲခဲ့သမျှမိန်းကလေးအားလုံးကိုချိုနဲ့စပြီးတော့ချစ်ချင်ကြတဲ့ကအကုန်အပြီးပြတ်ဖျက်ခဲ့ပြီးမှုံ။ဘာတစ်ခုတလေမှဒမြင်တစလေးတောင်မှမရှိအောင်ရှင်းလင်းခဲ့တာအရှင်းကြီးပဲ။ဒါကနင့်ဘက်ကအတွေးလေ။သူဘက်ကအမြင်ကိုလည်းထည့်ပြီးတော့စဉ်းစားအောင်ပါပေါ့။နင့်ကားပေါ်မှာမိမတယောက်နဲ့ရီမမောတွေ့ခဲ့တဲ့နေ့ကိုမှတ်မိသေးရဲ့လား။ဘာရဲ့။အဲ့ဒီနေ့ကမုံရောချိုပါမျက်ရည်မစင်နိုင်ခဲ့ဘူး။မုံတို့ညီမရဲ့အားကိုးရာဖြစ်တဲ့အန်တီလေးကိုရိတ်တာဝင်ခွဲ့တသက်တာလောကုတ္တရာကိုခွဲ့ပေးလိုက်ရတဲ့နေ့တနေ့ပဲ။သူအံ့ဩသွားပါတယ်။အဲ့ဒီနေ့ကသူနဲ့မေစပယ်တို့ရှိခဲ့တဲ့အချိန်ပေါ့လေ။တိုက်ဆိုင်မှုဆိုတာဒီလောက်ထိတောင်ကအထီးချက်ပြင်ရသလား။တခြားရဲ့တခြားချိန်မျိုးမဟုတ်ပဲနဲ့အန်ဒီလေးရဲ့ဒူမရီနဲ့နှုတ်ဆက်တဲ့ရက်ကိုမှတိုက်တိုက်ဆိုင်ဆိုင်ဖြစ်ရတယ်လို့အဲ့ဒီနေရာဘာဖြစ်ခဲ့တယ်ဆိုတာသူသိတာပေါ့တငယ်ချင်းမိန်းကလေးနဲ့အထူးထူးတွဲပြီးတော့တွေ့လိုက်တာနဲ့ဖြက်ဖြက်လို့ရအောင်မှုံညမသဘောထားနှုတ်ရသလား
အချစ်ကြီးလို့အမျက်ကြီးခဲ့တာပါနန္ဒနင့်ရင်ဘက်ပေါ်လက်တင်ပြီးတော့ပြန်စဉ်းစားကြည့်လိုက်ပါနင်အဲ့ဒီတယောက်နဲ့တာမန်တွဲသွားရုံဆိုရင်ချိုကဒီလောက်ထိကျင်လာပြီးတော့ရှင်ခွဲစရာမဖြစ်နိုင်ပါဘူးဘာဒီထက်ဆိုတဲ့အခြေအနေမျိုးရှိခဲ့လို့ပေါ့မဟုတ်ဘူးလုံးဝမဟုတ်ဘူးဒါတော့နင့်အပိုင်းပဲလေမဟုတ်မှာဘာမှဆက်ပြောစရာမကျန်တော့ဘူးပြီးပြီမုံထားရက်ခဲ့ပြီးမို့ရင်းရင်မှာထားရက်လိုက်ရတော့တယ်သူ့လက်မောင်းကိုအားပေးတဲ့သဘောနဲ့ခတ်တင်တင်ပုတ်ပြဲအခါပားပြင်ထမ်းမှာမျက်ရည်ကပေါက်ကနေစီးကျသွားတယ်အထင်လွဲခဲ့တာကိုရှင်းပြပွဲတော့ပေးခဲ့တဲ့နာပေါ်ချို့ရဲ့ချို့ရင်းနဲ့ရင်းပြီးတော့ငါချစ်ခဲ့တာပါညီထွတ်တာနဲ့ငါတွေ့ဖို့ကိစ္စရှိနေပြီနဒမင်းငါချစ်သူကိုငါရင်ထဲကနေဆွဲထုတ်သွားမှာကိုငါလက်ပိုက်ကြည့်မနေနိုင်ဘူးအေးလူလို့ရသွားတယ်ဆိုရင်တောင်မှငါတေမပဲဖြစ်လိမ့်မယ်ဟာချို့ငါပဲပိုင်တယ်ချို့နှလုံးသားကိုငါပဲအပိုင်ရထားတာပါကွာရင်းရသူ့ပကုံးထက်မှခက်တင်တင်ဖက်ပြီးပါတယ်ပြောတော့ဖြစ်အယောက်သားဆိုတာနေ့ရီမကြရဘူးဆိုကြတော့ပါဖြစ်လေဘသူကတရားဆွဲမှာမို့လဲရနန်းချို့ကားကိုဟိုတယ်ဝင်းထဲကိုကိုင်ဝင်လိုက်ပါတယ်ကားပတ်လန်းကိုမဝင်လိုက်ပြီးတော့ကားပတ်ကနေရာမှာဝင်ရလိုက်တဲ့အခါသူ့ကားနောက်ကနေပြီးတော့ပါလာတဲ့ကားပါဘေးမှာရှင်ပြီးတော့ရက်လိုက်တယ်ကားတကားကိုဖွင့်ပြီးတော့ဆင်းလိုက်တဲ့အခါကုန်းမြင့်ထက်လေကတဲ့တရားအဖြူရောင်ရိတ်ကိုဖျက်ခနဲမြင်လိုက်ရပါတယ်။အလိုမိုးထက်ကနတ်သမီးတပါပုံချိုးဖျက်ပြီးတော့ကျလာသလိုပါပဲလား။ဖြူလွလွကာဝင်လေးကိုချိုးတိုင်ဖက်နဲ့အမြင့်နဲ့တွဲဝှက်ထားတဲ့မိန်းကလေးကညနေစည်းစာအောင်မှာအလားရီနဲ့အလင်းဖြာနေသလိုပဲ။ရှင်တွင်းကနှလုံးသားရဲ့အချက်ပြတန်ကစီးချက်မြင်လာပါတယ်။ချစ်သူတတိယလွမ်းဆွတ်ခြင်းနဲ့တုံ့ပြန်ဆုံစဉ်ခဏဒီရန်ပန်းမှာရှင်ခုံတန်စီးချက်မြန်ပြီးတော့အချက်တွေတိုးပွားနေတော့မှာပဲဖះရည်လက်ခနဲပြုံးလိုက်တဲ့အပြုံးလေးကတက်ဝင်ပြီးတော့အလားပါနေတော့မှာပဲတောက်ပလုံးနဲ့ချိုဝတ်သူ့ကိုပြုံးပြတဲ့လားဒီအပြုံးလုံးလို့ကိုညောင်းလင့်တကြီးပြင်မြင်ထွေးခွင့်နေရဘလောက်တောင်များကြာခဲ့ရလဲလေကတဲ့တွေကိုဖြည်းဖြည်းချင်းဆင်းလာနေတဲ့သမထံကိုသူခြေလန်းလန်းလိုက်မိတယ်မောင်းမျက်စွာဖះမောင်းနဲ့ခေါ်တဲ့တဲ့ကသူ့ရဲ့ခြေလမ်းလေးကိုတုံကနေရက်သွားစီပါရယ်ဘသူ့အမများဒီလိုမျိုးခေါ်လိုက်တာလဲအန်အောမင်တက်စွားနဲ့သူငွေးနေစင်မှာပဲသူ့အနည်းကလူငယ်တယောက်ဖျက်လျှောက်သွားပါရယ်ဒါဖြင့်ဒီလူကညီထွတ်တာဆိုတဲ့သူပေါ့စောင့်နေတာကြာပြီလားချို့အွန်းပေါ့ညီရဲ့လမ်းမကိုတမင်မဲကျမကစုပ်ကန်ပြီးတော့မိလိုက်တယ်ကျမနဲ့မလန်းမကန်းမှာသူ့ကိုမြင်လိုက်ရတာမယုံဆိုရင်တော့ကြည့်ထားပေါ့ကိုမင်းနဲ့တရှင်နှန်းချိုမှာပိုင်ရှင်ရှိနေပြီဆိုတော့သဘောနဲ့ပါညီကသဘောကျတဲ့လိုမျိုးခက်တိုးတိုးရှိလိုက်ပါရဲ့အဲ့လောက်တောင်လွမ်းတက်နေပြီလားဒါဆိုလဲမမတို့ကိုအားကျပြီးတော့လက်ထက်လိုက်ကြဆိုလေမကောင်းလားဖြစ်ဖြစ်ပေါ်မောင်ရဲ့ဒါနဲ့ပဲ30ပြည့်သွားရင်ဘယ်နဲ့လုံးမလဲရှင်းအိုသွားရင်မောင်ကမချစ်ချင်တော့ဘူးပေါ့လေမလေးတော့ပြောတတ်လိုက်တာဆန်ဖြူလို့သွားချိုးပရေနေရီတွန့်တဲ့အထိအချစ်တရားတိုးပြီးတော့ချစ်နေမဲ့သူပါဗျာခတ်တူတူရှိလိုက်တဲ့စုံတွဲလေးကြောင့်သူအန်အိုတင်းတင်းချိန်ထားလိုက်မိပါရယ်ဝက်ဒင်းမသွားဖြစ်ပဲနဲ့ဒင်နာပွဲလာဖြစ်ကမှမားပါရောလားသူမပုံစံကမခံချိမခံတာဖြစ်စီဖို့အတွက်သူ့ကိုတမင်ပြီးတော့ရှည်ရွယ်ပြီးလှုပ်ပြနေတယ်လို့ပါပဲပြီးတော့မင်းမီးမွေးပြန်ပါရောလားရှင်နှန်းချူဟောဒေါသကုံမာရရောက်လာပါရောလားမတွေ့ရကြပြီရောမင်းနဲ့တာဩစပယ်ဝက်ဒင်းမှာမတွေ့လို့မရှိဘူးထင်နေရပြန်ရောက်တာတိတ်မကြသေးဘူးဘယ်မှာဝင်နေပြီလဲဒီဇင်ဘာတင်ဟုတ်ပါလားဒါဖြင့် snow နဲ့တွေ့ပြီပေါ့လေရင်းနှီးသင်းသလားဆိုပါတော့ဝိုင်းနေပြည့်နေပြီပဲဟောအတော်ပဲငါ့ရဲ့ခါစနဲ့ပဲအတူတူထိုင်ရအောင်ဟိုတယ်အဝင်ဝါမှာစုံလိုက်ရတဲ့တငယ်ချင်းကမေးစပယ်ပါလတာဆောင်ခန်းမထဲမှာငါပြီးတော့စီစဉ်ထားတာမို့အပေါ်ထက်ကိုတက်လာခဲ့လိုက်ပါတယ်လူရေကန့်သက်ထားပြီးတော့ဖိတ်တာကြောင့်စပွဲဝိုင်းလေးမှာလူပြည့်နေတာကြောင့်စပယ်ဆွဲခွန်ရာကိုသူကလိုက်လာခဲ့ပါရယ်အလိုစပယ်ရဲ့ကာဆန်ဆိုတာညီထွတ်တာဖြစ်နေပါရောလားဒီမှာထိုင်လို့ရပါရနော်ဟာမမလာတယ်ဒါပေါ့တငယ်ချင်းအရင်ခောက်ခောက်ကြီးတွေတင်တာပဲမလာလို့ဘယ်ဖြစ်ပါမလဲနင်ရောအမျိုးတော်ရမယ်ပွဲမို့ပါဘလို့ကိုဦးကွယ်ရမှာတခြားလူနဲ့တွဲတဲ့တဲ့င်းကိုပို့ပေးရမလားနင်ရောဒါနဲ့သူလေးရကဘယ်သူလဲဒါလားကျွန်တော်ရဲ့အသက်လေနားချပြင်ကက်လိုက်တာဟဲ့ညစီရှိတတဲမှာဝင်ထိုင်လိုက်တဲ့စုံတွဲကြောင့်ကျမတော်တော်ကိုစိတ်အိုက်သွားပါတယ်ညရဲ့အမဝမ်းခွဲတဲ့လားမြင်ဘူးသူလိုရှိနေရလို့ထင်နေကမှသူ့လက်မကိုပုတ်လိုက်ရှိမမောနဲ့စကားပြောလိုက်လို့နေတဲ့မျိုးသမီးကြောင့်အုံနောက်ကိုအမြန်အလုပ်ပေးလိုက်ရပါတယ်ချီစံ
ดาลุงเงี้ยเต้าเนี่ยจ๋อก็ตัวเนี่ยเป็นตัวผู้เรียกแม่มาพี่ในบ้านเราล่ะใจสั่นเลยจ้ะไม่ใช่เป็นแม่เลี้ยงจ๋อดาแม่เอ็มมาวันก่อนตัวเลยไม่ใช่เว้ยเด็กปีนี้เนี่ยป่วยอะไรจ้ะใจสั่นมาสาวดอกมาติวไอ้น้องสาวผัวเราปูดเป็นเช่นนี้อ่ะแม่ไหมกังจุอ่ะแม่เอาเพียบยังมีดาฉันนั่นน่ะลงดาฉันนั่นชัวร์ป่ะโอเคชื่อเสียงเลยเนาะแม่มาเล่นดิงาอ๋อดางาบัวอะไร กูเล่าเธอได้มองโน่เนี่ยเธออู้สูเรบอกนั่นแม่แม่นั่นได้แม่ไม่พูดละพ่อบอกว่าไม่สบายเลยนิโอแม่มาโอเคแค่นี้มีเลยไปลุยเลยบอกอะไรล่ะตั้งเงี้ยเจ้าสุราสีสุเรอุดรได้เนี่ยกายันทาราบอกกูรู้ตั้งเงี้ยเจ้ามาก็ชีสามาจานเนี่ยไอแค่เนี่ยโอ้เว้นเว้นไปเกี่ยอะไรลูกที่เกี่ยวสาวด้วยลายมีได้มาจะมาหนังลงได้หรือยังพ่อพูดสุราตลอดมีโอแค่จานอะไรอย่างไรวิชิโอเลยแค่บอกฉันนั่นช่วยนั่นถามว่าช่วยมามาบ้า อ๋อจ้าเวล่ะไม่มาเจอโมปูพี่เอาเสียงเหมือนซาตโลนีพี่อาราเวล่ะที่รู้พ่อพี่เป็นนี่จะเจออาม่าเนี่ยนี่อะมองหน้ามาพี่นี่อะไรลูกลากาลาอีตัวต่อสุริกายันทาร์เรลลาสุรามิวะแม่มีสเปรย์โอ้ยอยู่พี่นี่ตลอดไปมาม่าเห็นอาม่าเนี่ยเช็คเหตุบุบอะไรลูกมาพี่เอาทาบุบุล่ะแต่ไงเจ้าสูบีร์โอ้เชียงพ่อพี่พี่เอาใจนี่ที่เจ้าบ้าพี่เอาทาร์เตนาวะไปพี่เอาเจ้ามาเลยจะมาด่าเชนโอเนียอุณหภูมิตัวเลสตอรี่เคลื่อนย่
ตัวเลยจ้าเนาะบาเพียจ้าเลยชัวก้าวเนเน่ไก่นี่ตาลาลูกบ้าไปเทสามชิลูเพียจ้าล่ะตะคู่คู่ซาไลลี่เป็นเสียงมาเพียไหมบาตามมาเลยชัดเจนขนาดนี้ที่ว่าเอาคอฟฟี่ค้างเส้นเลยทุกคนเอาเพียวไปอ๋อลาบุไปบ้าเมียลี่เนาะโอเคบ้าเขมียะเป็นอะไรเพียตัวเลยวิดาวแล้วพี่อ๋อมาไล่เดย์เนี่ยสิเชื่อใจมาเก็บปุ่นยังส่งเรื่องจ้า ทอดาวมันเนี่ยอยู่ที่ท่าร่ามแม่แม่เพียบไปกาวลินเนี่ยไก่ไปอ๋อมูยาวมูยามายาปูเปียอะไรอยู่เนี่ยเสียงเวงเป้าซาเลยเพียบเพียตะเลี้ยวกิ้วใส่ปารอเลยนัดเชียวในปีอาราเตมิวนกกาเลยจดจดจดเนี่ยอาปีชมอยาราจดด้วยเนี่ยสิโอน่าหนีลาวะเล่าเท้าบอยันนั่นชูไปเลยอาจารุลาเฮียลางาเล่กูอุเน่ชิดเนี่ยเจมาชูเปียไหมเนี่ยตัวมาเพียบเพียบผู้ กาแฟมาราเจ้าลาบิโมทุ่มเอาเชียวช่วยไปไล่ไปนี่ชุดตาเรื่องดีกูเว่กาแฟนุ่ยอ่ะโมไปไปอ๋อทุ่มเอาที่อยู่ที่ยาใจไปที่โรเวล่านี่ชุดตามาชิบิดามาหูเดียวมาชิเนเซ่พี่เจมเมงเคลิโฮที่โรเล่กูกูยามาอ๋อปลุกมาไม่ใช่ไหนอ๋อพี่พี่เต่าเนาะปูเม่ขณะนี้มาเสียตัวอยู่เม่มาตัวในโลกจ้าเจนตอนยาเนื้อการนี่ทำลาวตัวเราแล้วไปทำไปอ๋อจะมาเอาแค่ซูซูจีนีไป ไปมาหนีที่ยาวลงชินีบาลีเนี่ยเฮ้อจีเจียอะไรลูกเสียดูเลยเนาะอะคุณเนี่ยเช่นยังเอาที่กาแฟก็เนี่ยตาเป็นไรใช่ไหมจานเนี่ยไม่เอาไหมนี่ก็มาลีเนี่ยชินีบลูเลยบ้ามาเลยดิวนี่หายอะไรที่ชาเช่นพี่บุษยงหากูพี่บีบมาไหมสุราลูกบ่าวมาลูเวชีบ้ามาละนี่ตีลูมาจะชะจาวาสุเขาเดลีอะคุณที่ชินีเจ้เบ้ถ้าสุพี่เชี่ยมาบ่บ้าวพี่เชี่ยมาเลยมาหน่อ กูกูยามาเอาเดี๋ยวลงนี่เนี่ยเจนอ่ะจ้าตัวแบบนี้เสียเท่าไรเนาะจูพี่พี่เลี้ยงย้อนชาไรเจน่าพี่อันนี้ไรจ้ะมันฮาลูเอาไหมเช็ดเอาอบยาหนีอยู่ลาไปเลยเสียโอ้ยเอเนี่ยย้อนชาไรตัวเนี่ยเลยจังว่ามาเจสุมูเรชินีไปปารีเลยเจนเลยมูเรล่ะตัวนี้เอาพี่อันนี้เกี่ยงซะลงเกเรตัวนี้ก็เกี่ยงซะเนี่ยเป็นต้นนี่ไม่รู้ชัวตีไปเลยเจนเอ็มอาจจะพี่พี่เนี่ยจงยังลาไปพยายาม จะมาตีเกเรจังยังกะจะมาตีเลี้ยวเฉยๆสิเนี่ยยังละนั่นจ้ะมาลูโรพี่เอาไปเลยกูเลยพี่กูลงมารอป้ามาเชื่อใจยามลูอะทุกทีแต่พอเราตีถึงจะตามอยู่มาใจจ้ะจริงจ้ะจะเมนต์ตั้งใจอยู่พี่นี่ตลอดไปชาวจ้าพี่ไปอ๋อที่เราไม่ช่วยตลอดสองตลอดในกอดเราจะมาเมียนเพียงแค่จะมาชีรอวุ้นดูจะได้เอ็มยูสุรากะไม่มารีมาตาชีจะได้เจนซูมาหูปลาละมาห้องส่วนอ๋อ เปล่าเลยไอ้หลุดบอลาตีเนี่ยไม่มาอยู่สักชั่วนายมาลาลูไม่ยาเลยอ๋อชั่วนายน่าบอกช่วยกูชั่วโลโลต้องยืนดูแลไปเลยแต่บอลาตีอะมันพูดอ่ะปูเรามาเชื่อใจมาอ๋อเนาะเดี๋ยวนี้ยังกูรอมองใจพี่เฉินใจดังมาเพียงลาบีเนี่ยสิใช่ไหม cross พี่อ่างช่วยพี่เนี่ยมาหูปลาละแต่เราเทพี่เนี่ยดังมาตัวมาเหตุการณ์เลี้ยวสิกูจำพี่เนี่ยมาหูปลาละชั่วนายแต่เราเชื่อใจมาเช่นนั้นจูน้าสมารอแม่งคุยน้าแม่เชิงกูยะที่ดีคุยได้บ้างไหม
အရာကမဲနန္ဒာဆိုတဲ့ငါရဲ့ရှင်ကွင်ကျဲပါပဲ။အဲ့ဒီနေ့ကအဲ့လိုဖြစ်မယ်မှန်းကြိုသိခဲ့ရင်နေ့အခန်းမှာငါရေဝင်မချိုးဖြစ်ပါအောင်နန္ဒာရဲ့ဘုရားစင်္ကာနီမို့ဘုရားနဲ့နေရဲ့နေ့တိုက်ခံကိုဝင်မိတာငါအမားပါ။ပို့ပြီးတော့မားတာငါရဲ့နမောနမဲနိုင်တဲ့အကျင့်ကြောင့်ပဲ။ဆက်မပြောပါနဲ့တော့။ငါကပြောတာမားလို့လား။ရေချိုးပြီးတော့ကမန်းကရန်ခီးထွက်သွားမိရနဲ့နေ့အခန်းမှာငါအတွင်းကကြကြံခဲ့လို့နင်တို့ပြဿနာဖြစ်ခဲ့ရလေ။အရီဘရာဒါမရှိခဲ့ရင်စပယ်တော်တော့လို့ပြောနေရစကားဝိုင်းကအတန်တိတ်သွားပါတယ်။ဒီမှာအကြည့်အစုံကကော်ဖီခွက်ထဲမှာစူးဆိုင်နေပါတယ်။ဘယ်လိုလဲချို့မမတို့ဟန်နီမွန်းထွက်သွားပြီမို့အိမ်မှာတယောက်တည်းချိန်ရခဲ့ပါတယ်။ညာဘက်တယောက်တည်းအိမ်ရမှာမို့အစင်မှာအလောက်ကပြန်လာရင်ဒီမှာနဲ့အတူတူလာအိပ်ပေးပါတယ်။ဒီတစ်ခေါက် off ရက်ကခရင်ထက်ပို့ပြီးတော့အထီးချိန်နေတယ်လို့မျိုးခံစားရပါတယ်။ဒင်နာနိုင်မှာသူနဲ့မမစပယ်တို့ပြောကြတဲ့စကားတွေကအမန်တရားရဲလားပေမိန်ကလေးကကိုသိခါကြမဲ့အမန်တရားကိုလူရှိသူရှိမှဖွင့်ဟပြီးတော့ပြောပါတယ်လေမပြောပါနဲ့လားပြောဖို့မလိုပေါ့နော်ချစ်သူတွေကြားထဲမှာမာနာဆိုတာတွေအတ္တဆိုတာတွေထက်ထက်ဆရာလို့သလားသဘောထားသေးသေးနဲ့တဲ့ပြောရပါရဲ့ညီပြောသူလိုမျိုးချစ်လုံးလို့ဥတော်တာမနာလို့တာပို့ပြီးတော့ချစ်ပြမယ်ဆိုတဲ့စိတ်ထားမျိုးမထားနိုင်ဘူးလားအကြီးနဲ့အငယ်ဆိုပြီးတော့အထက်အောက်စီးမျိုးမချဘဲနဲ့ကို့အပေါ်မှာပုံချစ်ခဲ့ရသလားကိုကပြန်ပေးလိုက်တဲ့အရာတွေကဥပိ္ပခာတရားတွေလဲလားကော်ဖီဆိုင်ထဲကိုဝင်ခဲ့လိုက်ပါတယ်မမတို့တင်တာပွဲမှာစုံစင်ကလေးကဒီလူရဲ့အကြည့်အပြောတွေကသူ့ရင်ကိုစွန့်နေတယ်လို့ပဲအထူးသဖြင့်အဲ့ဒီလူပြောသမျှစကားတွေကိုအကြမ်းနာကောက်ပြီးတော့တံပြန်ပြောဆိုတဲ့ချို့ရဲ့အပြုမူတွေကတိတာစရာမဟုတ်ပါလားဘယ်လိုလဲချို့ချို့ရင်ထဲမှာအခုချိန်ထိအချစ်ဦးဆိုတာကရှိနေသေးပဲလားကွာကိုဒီမှာလက်ချောင်ပြလိုက်တဲ့ဇပွဲဝိုင်းစီကိုရှောက်လာတယ်။တိုက်ဆိုင်မှုပဲလား။ဟိုတခါဒီဇပွဲဝိုင်းမှာပဲချိုးထန်သူအဖြစ်ရခဲ့တာ။အခုတခါဘာများဖြစ်နိုင်မလဲ။အချစ်ဦးနဲ့အချစ်တရဲ့တိုက်ပွဲကိုချို့မြင်စီချင်ပါရဲ့။ထိုင်မှာကျွန်တော်ကိုတွေ့ကျင်တဲ့အကြောင်းကဘာများဖြစ်မလဲ။ချိုးကိစ္စပါ။ရှင်ထဲမှာကျင်ငနေဖြစ်သွားပါရဲ့။အခုထိမပြီးပြတ်သေးသလိုပါပဲလား။ပြီးခဲ့ပြီဆိုနှစ်နှစ်ကျော်သုံးနှစ်နီးပါးကွဲကွာခဲ့ပြီးတော့မှရုပ်တရက်ပြန်ပေါ်လာတာနဲ့ချို့ပြန်ပြီးဆိုပြီးတော့လာပြန်တောင်းရအောင်သူကအယုံမှမဟုတ်တာပြီးပြီဆိုမှတော့ the end စာရန်ထိုးပြီးတော့ like ကချလိုက်ရုံပဲပေါ့အခုတော့ဘလို့ဖြစ်ပြီးတော့အရှိရှိတဲ့ drama ဇလံတွဲလို့ဆက်ရန်ရှိသေးတယ်ဆိုပြီးတော့ပြောနေရတာပါလေချို့ဆိုတဲ့ပန်းပွက်လေးကိုစုခူးဖို့ဘရုံးနီရဲ့တိုက်ပွဲကသူနဲ့ဒီလူမှလာပြီးတော့ဖြစ်နေရတယ်လို့ဒီလူပုံစံကသူ့အပေါ်မှာအနိုင်ရမယ်စစ်သူကြီးတယောက်လိုပဲရဲဝင်းစွာနဲ့ခေါင်းကော့ပြီးတော့ရင်မော့ပြနေပါလားရနှန့်ချိုကကျွန်တော်ချစ်သူပါသူဟက်ခနဲရှိလိုက်ပါတယ်လောင်နေလို့ထင်ကြလဲထင်မှာဒီဖြူဖက်ဖြူရောခန့်ညံ့ညံ့ဆရာဝန်လေးကိုများမျက်စိကျပြီးတော့ခေါင်းညှိလိုက်တာတဲ့ညံ့မှန်ကြီးကြီးလေးကိုပဲဆွဲဆောင်မှုရှိရလို့ထင်နေပါသလားဘလို့ပဲကြီးကြီးခက်ပြောပြောယောက်ျားဆန်တဲ့ပုံရိပ်တရားတော့နှက်တိပါပဲတေချာလို့လာနေထွက်တာချို့ရင်ထဲမှာတကယ်ပဲမင်းရှိနေရလို့ထင်လို့လားဒီမှာကိုမင်းနန္ဒချို့အကြောင်းကိုမင်းဘယ်လောက်ထိသိထားလဲအန်ကျိလိုက်တဲ့ပုံကြောင့်မကျေနပ်မှန်းသူသိနေပါရဲ့ဒီလိုပဲဖြစ်ရမှာပေါ့ရန်သူလာမတော့တစ်ဖက်လူရဲ့အားနဲ့ချက်ကိုရှာပြီးတော့ပြရတော့မှတစ်သက်လုံးစာအုပ်တွေနဲ့နှစ်ပန်းလုံးခဲ့တာကအတူတူဖြစ်ပေမဲ့ဒင်းကလူအသက်ကိုကယ်ရပြီးလက်မှာစီထိုးအပ်တာခံရမှာပါသူကတော့အိမ်ဆောင်ပစ္စည်းတွေမျိုးစုံခံရပြီးတော့လက်ဝါးပြင်ကအသက်မှာတက်နေတာကောင်းမာတာပဲပြိုင်ကြံတာလားဒါမှမဟုတ်လက်ဘလောက်မာတယ်လဲစမ်းအောင်မလားတို့ဒီမဟုတ်နှလုံးရည်ချင်းပြိုင်ရင်လဲဝဲခမ်းမာညီထွက်တာချို့အပေါ်မှာငုံထမတဲ့ချက်သမျှပုံပြရင်လဲသူကရှောင်ရမှာမှမဟုတ်တာအဆင်ပြေတယ်လို့ပေါ့နော်ကိုချစ်သူအကြောင်းပဲမသိပဲပဲရှိပါမလဲဒါဖြစ်ချို့အကြိုက်ဆုံးအရာချို့အကြိုက်ဆုံးအစားစာချို့အကြိုက်ဆုံးအရာတွေကဘာများလဲပြီးတော့သူအမုန်းဆုံးအရာကဘာလဲဆိုတော့ပြောပါဦးနားထဲမှာချုံနဲ့စုံစင်ကပုံရင်းနဲ့အတန်တွေကိုကြားရောက်နေမိတယ်။အစင်ပြင်တွဲကြမယ်ဆိုပြီးတော့သဘောမျိုးနဲ့စပြီးတော့တွေ့ဖြစ်ခဲ့ကြတာ။ချိုကဘာကိုကြိုက်တယ်လဲ။ဘာကိုမကြိုက်ဘူးလဲဆိုတာအရေးမကြီးဘူး။တေချာတာတစ်ခုကဒီလူကိုမုန်းတယ်ဆိုတာပါပဲ။မပြောနိုင်ဘူးလား။အဲ့ဒါခင်ဗျားကိုပြောစရာမမလိုတာ။အခုလက်ရှိပိုင်ရှင်ကကျွန်တော်ပါ။ချိုအကြိုက်ဆုံးအရာကဖက်ဖူးရောင်ပါ။အကြိုက်ဆုံးအစားစာအခါ။အချိုမကြိုက်လို့အတက်နိုင်ဆုံးရှောင်းတယ်။တနခါကြိုက်တယ်။ရင်မွေးဆိုရင်အနံ့တင်းတင်းလေးပဲကြိုက်တယ်။အနံ့ဆိုရင်ခေါင်းမှုတက်တဲ့အကျင့်ရှိရယ်ကော်ဖီကိုဆွဆွမြဲတောက်လို့ရှိရယ်တရက်ကိုအနည်းဆုံး၄ခွက်ပုံမှန်တောက်တတ်တယ်ညအိပ်ရာဝင်ရနေ့အချိန်ကော်ဖီတစ်ခွက်တောက်ပြီးတော့မှအိပ်လို့ရှိရယ်ညကိုစာအုပ်တအုပ်ရဲ့အခန်း၃ခန်းလောက်ဖတ်ပြီးတော့မှအိပ်ပျော်တယ်သူ့အိပ်ချိန်ကည၁၇နာရီကျော်ပါမနေ့ကို၅နာရီခွဲပုံမှန်နိုးကျင့်ရှိရယ်
没嘛对么事哦，是高标表达嘞，送票才开嘛嘞，搞嘛嘞，都买了路有啥差异？不路嘛那么少得不？哎呀，现在出边你出的，都没拿过去那边做阿爸嘞，这老天地查哪里了？都那些超拉闸这边开边买，出张哦，这老天一转这咋地么查哦？这老天地查也大嘞，出那一路不路干这么一张两块钱咋啦嘞？这都也一些无中生空的呀，都这么好看了，慢慢喂。ကျွန်တော်တိထားတဲ့ချိုကစိတ်ထားနှူးညံ့တယ်တစ်ခါသားရဲ့စိတ်ကိုပို့ပြီးတော့တည်တယ်ပို့ပြီးတော့လဲဦးစားပေးလို့ရှိတယ်သူဖြစ်ချင်တာထက်ကျွန်တော်ဖြစ်ချင်တဲ့ဆန္ဒကိုပထမထားပေးတတ်တယ်အိမ်ညာဖုံးကွယ်ထားတာကိုမုန်းတယ်သူ့အပေါ်မကျေနပ်တာရှိရင်သူ့ရှိမှပဲပုံမှန်လေးလေးပြောမှကြိုက်တယ်သူ့နောက်ကွယ်မှာပြောတာကိုလုံးဝမကြိုက်ဘူးအထူးသဖြင့်သူမမြင်ချင်လို့ကြောပေးခဲ့ပြီးတော့အဲ့ဒီလမ်းကိုပြန်လှည့်ကြည့်ဖို့စိတ်ကူးမရှိဘူးပြောပြီးတဲ့စကားကိုအသက်နဲ့ထပ်တူတန်ဖိုးထားတတ်တဲ့ရန်နှန်းချိုရန်နှန်းချိုချစ်တဲ့ယောက်ျားဆိုတာဒီကဘာပေါ်မှာညီထွတာတူတယ်ပဲရှိတာအသေးစားပဲသူကဟားတိုက်ပြီးတော့ရှီမောမိပါတယ်ပြန်ဆိုင်မှုဆိုတာကနေရာတိုင်းမှာရှိတတ်တယ်ဆိုတာမှန်ပေမဲ့အခုလိုမျိုးမိန်းမတစ်ယောက်ကိုသတိတစ်ယောက်နဲ့ပြန်ပြီးတော့လူရတာကတိတ်ပြီးတော့မမိုက်ဘူးခက်ချီပြီးတော့ညီထွတာကိုပိုင်ဆိုင်ထားတဲ့အရာတစ်ခုကတက်ရှိလူသားတစ်ယောက်ပါဒါကိုဟိုဒီကိစ္စအတွက်နဲ့အချင်းများရမယ်ဆိုတာကတော့ဝစ်ဆိုတာများလားလောကမှာအပေါ်ဆုံးကမိန်းမဆိုပြီးတော့ခက်လွယ်လွယ်သတ်မှတ်ခဲ့တဲ့မူဝါဒပြန်ရလေပြီမိန်းမအပေါ်များတာမှန်ပါတယ်အချက်ကရှားပါလွန်တာပါရနှန်းချိုဆိုတဲ့မိန်းကလေးအပေါ်မှာဆွဲလန်းမမောခြင်းရွရတွေ့တာခြင်းနေနဲ့နင်းနေသေးသေးချစ်ခဲ့မိခြင်းရဲ့ရေတောင်မြက်ကအခိုင်အမာဖြစ်နေတော့မယ်လားချိုချိုနဲ့မင်းဘယ်လောက်ထိအနီးကပ်စွာနေဘူးလဲညီထွက်တာခင်ဗျာရှင်ခုံတန်ခြင်းအသားခြင်းထိပ်ပြီးတော့ဘယ်သူမှဘယ်နဲ့ဆက်ကဘယ်နိုင်ထိနေဘူးလဲချို့နဖူးချို့ပါပြင်ချို့နခံချို့လဲတိုင်းချို့လက်မောင်းချို့လက်ကုန်ချို့လက်ပြားခမည်းတော်တော့ဆက်မပြောနဲ့တော့အဲ့ဒီနေရာတွေကိုဘယ်နဲ့ခါဘယ်နဲ့ချိန်များနန်းရှိုက်ခွင့်ရပြီလဲခမည်းရေချိုးပြီးတိုင်းချို့ကိုယ်တိုင်းရေတုပ်ပြီးတာကိုခံယူဘူးလားချို့ကိုယ်တိုင်းချက်ပြုတ်ပြီးတော့ပြင်ဆင်ကျွေးတဲ့ထမင်းဟင်းကိုဘယ်နဲ့ချိန်စားဘူးလဲနှစ်လားတစ်ချိန်အမြင်အစ်စ်လဲလဲပြီးခဲ့တဲ့သဘောတန်မျိုးဘယ်နဲ့အလုပ်သွားတိုင်းဝတ်ဖို့အဝတ်အစား match ဖြစ်အောင်အဆင့်အထိရွေးပေးတာမျိုးဘယ်နှခါရှိလဲလူယုံပါခင်ဗျားတော်တော်ယုံပါလားလားကို့ကိုမချစ်တော့တဲ့ main ကလေးတစ်ယောက်ရဲ့တိတ်ခါကိုအခုလိုချပြရဲတယ်ပေါ့လေသူအင်ချီကော်လန်စာကိုလာပြီးတော့ဆုပ်ကန်လိုက်တာကြောင့်ခက်မဲ့မဲ့ပြုံးလိုက်ပါတယ်ထိုးရဲရင်ထိုးချလိုက်ပါညီထွက်တာ action ဆိုတာရှိရင်တော့ reaction ဆိုတဲ့တုံ့ပြန်မှုကလည်းချက်ချင်းရှိလာမှာပဲပိုင်ရှင်ရှိပြီးသားပန်းတပွင့်ကိုခွင့်မတောင်းမဲနဲ့ယူထားတာကခိုးယူမှုပဲမဟုတ်ပါလားစင်မာဖုန်းဆက်လိုက်တာနဲ့ drink coffee ဆိုင်ကိုအမြန်ထွက်လာခဲ့ပါတယ်။ပစ္စည်းသွားဖို့ရင်းနဲ့သူတို့နှစ်ယောက်စုံတွေ့နေတာကိုသတိပေးလို့ပါပဲ။နင့်လူနှစ်ယောက်တော့စုံနေပြီးချိုးတယ်လေ။ဘာကြောင့်လဲ။ဘာကိစ္စကြောင့်များလဲ။ဘာကိစ္စနဲ့တွေ့စရာရှိလို့လဲ။ငကူကခက်အေးအေးနေတတ်တဲ့ညီနဲ့အမြဲပူလောင်ပြီးတော့ပြဿနာရှာလေးရှိတဲ့သူကစန့်ကျင်ဘက်ပဲမဟုတ်ပါလား။ taxi ပေါ်နေဆင်းပြီးတော့ကားကရှင်ပြီးဆိုင်ဝင်းထဲကိုလမ်းဝင်လိုက်ပါတယ်။တွေ့ပါပြီဒီကျောပြေကိုမြင်လိုက်ကြတဲ့ကဘယ်သူပဲဝါမန်းချိုပြီးတော့တိနေတာဘာကြောင့်မလဲနှစ်ယောက်သားမျက်နှာချင်းဆိုင်ရက်နေတာမို့ချီကိုအမြန်လှမ်းလိုက်ရပါတယ်ဘာမှကြီးကြီးမားမားမဖြစ်ပါစေနဲ့ချိုချစ်တာကျွန်တော်ပဲခမရဘာမှလိန်ညာပြီးတော့ပြောမနေနဲ့ခမရကိုမုန်းလို့ခမရသစ္စာမဆောင်လို့သူခြံရစ်ခဲ့ပြီးပြီဒါကိုခမရလက်တင်ခံရမှာပေါ့သွေးဦးသွေးတန်းနဲ့ရှောက်ပြောမနေပါနဲ့မဟုတ်ဘူးမှားနေပြီမမအောင်ဒါကအမှန်တရားပဲငါ့ကိုတခါမှချိုကမစွန့်ခဲ့ဘူးညီထွက်သားဝေးခဲ့ရဆိုတာလေအခိုက်အတန့်ကာလတစ်ခုထိပဲချိုနှလုံးသားကိုအပိုင်ရခဲ့တာငါပဲဒီလိုပဲချိုရင်ထဲကတနေရာကိုယူထားတာလေငါပဲဆိုတာမင်းသိတဲ့နယ်ညီထွက်သားမင်းနန္ဒဆိုရင်ငါပဲချိုကိုအပိုင်ယူထားတာခမရနန်းချိုငါပဲပိုင်ဆိုင်စေရမယ်ဆိုတာမင်းမြဲမြဲမှတ်ထားလိုက်စမ်းပါကဲကွာအဲ့ဒါပိုင်စင်ရောမမလုံနဲ့လက်သေးနဲ့ရွယ်ထားပေမဲ့မထိုးဖြစ်ပဲသူ့ရင်ဘက်ကိုသာစောင့်တွန်းလိုက်ပါရင်အနည်းကိုရောက်လာတာကသူ့ရဲ့ချိုးပါဘယ်ကနေဘလို့သတင်းရသွားပြီးတော့သူတို့ရှိတဲ့နေရာကိုရောက်လာတာလေဒီလူတော်ကိုယုံမာတဲ့ချိုးကလေးစံစွာနဲ့သူမကိုပြောနေတဲ့အမျိုးထွက်တာကြောင့်သူစိတ်ပြတ်စွာနဲ့မဲလိုက်မိပါရင်ဒီလိုလူတို့များဘလို့အားကိုးတဲ့စိတ်နဲ့ရွေးထားတာပါလေတကယ်ကိုစိတ်သက်ပြောင်းညံ့လို့နဲ့လူငယ်ပါလားမင်းရမှလက်ပါတာညီထွက်တာတော်တက်မီကွန်မန်တာရှင်သူတပောက်ဒုက္ခပေးရမှနေတတ်တာလားဘသူကဒုက္ခပေးလို့လဲညို့ကိုကမင်းတို့ဒုက္ခပေးနေရလားမင်းတို့နှစ်ယောက်ပဲကို့ကိုဒုက္ခပေးနေရလားပြောစမ်းပါ
မဆိုင်တဲ့ကိစ္စတွေကိုသွေးပူပြမနေပါနဲ့ဘာလို့မဆိုင်ရမှာလဲမင်းပြောနေတာဘာလဲချို့ရှင်နဲ့ကျမဇလန်ပြီးခဲ့ပြီအတိတ်ကိုအတိတ်မှာပဲထားခဲ့ပါကွန်မန်ဒါကရှင်နဲ့ကျမအခုမသက်ဆိုင်တော့တာကိုရှင်လက်ခံအောင်ပါပေါ့မရဘူးဒီလိုမျိုးလွန်လွန်နဲ့မပြောနဲ့ချို့ဘာမဟုတ်တဲ့အထင်လွဲမှုလေးနဲ့ကို့ကိုမုန်းနေဆိုပြီးတော့မင်းထားသွားခဲ့တာဟုတ်တယ်အဲ့ဒါအမှန်ပဲလေမမှန်ဘူးပြီးခဲ့တာတွေကိုအခုမှလာပြောမနေနဲ့ဘာမှမကြားချင်ဘူးမကြားချင်လည်းပြောရမှာပဲကို့မှာဘာအပြစ်မှမရှိပဲနဲ့မကြံရစ်ခဲ့နိုင်ဘူးချို့မင်းတို့ကနေပြီးတော့ချက်တယ်ဆိုပြီးပြောခဲ့တာကို့ကိုပါမင်းရင်ထဲမှာနေရာယူထားတာလေကို့ဆိုရဲမင်းနဲ့တာပဲညီထွက်တာမှမဟုတ်တာမဟုတ်ဘူးမဟုတ်ဘူးဆိုပြီးတော့မျက်စိစုံမိတ်ပြီးတော့မငင်းပါနဲ့ချို့မျက်စိကိုဖြန့်ကြည့်လိုက်ပါမင်းနှလုံးသားကိုမညာချင်ပါနဲ့ညီထွက်တာကိုမင်းတကယ်မချစ်ပဲနဲ့လက်ချက်ဖို့စီကူကိုမင်းလွတ်ပြလိုက်စမ်းပါအဲ့တော့ရှင်ပြောစရာမလိုပါဘူးကျမဘာသာဘသူနဲ့ပဲယူယူရှင်နဲ့မှမဆိုင်တာဆိုင်နေဆိုင်ရုံမကပိုင်တော်ပိုင်တဲ့ရဲ့ချို့မင်းအချစ်ကိုကို့ပိုင်နေမင်းရဲ့နှလုံးသားကိုလည်းကို့ပိုင်နေအဲ့လိုပဲမင်းကိုလည်းကို့ပိုင်နေချို့ရနန်းချိုးပိုင်တာမင်းနဲ့တာတယောက်တည်းပါကဲအဲ့ဒါပိုင်ခြင်းဟုတ်ဘာပြင်ကိုဖြန်းကနေရန်လိုက်မိပြန်နေဒါဒုတိယမြောက်ပါပဲချိုးကသူ့ချစ်တဲ့ချိုးကသူ့ပါကိုရရဆက်ဆက်ကြီးရိုက်ပြန်နေတဲ့အစားတော့ချစ်တဲ့ဆိုချစ်လုံးလို့နန်းရှိုက်ခဲ့မှုတဲ့ဒီဘာပြင်ကိုဘလို့ဆွမ်းအားမျိုးနဲ့စိမ့်သက်ခါသီးစွာရိုက်ရတာလေရိုက်ပါချိုးချိုးစိတ်ပြေတဲ့အထိရိုက်လိုက်ပါကို့ကိုရိုက်ရုံနဲ့မကောက်ဘူးတက်ပြစ်ချင်နေဆိုရင်လည်းတက်ပြစ်လိုက်ပါမင်းပေးတဲ့ဒဏ်ရာဒီပားပေါ်မှာပဲနားရမဟုတ်ဘူးချို့ဒီနေရာကနေမခံမရက်နိုင်အောင်နားရတာပါဒီရင်ဘတ်ကြီးတည်းကနားရမသိရလားလက်မောင်းတစ်ဖက်ကိုစုပ်ကင်လှုံရမ်းရင်းနဲ့ပြောနေရမို့ဒီမှာတကူလုံးတုံနေပါတယ်တယောက်ကိုတယောက်မမိတ်မတုံစိုက်ကြည့်နေကြတာကမင်းနန်သားနဲ့ရန်နန်းချို့ရဲ့ပါညီထွတ်သားကတော့ဘေးမှာမဆိုင်သလိုပဲရက်နေတယ်ဘလို့ပါလဲချို့ရှုံကန်တကားကိုအသာခောက်ပြီးတော့ဝင်ခဲ့လိုက်ပါတယ်။ဘော့စ်မမကအလုံရှုံနေတဲ့အမောကြီးရင်လန်းဆန်းတွတ်ကြွားတဲ့ပုံရည်တွေပြောက်ကွယ်နေပါတယ်။ရနှန့်ချိုဆိုတာလူတွေရဲ့နှလုံးသားကိုနာကျင်အောင်လုပ်နိုင်တဲ့ထိုးစွားတဲ့စူတချောင်းများဖြစ်နေပြီလား။မမပြောလေချိုဘာပြောချင်လို့လဲ။ဒါလေးလာတင်တာပါ။ကန်ပေးလာတဲ့အစာရေးဖြူကြောင့်ဒီဇင်ဘာနေ့ကတက်ပြုံရှာလိုက်မိပါတယ်။ဒီချက်တိမလေးကမင်းနန္ဒာနှလုံးသားရရတာလား။မင်းနန္ဒာအသေးအသက်မကပုံအပ်ပြီးတော့ချက်ခဲ့တာနှင်းရဝန်တန်းလေးရနှန်းချိုဖြစ်နေရလားသူဖွင့်ပြောတော့ကအန်အော်ပြင်းအန်အော်ရင်နဲ့ဘာစကားမှမပြောနိုင်အောင်ဆွန့်အားမိတာပါနှင်းလောက်မှမလှနှင်းလိုမှမချမ်းမြက်နှင်းလောက်မချမ်းသာတဲ့အကောင်မလေးမှာဘာရည်ချက်နဲ့ဘလို့အစွမ်းစားရည်များပိုင်ဆိုင်ထားလို့ပါလဲဒါကဘာလဲချိုလှုပ်ထွက်စားပါမမချိုရလဲကွာအလုံးနဲ့ကိုရေးကိုတော့ခွဲခြားတတ်မှာပေါ့လောလောဆယ်ဒီ3လအတွင်းမှာချိုလက်ခံထားတဲ့အလုပ်ကိုအပိသက်သွားပေးပါမယ်မထွက်စာ3လချိုပြောဖို့တတိပေးထားတာမို့ပါတို့လက်မခံဘူးဆိုရင်ရောလုံစိတ်နေပါလေယောက်ျားလေးစံစွာပေါ့ပေါ့ပပနဲ့အလုံးလုံးတက်တဲ့မိန်ကလေးမခုကက်ပဲဖြားနိုင်ရင်တောင်မှ leave ဘယ်တော့မှမယူတတ်တဲ့ကောင်ပါလေအလုပ်ရှင်ပေါ်မှာလေးစားယူချိုးပြီးတော့အလုပ်ပေါ်မှာအလေးထားဆောင်ရွက်တတ်တဲ့ဝန်ထမ်းကိုလက်လွတ်ရမှာနှင်းအတွက်နစ်နာစရာပါပဲဘာလို့စောစောကလေးကမပြောခဲ့ရလဲချုံနဲ့သူမပတ်သက်တော့တာကြပါပြီမမ။ဘာဟုတ်မှမဆိုင်တော့တာပါ။သူကတော့အခိုင်အမာပြောနေရပါချို။ငိုထားပါလား။မျက်ခုံတွေမုတ်အင်းနေရမို့တော်တော်လေးငိုထားမှန်းတိတာလုံးနေပါရဲ့။စိတ်မာရလို့ထင်ထားတဲ့ခက်တောင်တောင်ရန်နန်းချို့ကနောက်ဆုံးတော့မိန်ကလေးပါပဲလား။ကံကောင်းခြင်းဆိုတာကဥစ္စာဒနာရှိယုံနဲ့ရုပ်ရည်ယူပကပြည့်စုံယုံဉာဏ်ပညာပြည့်စုံယုံနဲ့ရတာမျိုးမှမဟုတ်တာ။အထင်လွဲခဲ့တယ်ဆိုတာတစ်ချိန်သာဖြစ်တင်တာပါချို။သူဘက်ကဖြည့်ရှင်းခွင့်လေးတောင်မှမပေးဘဲနဲ့လမ်းခွဲခဲ့ရတယ်လို့အဲ့ဒါကြပါပြီမှန်တယ်လေ तू ကမမေ့နိုင်ခဲ့တာချို့ရောမေ့နိုင်လို့လားချို့မှမချစ်တဲ့သူကိုမျက်စိမိတ်ပြီးတော့လက်ခံလိုက်တာအယူလိုပဲချို့မချစ်မနစ်တတ်တဲ့သူနဲ့အတူတူနေရခြင်းချစ်တဲ့သူနဲ့ကြွေကွင်းရခြင်းဤသည်ဒုက္ခတဲ့ချို့အဲ့ဒီဒုက္ခနှမျိုးစလုံးနဲ့မကြုံစေခြင်းဒုစရနာကိုနားလည်ပါချို့ခန့်ငငိုင်းလေးဖြစ်သွားပါတယ်အချစ်ကဒီလိုမမျိုးကိုပြည့်ရဆင်တတ်ပါသလားကိုမှန်တယ်လို့ယူဆပြီးတော့မတည့်ရနေတာပြိုရိုင်းလဲကြအောင်လို့လှုပ်ဆောင်ရတယ်လို့တခါသာချစ်ခဲ့ဘူးတာအမှန်ပါအဲ့ဒီတခါလေးနဲ့ပဲအချစ်ဆိုတာမှာအရင်နှင်းခဲ့ရတာလည်းဖြစ်ပါတယ်ကိုမင်းနန္ဒာကိုမချစ်ဘူးလားချို့တကယ်လို့ရမုန်းနိုင်လို့လား
mong nè lo pyo khe bu de le pa de a thi chu lon khe mi da ta ke ma ni da chu so ra o ti lai sin ka de ya sau ti ya ma ya phit khe da myama phit tu ba ga lai yo pe khe de ma ma taung ma chu ma de so pyo thau pya khe de le ma khan chin me a ri a ma ri ga that that ma yin naung da ri aung ma chu wa pe mi ni bi phit par de thwa paw ma shi do ba la yan nan chu pyo ya me so yin no yan nan chu ye thwa paw de a long a pe ni bi lo pyo lo ya de din nyat ni a pi tat bi yin သူတိုက်ကိုချိုအပ်ပါမယ်ချိုရှင်းမမတခုပဲထပ်ပြောပါမယ်အဲ့ဒီတခုလေးကိုပဲအာယုံဆိုင်ပြီးတော့အဆုံးဖြတ်ပါချိုဗာများလဲဘဝကိုအုံနောက်နဲ့အဆုံးဖြတ်ပြီးအချစ်ကိုနှလုံးသားနဲ့အဆုံးဖြတ်မယ်ဆိုတော့အကြံပြုချက်ပါမမချိုအပြည့်ဝမမှန်ပါဘူးချိုဘဝဆိုတာအချစ်မဟိုအချစ်ရှိမှပြည့်စုံတာမျိုးလေရှိဝေစွာမောကြည့်လိုက်တယ်အချစ်ဆိုရဲခေါင်းစဉ်နဲ့အကြံပြုတောင်းဆိုခဲ့ဘူးတဲ့မမတီစင်ပါနဲ့ရဲ့ဝေဒနာကကျမရဲ့ရှင်ကိုထိရှားစေရတော့အမှန်ပဲအချစ်ဆိုတာဘဝနဲ့ချီပြီးတော့ကြီးကျယ်မြင့်မြတ်မှန်ခြုံနားမလဲခဲ့ဘူးတက္ကစီကိုခြံရှိမှာပဲရှက်ခိုင်းလိုက်ပါတယ်ခြံထဲမှာမိသည့်ကားမှရှိမနေတာမို့စိတ်သက်သာစွာနဲ့တက်ပြင်းကိုရှိုင်လိုက်မိပါတယ်နောက်ထပ်ဧည့်ဆောင်ကိုစစ်ဆေးကြည့်ရင်းနဲ့လိုအပ်တာတွေကိုမှားနေရပါတယ်ပတိကားတွေနေရာမှားနေတာမို့ပြန်ရွှေ့ခိုင်းရပြီးတော့အလေကန်းကိုလည်းဆက်စီးလိုက်ပါရယ်မမချိုဘာလဲအိတ်ခန်းထဲထားဖို့ပစ္စည်းကြံသေးရဲ့တော့ရှာမတွေ့လို့မထည့်ရဘူးအိတ်ခန်းဟုတ်ကဲ့ထားလိုက်ပါအပေါ်တက်ရင်ယူသွားမယ်တဖြည့်ဒီမှာထားထားမယ်နော်မိဖို့ကဲမှာဘေးစင်ပုံပိုင်ကောင်းကအစားအသေးစိတ်လှလှလေးကိုလှုပ်ခိုင်းထားတာမို့ဒီအင်အားဒီလောက်ထိကိုကြာနေရလဲဖြစ်ပါရယ်ဟိုဟာမကြိုက်ဘူးဒီဟာပြန်လဲပေးဆိုပြီးတော့သူရောက်လာတဲ့ရက်ဒီမှာဆိုလို့ရှိရင်တော့သူပြဿနာရှာလို့နာကြောင့်သူမတို့ဝန်ထမ်းတွေစိတ်တော်တော်လေးကိုရှုပ်ခဲရတယ်။မင်းနန်တာပဲလေဒါတော့တော့ရှိမှာပေါ့။လေကားရှိရာကိုပြန်ပြီးတော့ရှောက်လာရင်းနဲ့စတီစပွဲဘေးမှာထိုင်လိုက်ပါရယ်။ပန်းချင်းလှလှလေးနဲ့သူမစိတ်ကူးရင်ပူတဲ့စာကြည့်မီအိမ်လှလှလေးဖြစ်ပါရယ်။လေကတိတွေကိုသတိထားပြီးတော့တက်လာခဲ့တယ်။အာလုံးရှင်းလင်းပြီးအချောတက်ပြီးပြီးမို့ဒီတခါတော့ဖနှက်ချွတ်ပြီးတော့အိမ်ထဲကိုဝင်ခဲ့တာပါ။အခန်းဝအနီးမှာအံဆွဲသေးသေးလေးတွေပါရှိတဲ့ပေရိုအပူလေးကိုထားပြီးတော့အဲ့ဒီပေါ်မှာအလတ်အပန်းအုပ်လေးတစ်ခုကိုတင်လိုက်ပါတယ်။နောက်ဆုတ်ပြီးတော့ကြည်ကမကြိုက်တာကြောင့်ဘဘူးရုပ်ထုတစ်ခုနဲ့ပြန်ပြီးတော့ decoration ဆင်မယ်ဆိုပြီးပြန်လဲတင်လိုက်တယ်။အံဆွဲအပေါ်ဆုံးကိုဖွင့်လိုက်တဲ့အခါထင်ထားတဲ့အတိုင်းပဲအိတ်ခန်းတော်တွေရှိနေပါတယ်။တစ်ခန်းပြီးတစ်ခန်းဖြည်းဖြည်းချင်းဝင်ရင်းနဲ့ကျန်တဲ့ပစ္စည်းတွေကိုစနစ်တကျနေရာချလိုက်ပါတယ်။တောင်ဆုံးအခန်းကိုတော်ဖွင့်လိုက်တဲ့အခါအခန်းတွင်းမှာအိတ်ရာခန်းနာပြင်ဆင်ထားတာကြောင့်တုံငနေဖြစ်သွားပါတယ်။ဘာလဲ?အိမ်မပြီးပါသေးပဲနဲ့သူကဒီမှာလာပြီးတော့အိတ်နေပြီလေလား။အခန်းတကားကိုဆေးထားလိုက်ပြီးတော့နေရံမှာပန်းချင်းရေချိုးကမ်းမှာသပုတ်တံထည့်ဖို့ဖန်ခွက်လှလှလေးတွေစက်ပြာခွက်တွေကိုသူ့နေရာနဲ့သူထားလိုက်ပါတယ်။စက်ကူဘူးအရှိကိုဖွင့်လိုက်တယ်။ဖော့ခံထားတဲ့ဘူးအတွင်းကမိအိမ်နဲ့အုပ်ဆောင်တို့ကိုမချိုးမပဲ့အောင်တည်ထားပြီးတော့ထုတ်ယူလိုက်ပါတယ်။ပြီးတော့မှစာကြည့်စပွဲထက်မှာတင်လိုက်တယ်။ပလက်ဖောင်းတက်ဖို့ကြည့်လိုက်တဲ့အခါပလက်ခုံကနယံထက်တော်တော်လေးအမြင့်မှရှိနေပါတယ်ခုံဆွဲပြီးတော့တက်လိုက်ပြီးပလက်ခုံမှာပလက်ကိုထိုးထားလိုက်ပါတယ်မီးခလုတ်ကိုပါဖိနှိပ်ဖွင့်လိုက်ပြီးတော့မီးလင်းမလင်းစမ်းကြည့်ဖို့ခုံထက်ကနေအသာဆင်းလိုက်ပါတယ်ခြေဖြားကပါကီကင်းပေါ်မထီပဲလူကိုဖမ်းလိုက်တာမို့ရုတ်တရက်လန့်သွားတယ်အိုးဘာလုပ်တာလဲပြောကြတော့မှဆိုလို့ရှင်တော့ဘလို့ဖြစ်နေရလဲချို့မခော့နဲ့မချားကျင်ဘူးရှင်တော့မလို့ဘူးဘာလို့မလို့လဲကြည်စံဘလောက်ထိကားနဲ့ဒီကိုပဲချင်တော့ရောက်လာတာလေဗရင်းဘောက်ကနေကြည့်လိုက်တဲ့အခါသူ့ရဲ့ကားပြားလေးကိုခြံထဲမှာယက်ထားတာတွေ့ရတယ်အခန်းတကားမဖောက်ဘဲနဲ့အသက်မပေးဘဲနဲ့ရောက်လာရတယ်လို့သူ့လက်ထဲကနေပြီးတော့ရုံထွက်လို့မရဖြစ်နေရင်ကျမလက်အကြောင်းအခုထိရှင်မသိသေးဘူးပေါ့လေတဆိတ်ရှိလက်ပါသလားငရေကြည့်လိုက်မယ်ချို့ကြည့်ပါစေခါကိုဖတ်ထားရကနေပြီးတော့ရနေချူရဲ့ကိုကိုခြိပွေးလိုက်တယ်ဘလို့လဲချို့ဟိုးရင်တော့ကလို့နောက်တစ်ချိန်အဖြေထပ်တောင်းရအောင်ပါလားအချက်တွေပုံပေးခဲ့တော့ကလို့အခုလဲရှင်ခုံတန်ထတ်တူပါပဲချို့မုန်းနေဆိုတဲ့စကားမျိုးကို့ကိုနောက်ထပ်ပြောအောင်ပါလားစိတ်ကြိုက်တာမုန်းလိုက်ပါချို့ချို့နန်းရှိုက်ခဲ့ဘူးတဲ့ပါကိုထပ်ပြီးတော့ရိုက်ချင်သေးရလားရိုက်ချင်လဲရိုက်ပါအဓိကကတော့မင်းကိုကိုပိုင်ဖို့တခုတည်းပါချို့လှုပ်လှုပ်ပြောနေရနော်အော်အောင်ပါလားအလုပ်သမားတွေအကုန်လုံးကိုပြန်ခန်းလိုက်ပြီဘာဟုတ်တယ်လေအိမ်အဖိုးကချိုတောင်းဝင်ယူထားတာမလားဒီတော့အိယာထံမှာတင်လိုက်တာမို့ညလုံးစုံကပြိုးကျဲသွားတဲ့အကောင်မလေးအထိတ်တလန့်ပါပဲလားဟိုတော့ကလို့အကျန်းဒီမသုံးကျင်တော့ညာဒီအချိန်မှာမာတောင်းတော့ကောင်မလေးကမင်းနဲ့ထီမှပျော်ကြလာတော့မှဖြစ်ပါရဲ့ရှင်ရှင်နော်
Mong nè pure a drap danzi bato. Yen ada kulo maje any dore. Tilo a tin set lo tao where mong game ya. Tilo a tani net a pit down gelo where mong chin game ya. Maho deu. Tilo luo where to my yenema. Mimi ya on check him ya maho bala. Payae. Blue pibio a tree ga shall ya kona bale. Sheno. Mamaro ti. Ti bibi. Baye. Mong si ma quimpu te yama la gera bato. Pure bao. Horoalo go teni omela.ほろわろ、しんこんだんやにろまべちょや、まにゃじゃまね。もんらいだ。ちぜん、あこちんち、しんゆにろめら。ちまおべちんち、しんや、あないばにおまれ。ていえぼり。だじゃん、しゅうもんねろぴょら。かみり。ちてろ、まぴょまちん、ぴょんろぴめろ、まてないね。しんの。ちまべま、れいちゃらいだも、しょんろみやんぱたりあどらご、せいとねみばり。なおそうの。ママロワ、トゥヤペトダリ、チェトワバヨラ、ルーレイバラコメナダ。ジャマセジャマナロンダオ、シェンベエチェンティ、チェレネオマレ。チェラ、チェブ、ナウデセントウレマノ。チゼン、シェノ。ジェンライウェディングロメロピョラバチョエ、テピヨーランドワラ。ニャサウナラリジャライバリ、ナケンフブリア、アピヨンヤテピヨトゥティネビモ、トゥマイパービンリオ、ジャンケライメイ、チョワロ、メニンサメヨンペロウ。အကြခင်မှာအချက်တွေနဲ့တရားလာပါတော့မှာလည်းဖြစ်ပါရင်ပရိသတ်များရှင်မမတတာမောင်ရေးသားထားတဲ့မင်းတယောက်သားဆိုတဲ့ဇာတ်လမ်းလေးကိုပရိသတ်ကြီးကအစအဆုံးနားဆင်ခဲ့ရတာဖြစ်ပါရဲ့ရှင်ဒီဇာတ်လမ်းလေးကိုနားဆင်ပြီးသွားတဲ့အခါမှာတော့ညီထွတ်သားဆိုတဲ့ကောင်လေးကတကယ်ကိုဟက်ကော့ကြီးတယောက်ထဲကျန်ခဲ့ရတာပါဒါလေးကိုတော့တခုပဝင်မကြဖြစ်မိပါရယ်ဟုတ်ကဲ့ပါရှင်နောက်ရက်ဒီမှာလည်းပရိသတ်အကြိုက်ဇာတ်လမ်းလေးကိုချက်သေးရရွေးချယ်ပြီးတော့တင်ဆက်ပေးသွားအောင်ပါဖြစ်ပါရယ်ရှင်ဒါကြောင့်မို့ပရိသတ်ကြီးကချက်သေးရဲ့ channel လေးကို like and follow subscribe လေးနဲ့အမြဲတမ်းအားပေးနားဆင်သွားပါအောင်လို့ဖိတ်ခေါ်ချင်ပါရယ်ပရိသတ်ကြီးနားဆင်ကြတဲ့ဇာတ်လမ်းလေးရှိရဲဆိုရင်တော့စာရေးဆရာနာမည်ပြီးတော့စာအုပ်နာမည်လေးကိုတိကျမှန်ကန်စွာရေးသားပြီးတော့တောင်းဆိုနိုင်ပါရယ်ရှင်ချက်သေးအလင်းတင်တဲ့အခါမှာပရိသတ်ကြီးတောင်းဆိုထားတဲ့ဇာတ်လမ်းလေးကို commentထဲမှာပြန်ကြည့်ပြီးတော့調査တင်ဆက်ပေးသွားပါမယ်ရှင်အားလုံးပဲဇာတ်လမ်းလေးကိုနားဆင်ရင်းနဲ့ဘဝအမျိုးတချို့ပြင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်နောက်ထပ်ဇာတ်လမ်းဒီမှာလည်းအခုလိုပဲပရိသတ်ကြီးနဲ့ပြန်လည်ပြီးတော့အဆုံးတွေ့ပါမယ်ရှင်